ပရိသတ်များအားလုံးပဲမင်္ဂလာပါထောင်းလင်းတင်ဆက်ပေးချင်တာကတော့စာရေးသူစုလင်းတွေရေးသားထားတဲ့အချက်ပုံမှာခိုက်ခိုက်တုံးဆိုတဲ့ဇာလံကောင်းလေးကိုထောင်းလင်းတင်ဆက်ပေးမှာဖြစ်ပါတယ်ဒီဇာလံမစသေးခင်မှာ subscribe နဲ့တူဘေးနားခေါင်းလောင်းလေးကိုနှိပ်ပေးဖို့တောင်းဆိုပါရစေကျေးဇူးတင်ပါတယ်ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်ရှင်လုံခကြောင့်အိယာကနိုးတော့အတော့အနေမြင်နေပြီမနက်9နာရီတောင်ထိုးကန်နေနေပြီအိယာရေရဆောင်းကိုကန့်ထုတ်ပြီးတဲ့နောက်ခုံထလာပြီးအရင်ဦးဆုံးတချင်းကိုဖွင့်လိုက်တယ်။သူကအိယာနိုရာနဲ့တေးဂီတာတန်ဆူဆူညံ့ညံ့ကြားလိုက်ရမှတနေ့တာအတွက်ခွန်အားစီစဉ်ဝင်ရောက်သွားတယ်လို့အထင်ရှိတဲ့သူ။တချင်းကိုဗောလုံးတင်ပြီးတော့ခက်ကြဲကြဲဖွင့်ထားပြီးတော့မှသွားတိုက်မျက်နှာတက်ဖို့ပြင်နေ။ထွက်ပေါ်လာတဲ့တချင်းကဆူဆူညံ့ညံ့မဟုတ်ပေမဲ့နားထောင်လို့တော့ကောင်းတယ်။သူရဲ့မနက်ခင်းကနောက်ကျပေမဲ့လှပတန်းဝင်ကြည်လင်သွားလိမ့်တယ်။တချင်မှာခေါင်းလေးငဲ့ကတင်းကမျက်နှာတက်ပြီးသူ့ရဲ့မျက်နှာအတွင်ပြင်ကိုသူပြန်ကြည့်လိုက်တယ်။မှန်ထဲမှာပေါ်နေတာဟာစွဲဆောင်မှုရှိတဲ့ယောက်ျားတယောက်။ဇဗင်ယာအနေငယ်ရှိတယ်။နားတစ်ဖက်မှာစိတ်နှကက်တပွင့်နဲ့ဇဗင်ယာအဖြောင်းဆွဲမဟုတ်ဘဲနဲ့လှိုင်းတုံရေးရေးခန့်ညွညူဆန်တာမျိုး။သူ့ရဲ့ဇဗင်ယာခလဲမကြဘေးမကြခွဲချောင်းရှိတဲ့အခါရှိတယ်။နောက်ကိုလှန်ပြီးတော့ဖိတဲ့အခါဖိတာမလို့တက်ရက်တယ်လို့တော့မဆိုနိုင်ဘူး။ဆူရှာတောက်ပါတဲ့မျက်လုံးစုံနဲ့နာရန်ပေါ်ပေါ်မေးယိုဖြောင်ဖြောင်နှက်ခမ်းကမထူးမပါနဲ့သူ့ရဲ့ပုံစံကတိတ်ပြီးတော့အချောစားကြီးမဟုတ်ရင်တောင်မှခံညာပြီးတော့စွဲဆောင်အားရှိတယ်လို့သူကိုယ်သူယုံကြည်တယ်။မေးစေးတဝိုင်းမှာမှွေးညင်ဝိုင်းဝိုင်းလေးတွေပုံဖော်တွင်းထားသေးတယ်။မျက်နှာပြန်ပေါ်ကမှွေးညင်ရိပ်ရိပ်တွေကိုသူအယံကိုသဘောကျတာ။ဒါဟာယောက်ျားပေးသားစီတဲ့အဆောင်ရောင်တစ်ခုပဲလေ။သူတို့ယောက်ျားတွေကိုတဘာဝကချင်းမြတ်ထားတဲ့တံမိုးရှိတဲ့ဂုံယူစရာတခုလိုပဲဆိုပါတော့ဒါကြောင့်ညနာကိုပြောင်းတလဲခါတဲ့အထိသူဘတော်မှရိတ်တယ်မပြစ်ဘူးပါပါရေးရေးလေးတော့ခြံထားစမြေငါသားကဒါတွေကြောင့်ညနာပိုရင်တယ်လို့ဖြစ်နေတာကွာအဲလိုသူ့ရဲ့ဒေရီယာသူ့ကိုဝေဖန်ဘူးတယ်တကယ်တော့သူ့ရဲ့အသက်ဟာအခုမှ25နှစ်ထဲကိုရောက်တာဒီမှာအီကုံနဲ့ကြောင်းပေးထားပြီးတော့ဟိုကနေလေစီးပွားရေးနဲ့ဆိုင်တဲ့ဘာသာရက်တွေတတ်ထားခဲ့သေးတယ်ဒေရီယာစင်ကာပူမှာကုမ္ပဏီရုံးရှိတဲ့အတွက်ရန်ကုန်ကိုလာလိုက်ပြန်လိုက်ပါပဲ။ဒေရီယာပျော်ပျော်နေတတ်တယ်။မာမီကသူ့ဆယ်တန်းနဲ့ခဏရဆုံးသွားခဲ့တာ။မာမီမရှိတော့ပေမဲ့ဒေရီယာနောက်ထပ်အိမ်တော်မပြုတော့ဘဲနဲ့သူ့ဟိုတာအလွန်ဂရုစိုက်ပြီးတော့ချစ်ခင်ကျင်တာတွေ။လုံခကျုံဟာတဦးတည်သောသားလို့ဆိုတော့လေဖခင်ပေါ်မှာလိမ္မာထိတတ်မှုရှိတယ်။ပညာကိုလည်းကြိုးစားတယ်။အားကစားပွဲမှာလည်းလိုက်စားတယ်။ထူးချွန်တဲ့အရေးချင်းရှိတဲ့လူလင်ပြူတယောက်တချင်းနားထောင်ရင်နဲ့လိုင်းကြီးဆိုရင်ကပဲလုံခကျော်အဝတ်စားလေးလိုက်တယ်။တီရှပ်ဖြူစွစွနဲ့စတိုင်ပန်ကော်ဖီရောင်အဖြုတ်ကိုဝတ်ဆင်ပြီးတော့ဝေါကင်ရှူးကိုစီးလိုက်တယ်။သူ့ရဲ့စပယ်မှာဂျဲနဲ့ပြောင်းလဲဤတုံနေပြီသား။ဒါပေမဲ့လိုင်းခရရရရှိနေစမြဲပဲ။တခါတလေမှာဒီဝေ့ဖ်တွေပျောက်သွားအောင်လို့စပင်ကိုစင်းကြည့်ဖြောင်းကြည့်ခြင်းမိတယ်။စိတ်ကူးတာရှိတာပါ။လက်တွေတော့မလုံးဖြစ်သေးဘူး။နည်းနည်းသာထွက်ရှိလာမယ်ဆိုရင်ဒီစပင်ကိုသွားဖြောင်းကြည့်အောင်ပါပဲလို့သူတွေးလိုက်တယ်။အိမ်နောက်မှာရေမွေးဆွတဲ့ပတ်ဆက်အိတ်ကိုယူကားတောက်ကိုယူပြီးတော့အိမ်ကနေထွက်ခဲ့တယ်။သူရဲ့အဝါရောင်ကားလာလာလေးပေါ်ကိုတက်ပြီးတော့မောင်းထွက်ခဲ့တယ်။သူ့စပင်တွေကိုလျော့တိုးဝေ့သွားတယ်။အမိုးပွင့်ကားလေးကလမ်းပေါ်မှာတရရိပ်ပြင်းနေတယ်။မနက်ပိုင်းမလို့နေဖို့ရှင်ကမပြင်းသေးဘူး။ရာသီဥတုလေးကလည်းလှပတာရတယ်။နေရောင်နှွေးနှွေးလေးကဖြန့်ကျက်ထားပြီးလမ်းဘေးဝဲရကတစ်ပင်ကြီးငယ်တွေကစိတ်များများနဲ့မျက်စိပဒါနာဖြစ်စေတယ်။သူရဲ့စိတ်တွေလန်းဆန်းနေတယ်။ဒါပေမဲ့breakfast မစားခဲ့ရသေးလို့ဘိုက်ကစားနေတာ lucky 7 နဲ့ဝင်နန်းကြီးတောက်စားကြံစိပေါက်တဲ့အတွက်ကားကို every side back ကိုချိုးခွေ့ဝင်လိုက်တယ်ဆိုင်ရှိအပြင် platform မှာပဲကားကိုရပ်လိုက်တယ်သူ့မှာမနက်ခင်းစာစားဖို့အဖေါ်အားလည်းမပါဘူးရှိတဲ့ border တွေကလည်းမိမရတဲ့ကောင်ကရရေးစားရတဲ့ကောင်ကရနိုင်ငံသားထွက်တဲ့ကောင်ထွက်နေအရင်လောအုပ်စုလိုက်ကြမနေဖြစ်တော့ဘူးစီးပွားရေးတွေအိမ်တော်ရေးတွေနဲ့ကိုယ်စီမအားလက်တော့တခါတလေမှစုံရအောင်တော့ဖုန်းနဲ့ချင်းပြီးတော့မနေ့စူဝင်ရတာလုံခကျွားစိုင်းတွင်းကိုအေးအေးဆေးဆေးလှမ်းဝင်ခဲ့တယ်။အပြင်ဘက်အစွန်နာကြစားဇပွဲမှာပဲဝင်ထိုင်လိုက်တယ်။လာမီးတဲ့ဇပွဲတိုးလေးကိုနန်းကြီးတုံးနဲ့နက်စကော်ဖီကိုမှားလိုက်တယ်။ဒီနောက်မှာစစ်ကရဘူးနဲ့မီးချစ်ကိုဇပွဲပေါ်ချထားလိုက်တယ်။တယောက်တည်းအေးအေးဆေးဆေးနန်းကြီးတုံးကိုစားကော်ဖီကိုတောက်စစ်ကရကိုရှိုက်ဖွာနေမိတော့မှာပဲမချင်မတဲ့အဖြစ်အပျက်တခုစတင်ပြီးတော့ပေါ်ပေါက်လာတယ်။လန်ကျိုးရင်းကပန်းထွက်လာခဲ့တဲ့ဟွန်တာကားတစ်စီးပြိုင်ကားအဝါရောင်လှလှလေးရဲ့နောက်ပံကာဘက်ကိုဒုံနဲ့တိုက်လိုက်တာဟတ်တော့ဘလို့တော့ကားမောင်းကားစားရွှေသူနေမျက်လုံးပြိုးပြီးတော့ညိတ်သက်သွားတာပေါ့သွားပြီငါတော့တိုက်မိပြန်ပြီ
ဒီလာတဲ့ရောရတာတွေများပြန်ပြီ။ဟွန်းဒီတခါတော့အမေစူတော့မှာပဲ။ရွှေတဲ့မောင်ဘူးလဲလာမကုန်ခင်မှာပြောင်းနေပြီပဲဥစ္စာ။အဲ့ဒါမှပြဿနာပဲ။သူမရဲ့ဟဲ့ဘလောက်တော့ဆိုတာနဲ့တွားပြီပဲ။ဟိုတနေ့ကစိုက်ကားဆရာကိုလည်းရောခဲ့ရပြီပြီ။အကျော်တဲ့ရဲ့လမ်းပေါ်မလို့တဲ့အကျော်ဘန်းကိုလည်းတိုက်ချခဲ့ပြီပြီ။ဟိုနေ့ကကားပါကင်ကိုဝင်တော့လေဘေးအကောင်သွားချက်မိလို့တောင်းပန်ခဲ့ရပြီပြီ။အခုဒီတခါဆိုရင်ရွှေသူနေလမ်းဖြတ်သွားဆင်ပါပဲကားပိုက်ရှင်ဖြစ်ရန်တူသူကလက်ထဲမှမင်းကြီးပီတာစစ်ကရက်တန်လန်နဲ့ဆိုင်နေရနေဥရဖာရပြေးထွက်လာခဲ့တယ်။လူကအယံမြင့်မြင့်ဘော်ဒီချက်ချက်ရရနဲ့အားကစားလိုက်စားတဲ့ပုံစံသပင်ရှိရှိညနာကလေးတောင်းဆန်ဆန်မျက်လုံးတွေကလည်းစူးရှရဲတန်းနေပုံစံကနိုင်ငံသားမင်းသားတယောက်နဲ့တူနေတယ်လို့လို့ရွှေသူနေအသက်ရှူတော့မေ့ပြီးတော့ငေးနေမိတာပေါ့ဟေးမင်းဘလို့လောက်လိုက်တာလေမာထန်ထန်သူ့ရဲ့မိကွန်ကြောင့်ကားပေါ်ကမြ мян ဆင်းလိုက်တယ်။ဆိုင်နေရသူတွေကလည်းကွက်ကြီးကွက်ကြီးနဲ့ရွှေသူနေမျက်နှာလေးပြတ်ပြီးတော့နေရနေပြီ။ငါမင်းနေရာဖြေလေ။သူ့ပြူးကြောင်ကြောင်လေးမောကြီးနေရဲ့ကောင်မလေးကိုသူစိတ်မရှိတော့ဘူး။လူပုံလေးကခန့်ငယ်ငယ်20ကျော်လောက်ပဲရှိအောင်မှာဝတ်ထားတာကအနာမညီမညာအတုံလေးတွေပါတဲ့ဆင်ဆွေအောင်စကန်နဲ့တီရှပ်ကိုကျန်အနက်လေး။တွေ့ဆဲနေတဲ့ကိုလုံးလေးကချစ်စရာမျက်နှာလေးကမျက်လုံးဝိုင်းဝိုင်းညအိမ်ကျကျနဲ့နှက်ခမ်းထုထုဆွတ်ဆူနေကြောင်းအယုံလေးနဲ့တူနေတာကလေးရုံမပြောင်းတပြောင်းဟန်ပန်လေးသူ့ကိုထိလန်းတဲ့ပုံစံလေးနဲ့စိုက်ကြည့်နေတဲ့ပုံမှာချစ်စရာတနာစရာရွှေသူနေကခတ်တဲတဲ့ပုံစံလူကြီးကြောင်းဘလို့တောင်းမှန်မှမသိသူ့ရဲ့ကိုင်းရလေတတော်လာတာတစည်းလုံးပြောင်းလဲသားနာပြီးတော့ကားပေါ်ရဲ့ပြေပြွညွညွကွေကွေဝိုင်းဝိုင်းလေးတွေရှိနေတဲ့ပုံကအတောက်ဈေးကောင်းမဲ့ပုံပဲဝင်းတုံးပြီးတဲ့ကားကတုံယုံတယောင်နဲ့ကမဟုတ်ဘူးကျော်ကျေးပေးရမယ်ဆိုရင်လည်းနဲမယ်လို့မထင်ဘူးလေဒလိုသာဆွတ်တော့ရမယ်ဆိုရင်အခက်ငါကားထိတ်သွားတော့မင်းညင်သလားရွှေသူနေရာခေါင်းကြီးပြလိုက်တယ်ပြပြတလဲခါကိုင်းကြည့်လိုက်သေးတယ်တွေ့လားဒီမှာသူ့ရဲ့ဘန်ကာကိုဒေါသကြီးနဲ့ပြနေတာအနေငယ်ပိန့်ချိုက်ပြီးတော့ဆေးကတာတော့မြင်လိုက်တယ်သူ့ရဲ့ကအဝါရောင်လေးပွန်းပဲ့ရုပ်ဆိုးသွားစေဖို့အတွက်ရွှေသူနေလည်းမရည်ရွယ်ခဲ့တာအမှန်ပဲလေအခုတော့ဘာမှမတတ်နိုင်တော့ဘူးရွှေသူနီကလက်ဟန်နဲ့တားမှန်လိုက်မယ်ဆိုရင်သူတအံ့တော့ပြီးတော့မှစိတ်ဓာတ်ကျသွားတဲ့ပုံနဲ့နှစ်ဖူးရိုက်ပြီးတော့တိတ်ဆန့်ကွာအရေးတဲ့စကားမပြောတတ်တဲ့ဟာနဲ့မှလာတိုးနေရတယ်လို့တော်ပါပြီကွာတော်ပါပြီသူစိတ်ပြက်လက်ပြက်နဲ့လက်ကပြားလိုက်တယ်ဒလုံးမင်းကလေးစီကအယောစားပြင်ရဖို့ကမလွယ်ဘူးလေသူ့လိုချီရန်လက်ဟန်နဲ့ကိုလည်းမပြောတတ်ဘူးအမူအရာတွေဘာတွေပြနေမှလဲနားမလည်ဘူးစကားတော့မပြောတတ်ဖ ೇನೆ ကားကမောင်းချင်သေးတယ်ရှိုးကလည်းများချန်သေးတယ်။အင်းလေသူကလည်းပြောလောက်အောင်ချိန်ဝင်သွားတာထိသွားတာမဟုတ်ဘူး။လောင်ခမျက်နှာရှုံ့မဲ့သွားပြီးတော့မင်းကငါကောက်ချစ်လို့လာနန်းတာပေါ့လေဟုတ်လား။အာဘာဘာ။ဆိုရတယ်ဆိုတော့နားလေကောင်းကောင်းကြားချင်မှကြားမှပါလို့တွေးပြီးတော့သူပြောချင်တာတွေပြောလိုက်မိတာ။ကောင်မလေးကတိတ်ပြီးတော့သဘောပေါက်ဟန်မတူပါဘူး။လောင်ခကြောင့်ကို့အဖြစ်ကိုလည်းရေးချန်သွားလိုက်တယ်။ဆိုရနေတဲ့မင်းကလေးတယောက်ရဲ့အမဆိုတော့ခွန်လို့ရမှာပေါ့လေဝက်ရှော့မှာတွားပြီးခြိုက်နာလေးကိုပြန်ထုတ်စေးမုတ်ခံရမှာပေါ့အလောက်ကတက်တက်ရှောက်အောင်မှာအယောတောင်းဖို့လေသူအားနာမိတယ်တကယ်လို့အယောတောင်းချင်ရင်လေသူမနဲ့အပြန်လန်ပြောနိုင်မှုလက်ဟအမှုရာတွေတင်ရအောင်မယ်လို့ထင်နေမင်းရဖမာနေရလေစာအုပ်ရေးတက်လာကာမာလေးကခေါင်းကြီးပြောင်းရည်ဓာဖြင့်ကောင်းလိပ်စာရေးပြီးကာမာလေးကခေါင်းခါပြန်နေအိမ်လိုက်လာပြီးတောင်းမယ်ဆိုရင်အဖေတည်သွားမှာပေါ့ဒါလည်းမဖြစ်ဘူးလေတော်ပြီကွာမင်းနဲ့ငါနဲ့လည်းမဖြစ်ပါဘူးသူ့ရဲ့စကားကြောင့်ကာမာလေးမျက်နှာငယ်သွားတယ်သွားတော့ရပြီသူစိတ်မရှိစွာနဲ့ပြောလိုက်တယ်ကာမာလေးကချက်ချင်းကားပေါ်ပြန်မတက်သေးဘဲနဲ့သူ့ကိုမော့ကြည့်နေသေးတာအလွယ်တကူနားလေလိုက်လျောပေးတာကိုတောင်းမဟန်လေးနဲ့ကြည့်နေတာအရိခဏမှာလုံခချောင်ရင်နဲ့ဘာဖြစ်သွားလဲမသိပါဘူးညှို့မျက်လုံးလေးတွေစီကနေချက်ချင်းလွှဲဖက်လို့မရပြီတစုံတရာဟာသူ့ရဲ့နေမှာနက်နက်ရှိုင်းရှိုင်းစီဖြစ်ကျောပေါ်ပေါလာတယ်။သူ့ရဲ့နှလုံးသားကိုစွဲကင်လှုံ့နှုံးလိုက်တယ်လို့ခံစားချက်မျိုးနဲ့သူလှုံ့လှုံ့ရှားရှားဖြစ်သွားတာ။စူးစူးနဲ့နဲ့သူစိုက်ကြည့်နေမိတဲ့မိန်ကလေးဟာတမန်မိန်ကလေးတွေနဲ့မတူဘူး။ရုပ်ကလေးကိုကြည့်ရင်အစံတန်းမြင့်မြင့်တာတာနာနာလေးဖြစ်ပြီးတော့ဒလိုချုံရင်ချက်အပြည့်နာစာမျိုးရှိနေသည်မှာလုံးဝမထင်ရစရာပဲ။တနာကယူနာနဲ့တူထူးဆန်းတဲ့နင်းမြုပ်ပြောင်းဝင်မှုတစ်မျိုးနဲ့သူ့ရဲ့နှလုံးသားကအလုံးလိုပြောင်းဝင်သွားလိုက်တော့တယ်။ကောင်မလေးကသူ့ကြည့်နေတဲ့မျက်နှာပြန်ငုတ်ချလိုက်တယ်။ရိုကျိုးတဲ့အမူအရာလေးနဲ့ကျေးဇူးတင်ကြောင်းတိတအောင်နှုတ်ဆက်ပြီးတော့မှကားပေါ်ကိုပြန်တက်သွားတာ။ကားကိုဘတ်ဆုပ်ထွက်ခွာပုံက
ညဉ့်ညံ့တတာကိုအားကိုကိုကြံနဲ့စိတ်သက်ရှိပုံရတယ်။သူအငေးသားကြည့်နေမိတယ်။ကားနံပါတ်ကိုလည်းစိတ်ထရနဲ့အလွတ်မှတ်ရင်နဲ့မျက်စိရှိမှသူ့မကားလေးတစတစဝေးကွာပျောက်ွယ်သွားတဲ့အခါမှာရှင်ထဲမှာလိဟဟာနဲ့ကြံခဲ့တယ်။အဲ့ဒီမင်းကလေးဟာသူ့ဆရာဘာမှယူမသွားပါပဲနဲ့တခုခုပါသွားတဲ့ကဲ့သို့ထင်မိတာ။ယူဆောင်သွားတာကသူ့ရဲ့နှက်လို့သဘောကျမိခြင်းတွေပဲဖြစ်မှာပါ။သူ့မရုပ်တံလေးကလုံခကျော်ထံမှာကန့်ညိလို့ကြံခဲ့လေတော့တယ်။လောင်ခကျော်ဟာတငယ်ချင်းဖြစ်သူတတ်နိုင်တဲ့စကားတပြောပြောနဲ့တကုံဆန္ဒလှေကားပေါ်နေဆင်းနေတယ်။စနေနေ့နေ့လယ်ပိုင်းမလို့လူရီယာလဲစီကားရှုပ်ထွေးနေတဲ့ချိန်လူတွေကိုရှောင်ရင်တင်ရင်တရုံနှစ်ယောက်ကလည်းစကားအမြင်မပြတ်ဘူး။ဆိုလင်ဝတ်တရားနောက်တစ်ပတ်ထဲမှာနော်မင်းစီဖိတ်စာရောက်ပြီလား။အေးမနေ့ရပဲရတယ်ကွာ။မင်းတော့ငါ့ကိုဝင်ခေါ်ပါကွာ။အဝင်တော့အမြင်နောက်ကြတယ်။တို့နဲ့တော့နေရာမရတာများတယ်ကွာ။ဆိုလင်ကအပေါင်းတင်းလဲများတော့ခမ်းမရှာမသိကြတယ်။သူများရိများအားကြစရာကြီးကွာစိုးလေကောင်မလေးကမော်ရယ်ဆိုအလကားပါဒီကောင်ဆွဲစားနေမဟုတ်ပါဘူးလူကြီးတွေရှာပေးတာပါကွာအထင်ကြီးမနေစမ်းပါနဲ့ဘာပဲဖြစ်ဖြစ်လေဒီကောင်ကံကောင်းတာပဲအဲ့ဒါတော့ဟုတ်တယ်ကွာဒီကောင်ပုံစံကအသားဝဝပူပူနဲ့မော်ရယ်အောင်မရသေးတယ်မင်းဆိုရောစိုးလေနောင်ခမမိုက်လေးရတယ်ဆိုတော့ငါလားသူကရေရင်နဲ့ကားစီအရာမှခြေလန်းတုံသွားတယ်တတ်နိုင်ကားတကားဖွင့်တော့မှသူကနောက်ခန်းထဲကိုဆွဲလာတဲ့အိတ်တွေအသာထိုးထည့်လိုက်တယ်။ဒီနောက်ပတ်ကွေ့ပြီးမောင်းသူဘေးကရှိတ်ကူရှင်မှာထိုင်ပြီးတော့မှသူတအံ့တော့ဟာကနေဖြစ်သွားတယ်။သူတို့ရှိတ်မှာရက်ထားတဲ့ဟော်နာအကြားလနံပါတ်88ချက်ချင်းလို့ကားတကားကိုပြန်တွန်းဖွင့်တဲ့အတွက်ဘာဖြစ်တာလဲလုံခ။ဟွာကွာ shaving cream မေးခဲ့လို့ခဏလေးနော်။ဗစက်သေးတွေ့ရအကြောင်းပြကမန်းကရန်ပြန်ဆင်းခဲ့တယ်။ကားရက်ထားပြီးတော့လူကဘယ်မှာလဲ။တကောင်ဆန္ဒလေးပဲပတ်နေရလားအောက်ထပ်စီတီမနာပါပဲရှိနေရလားသူစဝိစဝါဘာပဲဖြစ်ဖြစ်ရှာကြည့်လိုက်အောင်မေစိတ်ထင်းရတွန်းအားတမျိုးနဲ့လုံခကျော်ချက်ချင်းဆုံးဖြတ်ပြီးတော့လိုက်လံရှာခွေမိတယ်စီတီမတ်ထဲအပြေးလောင်းဝင်လာတယ်သူမကိုခဏခဏတရိယပြီးတော့တွေးကြံစိတ်တွေပြင်းပြနေတာတရမ်းမီတရမ်းသူပတ်ရှာတယ်ဟောတွေ့ပါပြီရိုးရပုံစံရည်ညီစင်းရအထအဝတ်ဆောင်လေးနဲ့ဇပယ်လေးတစ်ဖက်ကိုခွဲချိထားတော့ကလေးဆန်ဆန်ပုံစံလေးနဲ့ချစ်စရာကောင်းနေတာလုံခကျော်ခြေလန်းကိုယံငိမ့်တက်ငေးမောသွားရတယ်လှလိုက်တာများရွှေသွုံနီရချင်းနီလေးကိုကင်ဈေးရှောက်ဝင်နေတာအစားတောက်တန်းရဲ့အစွန်နာလက်ဖက်တို့အာလူးကြော်လိုထားတဲ့အနာမှာတရက်သေးအချို့တနက်ဒပလင်းကိုကောက်ကင်ကြည့်ရှုနေတယ်ဘေးတိုင်းမျက်နှာလေးမှာပါမမို့လေးကဝင်းပြီးနရွက်ဖွဖွေးလေးကခက်ခါကရုံဖြူမာလေးတစ်ခွေချစ်စရာအမှန်တော့ရွှေသွုံနီရဖေဖေမာတဲ့ရှားဆောင်ဖြော်ရည်အိယကြောင်မာလေးတို့အစာတို့ရဲ့အဓိကလာဝေတာပါဒီရောက်တော့လေမျက်စိရှိမှဝဲစရာလေးတွေတွေ့တော့ရှောက်ကြည့်ရင်နဲ့ကောက်ထိန်ရင်နဲ့ပင်ချင်းတဝက်ခန့်ဖြစ်သွားပြီလွန်ခါကျော်ကသူမနဘေးမှာရင်ရင်နဲ့နှုတ်မဆက်သေးပဲနဲ့ငေးကြည့်နေမိတာသူမကပလင်းတစ်စိတ်ကိုပဲငုံဖက်နေပြီးဘေးပြီကိုလှမ်းမကြည့်သူမအာယုံနဲ့သူမချိပါအောင်များတယောက်တည်းဈေးဝင်နေလိုက်တာအဲ့လိုကြည့်မယ်ဆိုရင်ဘသူကစကားမပြောနိုင်သူမတမ်းမစွမ်းအစွန်းအားလေးလို့ထင်မှမလဲအဲဒီမှာဝဲချမ်းနေတာကစကားပြောလဲဖြစ်တာပဲလေရွှေသူနေရဘေးမှာရက်နေတဲ့လူတယောက်ရဲ့ walking shoe ဖနက်ကိုအရင်ဆုံးမြင်မိတယ်ကော်ဖီရောင်နဲ့အဖြူရောင်ဝတ်ဆင်ထားပုံကအတော့လာတာအရောင်သူ့ရောင်လေးစုံလာတယ်ဘောင်းမီရှီရောင်လေးဂျင်းဖြူအပေါ်အင်းကြီးရအသားရောင်ပေါ်မှာအဖြူလိုင်းလေးတွေပါတဲ့ sport shirt ပတ်ထားတဲ့နိုင်ရကာစီယိုအနက်လေးလူပုံကခတ်ချောချောဦးဖျားကြီးသူပဲညနာကမောကြေးမိတော့ရွှေတုတ်နေလမ်းဖြန့်သွားရတယ်။ညနာလေးလည်းပြတ်သွားမိတယ်။တပတ်လောက်ကြာမှသူ့ကိုတစ်ခေါက်ထပ်တွေ့ရမယ်လို့ဘသူကထင်ပါလေ။မြုံနဲ့သူ့ရဲ့မျက်လုံးနဲ့စုံမိသွားတော့ကြောက်မိတာပေါ့။ကိုကအပြည့်ရှိတဲ့သူ။သူ့ရောက်ကြေးတောင်းမယ်ဆိုရင်ပြရမယ်သူ။ရွှေတုတ်နေကအာနာပါနာနဲ့ပြုံးပြလိုက်တယ်။ကာမာလေးရဲ့အပြုံးမှသူ့မှန်တက်သွားရတယ်။ပြုံးရလိုက်တော့ညနာလေးကမထင်မှရအောင်ချိုပြုံးသွားတာပဲ။အတုံအပြုံးလာတဲ့ကောင်မလေးအပြုံးပြိုင်ဝင်လုပ်မယ်ဆိုရင်ပထမရနိုင်လောက်တယ်မင်းကိုအမှတ်မိတယ်နော်သူမကခေါင်းငိတ်ပြတယ်လုံခကြောင့်ဝမ်းသာသွားတာပေါ့သူကကောင်မလေးကိုမမေ့တယ်လို့ကောင်မလေးကလည်းချက်ချင်းကိုမှတ်မိတယ်သူ့ရဲ့ရင်ခေါင်တန်းတွေမြန်ဆန်ရင်းနဲ့ချိန်နှံမှုတစ်ခုရိုက်ခတ်သွားတယ်ဘာရီလာဝဲတာလေကောင်မလေးကမပြောဘူးဟုတ်တာပဲမဖြေနိုင်တဲ့သူမေးမိပြန်ပြီလူသားတွေမှာအိုးအာအာနဲ့သူဘယ်အတန်ထွက်ချက်မမလဲသူကလေလက်တင်ဂီတာတွေနဲ့မမေးတဲ့ဒီတော့ခတ်ပြီလက်တင်ဂီတာတရားတော့မှာပဲလုံခကျော်သူမစကားပြောချင်တဲ့သူလေ
ပြောချင်တာတွေလည်းရင်ထဲမှာမရှိအောင်ဖြစ်နေပြီ။စိုးနဲ့နှဆိုင်လာတဲ့သူ့ရဲ့ကြည့်ကိုကာမာလီသဘောပေါက်မလား။သူ့အရင်ကိုရင်ခေါက်လာရတယ်။လောင်ခါကြောင့်ပါပြန်ပြောမယ်မသိငေးကြည့်နေမိစေမှာပဲ။ကာမာလီကချင်းဆွဲပြီးအဲရီအတားနဲ့ထွက်ခွာရင်ပြန်လိုက်တယ်။သူ့ကိုတော်တော်မဲလို့အမူအရာပြတယ်။ရွှေသူနေရာသူ့ရှေ့မှာကြာကြာမနေရဘူး။မြန်မြန်လက်ထွက်ဖို့ရည်ရွယ်လိုက်တာ။လောင်ခါကြောင့်
ခတ်တော့တော့ထွက်လာတော့လုံကားကြော်လေထက်ချမကွာပါလာပြန်နေသူမယောင်မလဲနဲ့ရက်ဆောင်နေတာအခုတည်းထိရောက်သေးတမှုအီးရဲ့ကြံများရှိနေရလားဝါရှောင်ရောက်တော့ကားဘက်ကပြန်ထိုးဖို့ကအခက်ခဲများရှိနေလို့လားတွေ့တော့အိမ်တိအောင်စူးစမ်းလို့လားရွှေတုံးနေရတော့အမျိုးမျိုးတွေးကြည့်နေမိရပေါ့ညနာနဲ့တဲတဲမဲမဲနောက်ရောက်ခံလိုက်နေတာအကြောင်းတော့ရှိမှာပဲလေရှင်တထိတ်တိတ်နဲ့ပဲကားစီမြန်မြန်လှမ်းခဲ့တယ်တော့ဖွ
ပါလဲကွာလာလိုက်အသေးတန်ကြီးပဲအေးလို့လို့ထိုင်ဆောင်နေတဲ့တန်းနိုင်ပခုံးကိုတဖြက်ဖြက်ပုံရင်နဲ့သူအလောတကြီးပြောလိုက်တာရှေ့ရဟွန်တာလေးနောက်ကိုအမိလိုက်ပေးစမှာကွာဖြစ်တယ်မလားတန်းနိုင်ကနားမလဲတလို့သူ့ကိုပေးဆောင်ဆောင်နဲ့ကြည့်နေတဲ့အတွက်လိုက်မှသာလိုက်စမ်းမှာငါရှင်းပြပါမယ်အဲ့ဒါငါကောက်နောက်ကဝင်ဆောင်သွားတဲ့တရခံပဲလေဟုတ်လားမောင်းနေတာကောင်မလေးတယောက်မလားအဲ့ဒီကောင်မလေးပဲပေါ့မင်းအဲ့ဒီနေရာရော်စေးတခါနဲ့မတောင်းလိုက်ဘူးလားတောင်းလို့မဖြစ်လို့ပေါ့ကွာကဲပါစကားတွေများမနေစမ်းပါနဲ့မျက်ချီပြတ်သွားအောင်မေလွန်ကားကြော်ဘေးရနေစိတ်မရှိတော့ဘူးဒီကောင်နေတုံတုံနဲ့သူ့သားမောင်းလိုက်ချင်တယ်သူကပြိုင်ကားမောင်းနေကြတော့ဆိုတော့တငယ်ချင်းနေမောင်းတော့စိတ်တိုင်းမကြတော့တာပဲလေနေတယ်ပဲအောင်းမိနေမိတာမီးပွိုင်အဝင်မှာရှေ့ရကားတစ်စီးကအတင်းဝင်ဖြတ်တယ်လို့လွန်ကားကြော်တောက်ခတ်လိုက်မိတယ်အရေးတယ်မှာကွာဟွန်တာလေးကိုကြွယ်သွားပြီမလို့ဒေါသဖြစ်မိတာတနိုင်ပြန်ကြော်ပြီးတော့ဝင်လိုက်ဟာဘလို့လို့ကြော်လို့ရမှာလေမင်းဘိုးရဲ့ကားတွေတလောက်ကျက်နေတာသူတော်ဖြတ်ဝင်လို့ရသေးတာပဲကွာရှေးရဖြတ်ဝင်တဲ့စူပါရိုဖင်ကားကိုနှစ်ယောက်သားမကြေမနက်ဒေါ်ပွားနေမိတယ်မင်းကလေးမောင်းနှောင်တော်လိုက်မမိဘူးဆိုရင်သူတို့အောက်တာပေါ့အဲ့လိုတော့အဖြစ်မခံနိုင်ဘူးတန်းနိုင်ကပြန်ကြော်တတ်ဖို့အကွက်ချောင်းနေတာလမ်းမှာကားရီယာများတော့အခွင့်မတားဘူးရွှေသူနေရာလေနောက်ကကသူမစိတောက်လျှောက်ကန့်လိုက်လာတာကိုသိတယ်ဟော်လူကြီးရဲ့အကြောင်းလည်းရိပ်မိတယ်ဒါအိမ်ထိလိုက်မလို့ပေါ့လေရွှေသူနေရာယောက်ျားလေးတွေနဲ့ကားပြိုင်မောင်းနေတဲ့သူပဲဒလို့ရမလားနှကန်းလေးစီရပြုံးလိုက်တယ်ဒီနောက်မျက်ချိန်ဖြတ်ဖို့သူမစူးစားတယ်ရှေးရထက်လာတဲ့မိပွိုင်းမှာသူတို့ကိုချိန်ရင်ရမယ်တကယ်လေဒစီနှစီစာလေးနဲ့လုံကားကြော်တို့ကားမှာချိန်ရခဲ့တာလွတ်တော်ပြန်ပြီကွာဒီလန်းတစ်လျှောက်မှပဲရှိဦးမှာပါကွာရှိလန်းမင်းမိမှာမဟုတ်ပါဘူးကွာလုံကားကြော်ကစိတ်ထကြကြနဲ့ကိုရှင်ကိုကြောမိပြီးတော့တက်ပြင်းရှာလိုက်တယ်ဒုတိယချိန်တွေ့ရတော့မှဘာအဆက်အသွယ်မှမရခဲ့ရတော့သူညံ့လို့လို့ဆိုနိုင်ပြီလေသူမချင်မရဲနဲ့အသေးရမိတယ်ဒီမထုံတက်သေးလေးရလေကားမောင်းမြန်လိုက်တာကွာရှေ့ဆက်မောင်းခဲ့ပြီမဲ့သူမကားနဲ့စင်တူရတာမတွေ့ရတော့ဘူးဒီလမ်းပေါ်မှာပဲမျက်ခြေပြတ်သွားခဲ့ပါပြီပစွန်ကင်တောက်ကုတ်ခရင်နဲ့ထုတ်ကော်ယူမြင်းရင်နဲ့ဘီယာဖန်ခွက်ကုန်မော့ပြီးတငုံတောက်လိုက်သေးတယ်ဒေဒီရှိနေတဲ့ချိန်မလို့တာဖာနှစ်ယောက်သားညနေခင်းမှာအေးအေးလူလူခြံထဲစင်အနားယူဘီယာမြုပ်နေကြခြင်းဖြစ်ပေတယ်သူတို့စားဖို့ဒုတ်ထုတ်အခင်ဆုံးတော့ဒေါ်တောင်းစင်ဟာစီစဉ်ပေးတာအသားခင်တွေနဲ့တူမိုခင်တဟုခင်ပဲပြားခင်အာလူးခင်နဲ့ရုံးပရိသေးအခင်လေးတွေပါစုံအောင်လို့လုပ်ထားတယ်။ဘီယာနဲ့မြည်ရတာအရသာရှိလာတယ်။ရုံးပရိသေးနှံလေးကမှွေးနေတာအာလူးကလည်းစိတ်နေတယ်။စိတ်သားခင်ကလည်းအုံးစင်မှွေးမှွေးနဲ့အရသာထူလာတယ်။ဒေရီကအိမ်ပြန်ရောက်တိုင်းဒေါ်တောင်းစင်ကြီးလက်ရပဲစားရမှာလား။အပြောင်းလဲလေးပါလည်းမလုပ်တော့ဘူးလား။အိမ်လိုက်ရမကြရင်မနှက်ပြန်အပြန်ထွက်စားမှာပေါ့ကွာဘာဖြစ်လို့အဲ့ဒါကိုပြောတာမဟုတ်ဘူးဗျာဒေဒီယာတည့်ရသားနေဗျာမိမဲအရင်မိမယူစားမှာတာယာပြီးရင်ဒေဒီယူမှာလားဟာမပြောမိပါလားကျွန်တော်အိမ်အောင်ပြုတ်သွားရင်ဒေဒီပို့ပြီးတော့အထီးချက်မှာမစမ်းစားမိဘူးလားကြမ်းပါစေရပါတယ်နောက်မှမြေးရည်နဲ့လုံထွေးပြီးတော့ပြောလိုက်မယ်မြေးချီဘူကထောင်းကျွန်တော်မှအခုထိရီးစားတော့မရှိသေးဘူးဇမချိုလေးရောအဲ့ဒါတငယ်ချင်းမာဒေဒီရဲ့မင်းနဲ့တွဲနေတာပဲမညာစမ်းပါနဲ့ဒီတိုင်းခင်တာပါဗျာတွဲတာမဟုတ်ပါဘူးငါကြည့်ရင်မင်းကပေါ်မှာကြည့်ပဲသူရှင်တွေကြွားပူအားနဲ့သူ့အင်ဟာကရောင်းထားလို့ပါဗျာဒီတိုင်းကူညီပေးနေတာပါငါသိတယ်မင်းကူညီတာနည်းနည်းပိုးနေတယ်လို့ပဲလောက်ပြီဗျာဒေဒီအရောက်ပို့နေပြန်ပြီမဟုတ်ဘူးဆိုလည်းမရဘူးငါလည်းချွေးမလိုချင်ပြီမင်းမရှာရင်ငါရှာပေးမှာနော်နောက်မှကြီးမထုံနဲ့ဒါပဲ
ဟိတွေ့ထားတာတယောက်တော့ရှိတယ်တဲ့ဒီဘာတူလဲဘယ်ရလဲမင်းကြိုက်နေရလားလုံခကျော်ကပြောင်းများများမျက်နှာနဲ့ချက်ချင်းမဖြေဘဲနဲ့ခေါင်းကိုတစ်ချက်ဖွာပြီးတော့ကုန်လိုက်သေးတာတားဖြစ်သူအမှုရာကြောင့်ဥတည်မင်းထွန်းမှာစိတ်လှရှားသွားမိတယ်တူဒီတော်တားရဲ့အသက်က25ကျော်လာတော့မျိုးဆက်တရဖို့သူမျောလင်းမှုကပို့ပြီးတော့ပြင်ထန်နေတငယ်ချင်းလိုပေါင်းတဲ့တားကိုသူတတိတရတိုက်တွန်းရတယ်ဒေတာကစေးပိုင်းမှာတော့စူးစားတယ်ဘတော်မှဒေတာအလကားမနေတတ်ဘူးဒါပေမဲ့ရေးစားသနာကိစ္စလည်းရှင်းနေရှင်းလုံးလုံးကိုဖယင်လုတဲ့သူကဘေးကနေအမလို့အမရဖြစ်နေရတာသူတို့က27မှာအိမ်အောင်ကြခဲ့တာမဟုတ်ဘူးလားအခုလုံခကျော်ကအသက်အစိမ့်ဆိုတော့နောက်တောင်ကြနေပြီလို့သူထင်တာတဲတော်ရရှာပေးပါမယ်ဆိုတော့လေဒီကောင်ကအင်တာနက်လုံးနေသေးတယ်လေကျွန်တော်ဘက်ကတော့သဘောကျတယ်သူဘက်ကတော့ဘာမှမသိသေးဘူးဒါဖြင့်ဖွင့်ပြလိုက်လေကွာအဲ့ဒါခတ်နေတာပေါ့ဗျဘာလို့တော့ဒယ်ရီစိတ်တော့ပြတ်မသွားနဲ့နော်ဘာလို့လဲကွာ तू ကစကားမပြောတတ်ဘူးဗာမင်းမနောက်နဲ့ကွာဒါမျိုးကမနောက်ကောင်းဘူးဟုတ်ပါတယ်ဆိုမဗျာဒါဖြင့်နားရောကြားရလားနားလည်းမကြောက်မလားဒယ်ရီကသူနောက်နေရလို့ပဲတထဲချထန်နေတယ်ပြဿနာပါပဲရှေ့ဆက်ဘလို့ရှင်းပြရမလဲမသိတော့ဘူးတော်ပါပြီကွာဟာတာပြန်လုံးနေလုံမနေစမ်းပါနဲ့ကျွန်တော်တွေ့ထားတာတကယ်စွန့်ဟာနားမကြားလေးပါဒယ်ရီရဲ့ဒယ်ရီကသူ့ကိုတအံ့တော့ကြည့်နေတယ်သူ့ပုံစံကပြုံးစိစိဖြစ်နေတော့သူ့စကားကိုလည်းယုံဝမရတကယ်သာအဲ့လိုချွေးမမျိုးခေါ်လာရင်ဒယ်ရီမျက်နှာပြက်နေမှာပဲထင်တယ်သူ့အတွက်ဝမ်းနေလိမ့်မယ်သူကရောကိုကတော့မင်းရဲ့ခြုံရင်ချက်ကိုစိတ်မပြတ်ပါဘူးစိတ်မကောင်းဖြစ်မယူအောင်လွဲလို့ကို့အတွက်မထိခိုက်ဘူးပြဿနာမရှိဘူးဒီအတွက်တော့ဘယ်တော့မှအားမငယ်ပါနဲ့ကောင်မလေးရဲ့မင်းစကားမပြောလဲကိုချစ်တယ်မင်းကဘာမှမဟုတ်တဲ့တမန်ကောင်မလေးထက်တပတ်လောက်ရောအောင်မဲ့ဆိုရင်တော့မှကိုနောက်မဆုတ်ဘူးနှလုံးသားကိုပြင်ဆင်ချက်မပေးပါဘူးဒီတိုင်းလက်ခံသွားမှာပါသူဟာစိတ်တရားအတိုင်းမသိပေးဆက်မြန်နှုံးနေလိမ့်ပြီဘူးမသိဘာမသိနဲ့စိတ်တွေကရိုင်းနေပြီတခြားဖောင်မှလုံခကြောင်မတွေးချင်တော့ပါဒယ်ရီဒယ်ရီပဲပြောထားရနော်ကျွန်တော်သာတကယ်ချက်လို့ခေါ်လာမယ်ဆိုရင်ဘလို့မင်းကလေးပဲဖြစ်ဖြစ်ဝမ်းမြောက်ဝမ်းသာကြိုးစုံမယ်ဆိုကျွန်တော်ချက်တယ်လို့သူ့ကိုလည်းတမီးတယောက်လည်းပဲသဘောထားပြီးတော့ချက်မှာဆိုတိုင်နေမှာပဲအတူတူနေကြမယ်ဆိုအားလုံးပြောပြီးသားဂရီပေးပြီးသားနော်အခုမှဒယ်ရီဂရီဖြတ်လို့မရဘူးမင်းကစိန်ခေါ်တာလားလုံခကျော်မင်းသာခေါ်ခဲ့မင်းလက်ထက်နိုင်တဲ့မိမအိုးငါချွေးမတော်ပဲအစင်တယ်မယ်လို့မနေနဲ့ဒယ်ရီသဘောမတူလို့ဆိုပြီးတော့မင်းကအကြောင်းပြထားမယ်ပေါ့လေတလို့မရဘူးကွာမင်းအခုသွားခေါ်လိုက်ငါအခုလက်ထပ်ပေးစားပလိုက်မယ်သူဟာသူဘာကြီးပဲဖြစ်နေနေတကယ်ပေါ့အမမင်းမဲလေမင်းဆုံးဖြတ်နိုင်ပြီးတာပဲရတယ်ငါလည်းမင်းထယ်ဒီပါကွာမင်းမဆက်ဟတာနဲ့ဥရီပါမြင်ပြီးသားဒယ်ရီတကယ်တေးကြရင်နော်ဒါဆိုကျွန်တော်ရအောင်စူးစမ်းကြည့်လိုက်မယ်အေးအေးစူးစမ်းစူးစမ်းမင်းပြောတာစွတ်အားနားမကျအောင်မယ်နော်အဲ့လောက်ပဲမဟုတ်ဘူးလားတခູ່လာတော့မဟုတ်ဆုံးမတော့ထပ်မပါအောင်မလားဒါတော့ဘာဖြစ်တော့ဟီကျွန်တော်ကိုယ်တိုင်လည်းမသိသေးဘူးသားလို့သူဟာမှန်တဲ့တဲ့နဲ့သူ့ကိုကလိနေရလို့သာဥတည်မဲထွက်ကထင်နေတာစိတ်ငြိမ်တဲ့လန်းရှန်းရှန်းလေးမှာလုံခကျော်ကားဖြည်းဖြည်းမှန်မှန်မောင်းလာတယ်။စကားပွဲလေးတွေကြွေကြနေတဲ့ပုဂ္ဂလိကပိုင်းတောင်ဆိုင်ပုတ်လေးရဲ့ရှေ့ကွန်ကရစ်လမ်းပုတ်ကိုကားကုတ်ဆင်းပြီးတော့ရန်လိုက်တယ်။တောင်ရှိမြက်ခင်းပြင်ကလေးကစားခွင်းမှာကလေးတအုပ်ကနေရာယူပြီးတော့စီတန်းရန်နေတာ။ဝင်းတကားကပိတ်ထားတာ။သူတကားကြားတန်မန်းကနေတဆင့်ချောင်းကြည့်နေမိစေမှာအစိမ်းရောင်စပုတ်ရှန်လက်ရှိအားကစားပေါင်းမိရှေတွေနဲ့ဆီယာမဖြစ်ရန်တူတူတူကလေးတွေရဲ့ရှေကကုပစ်ခုံနေနေလေးပေါ်မှာဟန်ပါပါတက်သွားတာမြင်လိုက်တယ်။လုံခကျော်ကသူ့မဝန်ခွဲတထားကျော်စီလာတာပါ။စာတင်ချိန်မလို့ကားကိုဟွန်မတီးပဲအပြင်မှာပဲရန်လိုက်တယ်။ဆီယာမလေးလျှောက်သွားပုံကိုစိတ်ထဲမှာဒိန်းကနေတစ်ချက်ဖြစ်မိတယ်။လက်ကလေးလွှဲတဲ့ပုံခြေလမ်းတဲ့ပုံဟာနှွေနှောင်ပြီးစိုင်းရည်စည်းကြတန်လေးလိုရင်ထဲမှာညင်ကနေဖြစ်စေခဲ့တဲ့ဟန်ပန်မှုရာဒီဟန်ပန်မှုရာမျိုးသူမြင်ဘူးတယ်။စိတ်ထဲမှာမှန်မှန်ရရှိနေတာပဲလေမျက်နှာကိုတိတ်တိတ်ချာချာမမြင်ရသေးလို့ဒါတထက်ချာမပြောနိုင်သေးတာသူမဟာကိုယ့်ရင်ထဲကလာမင်းလေးများလားလုံခကျော်တယောက်ရင်တွေတတိုင်းတိုင်းခေါလာပြီစရုံးပုံပုံလေးထုံးဖွဲ့ထားပြီးမဲ့ဒီပုံရိပ်ကိုသူမှတ်မိရင်မမားနိုင်ပါဘူးသူမကတက်ဆက်ကိုလှမ်းဖွင့်ပြီးအားလုံးကိုအေရိုဘစ်ကစားဖို့ ready နေခိုင်းလိုက်တယ်ထွက်ပေါ်လာတဲ့တီးလုံးနဲ့ပျော့ပျော့ပြောင်းပြောင်းစတင်ပြီးတော့ကတယ်ခုံဆွားခုံဆွားလေးနဲ့ဘလို့မှမသိဘူးလက်သေးလေးစောက်ကခါနဘေးကိုကန်လိုက်ပုံခြေထောင်လေးခုံမြောင်မြောင်လှုပ်လိုက်တဲ့ပုံတွေကရှုမကြီးစပွဲလေးပဲလေကလင်းတွေထထောင်ဆီယာမလေးကပို့ပြီးတော့ချစ်စရာကောင်းနေပါရောလားလုံခချော်တမေတမောင်ငိမ့်သက်ငေးဆိုင်သွားရတယ်အဲဒီခဏမှာကြံတဲ့အရာအားလုံးကိုတူမေသွားတယ်ဟိုဘက်ကိုလှည့်ပြီးတော့ကနေပြီမဲ့
都是他妈得在多话呗。天天带边对呀边没，都没边对呀没了，都拿老大用这他给了。啊，可让艾瑞用这这个偏娘来呗，都也玩大么旁边来么？都没有他的两老奶开边边的眼睛来没了。哎呀，队长的嘛，都没我们也没把握。妈妈没说多嘞，妈妈她是真要打么好不嘞？啊，可让少了帮咱的问北部说不了，这边来哪路要来啊？是啊，啊，台湾能好不啦？参加乌雷这地要要来不了，都没了嘛，特地变回来嘞。呀，好吧嘞。刚问马来西亚，问到话乌，这边的家这边朋友，刘文宝的家的朋友都多水不了要来的。乌雷这样当然的，跟每个人都跟老朋友的。都阿娜说不用别的，家也要车嘛，都没需要阿娜的阿表。小马达达做需要么的有，阿车我没几把下。偏来没送人，都阿早内没完成么？伊若被阿家你表妈留在太子这里啦，都嘛陪我妈妈子，都也留下么？都也加快点呢，都阿达都收拾看你的，别比有杀死阿勇他还没识别。拉来当没个了呀，没把张的老张摔上么？需要哪里？是刚被表弟妹妹阿哥带回来的啦。都没吃么？没呢，没呢，那位。谁听你的？李莎都帮找到米的。谁带的是谁呢？不过阿生我被咱俩吃掉你阿婆。没谁的家带不了开妈爸拉瓜。都按我吃走米的阿妈吗？咱咱也真的我们刚在路的，上眼是有商量来的。没得他做。哦，是吧？嘞，问到来吧。这边个阿哥你妈妈是。上眼让你阿表他的。来个娃漂漂亮亮，戴上他的满干礼，都这高中朋友端来着，礼仪比三招，三个内容一样端的。啊，看你嘛，礼让是为人家，都你样的都得得一样。啊，对嘛，看龙比高手，啥女样的看他的，办屋里的呀，都是办你的爷爷的，办屋里，后那都听那都查他的不啊，也是不打了，偏是要。龙卡走啊，妈妈都是会有上来的，好，追吧，一边。三姐妹们在大路，三爷嫂阿土在道口旁边，把人爷们的来么对的妈妈得知。三位婶啊都上大来的，妈妈的，嘿，老康，叫你爸啦，老太。爷们我爱人宝变的人呢，都平平顺顺的走出来的。恁爸人老年嘞，恁老爷来给苏爸妈干嘛？说话的啷么啰嗦？给发生不离的吧？阿让妈妈在都将隔离的问题留养路，上哪里来不养哩？年三不黑里哟，得亲手编布哟。阿个三女哟，阿送台北台的，妈妈在几楼背来包。一把黑楼边阿妈包，阿罗张妈阿苏罗里包妈包，得亲手在这个里边来阿娘一杯。大叔 OK， 放上来哦。妈妈，妈妈在讲阿哥阿单位啥事的啦？别多问，明天稍微没事啊哩。好啦，今天多么啦？你吃药了没啦？也罢哩。妈妈在讲。翻译少的有的，俺虽然多的有有不了，都那都找我干正眼里是有哪个的？俺一咖啡没有送伢的干正里的嘛，请问那嘛是你的？是不问你了，对面面是妈妈好不？都那妈妈的咖啡当然的，是干啥米标价的？俺搞这样你讲伊拉，干嘛的？道理也不露嘞？阿妹啦，阿妹阿罗表妹办的，再说那边女老陪哪啦？俺爷妈为陪伢多找点玻璃。จะนอนในเล่มด้วยราจาลาบีเนี่ยอีมามลาบีมาอาลูบาบยาตรียาบาริบยาบามาอาราเลยเบกามาลีสิชอบอยู่ตัววิทุนีเลยมามาไม่ติดยาฮาบยามามาตะกาลีมามาเมาตะล่ามาสมาอูอะคุมาชาลงพุยลงมาอะคุที่เป็นมาด้วยเดียวลาด้วยเราด้วยทารีอะราบยอมลูอะเมงานในตายไม่เอาเมสุวาโรลีฮิมีเสียชิลูบยามีเสียมาโดบามีมาลีฮัวลีบยาโอ้ดีอาสยามาดีอาปะดูเลยนั่นแม่เลยมาตีรอตัวพี่บอกนักแข่งเปลี่ยนเสมาเวสัญญาอยู่ลีดคือว่าสายเสกพี่คนนี้ยังลาเลยสิเกิดแต่ตาตัวเสพเงาก็บุตรบุกอยู่ตาบีก้าวตามางวยเชิงไล่ปงเลียตัวตัวละละก้าวรามอตาบีเทมารีเอ็งยิ่งจอมารังช่วยเลือดสูนีดาก้าวเนี่ยไปแต่งกันบีรอตัวรู้จะเวน่าเชื่อทว่ามามาตากาตัวมาเล็กลีกูเช็คเนื้อสวยทับบีรอเฮ้อากาศใจพี่ตัวบีมาละอ้าวมามาแต่ทายองเลยมามาแต่เลยช่วยดูนี่ลูกอีรูปกามาพี่ตัวไม่เท่เนี่ยลาลูกอาจารย์ลูกฮีเอ๋เลยกามาลูกพี่ตัวไปเอาซะภาษาอาหงตาพูดอาตัวบีร้องอาอ้อตัวอะไรตัวเริ่มขาดจ๋อไม่
အခုကျတော့စကားပြော။ဩရှေမာလာ။ရွှေတုံးနေလေအခုမှသုတ်တံဖြတ်ခနဲ့ကြည့်မိတယ်။နင်တို့ကတိတ်နေကြပါလား။ဘယ်တော့ကတိတ်ကြတာလဲ။မမသက်ဆီယာမကကျွန်တော်ကောင်းအတလုံးနောက်ကနေဝင်ဆောင်လာလေ။ဩမတော်တဆပဲဥစ္စာ။ပြီးတော့ကျွန်တော်ရောချင်းလည်းမပေးဘူး။သူမကမျက်စောင်းလေးတစ်ချက်ဝင့်ပြီးတော့ရှေဘတာရှင်အယောမတောင်းတာပါနော်။ခမရအကျင်အောင်စောင်းနေတာ哦။အမေနင်တို့ဟာဇလန်းနေပါလားမဟုတ်ပါဘူးမမတဲ့ရဲ့သူကရင်အားလိုပါရွှေတုနေနော်ကြုံမအောင်တော့အယူမလုပ်ပါနဲ့တို့ရဲ့စကားဝိုင်းမှာရေတံတွေစေးစေးညံ့ညံ့ဖြတ်သွားလေတော့တယ်လုံခကြော်သူမကိုမမတဲ့မမြင်အောင်နှက်ခမ်းကိုက်ပြီးတော့တစ်ချက်ကြည့်လိုက်တယ်ကြည့်ပါအောင်များမမမထင်ထားအောင်တရုတ်ဆောင်ကောင်းနေကောင်းပါလေအမှန်တိုင်းသိလိုက်ရတော့သူ့ရဲ့မှာလိုက်ခနဲဝမ်းတာသွားတယ်အခုရှင့်ကစေးပြံမှုန့်လိုက်ပြီလားသူနေရာဖြင့်အဝါရောင်ကားတွေ့ရရင်တုံနေတာသိရဲ့လားခမည်းရှောင်နေလို့ပြေးရမလဲတန်ရတန်ကြီးတော့ရောပြေးရမှာပေါ့မရဘူးပြောပြီးစနစ်ပဲရှင်မဲကိစ္စမရှိဘူးတွားတော့စုံစစ်တပ်ဘက်မှာတွေ့တော့ဒါကြောင့်ထွက်ပြေးသွားတာလားအမေမပြေးပါအောင်နော်ကျွန်တော်ကခမည်းတကယ်စွန့်ရနေတယ်ပဲမှတ်နေတာမမတတ်မအောင်သူနေရာပညာပြလိုက်တာပေါ့လေဟုတ်လားအဲ့ဒါကြောင့်ငါမောင်လေးခမည်းမိန်းကလေးတွေကိုမယုံရအောင်ဖြစ်နေရရှာတာဟုတ်သူနေလေပတ်စံမပါတာနဲ့စိတ်ထဲအကြံရလို့လွတ်လိုက်တာပါအောင်မြင်သွားတာတော့မတတ်နိုင်ဘူးခမရကွယ်ရမှာဟားနေတာပေါ့လေဟုတ်လားမဟားပါအောင်တော့ရင်ထိတ်နေပါတယ်ဆိုမှရှင်နဲ့ဗန်မာများပြန်တွေ့ပြီးတော့အညာပေါ်မလဲလို့ရင်ထိတ်နေရတာပဲလေကဲအခုတော့အညာပေါ်ပြီပဲတောင်းပန်ပါတယ်ရှင်တောင်းပန်ပါတယ်ဟိုတကားလိုအမူညာနဲ့တောင်းပန်လေမလောက်တတ်တော့ဘူးခုနကနေရတွေ့တယ်တွေ့လိုက်သေးလားသူကဒီကြောင်ရောက်တာမကြသေးဘူးအစကွန်ပျူတာတင်တာအခုအားကစားပါတွဲလို့ရတယ်လေကျွန်တော်အရင်တစ်ခေါက်လာတော့မတွေ့ပါဘူးလို့ရှင်ကဒီကြောင်ဆီယမားရိအားလုံးကိုသိမှမလို့လားခချောချောလေးဆိုရင် तू ကမှတ်မိတယ်ဟာမမသက်ကလည်းလုတ်ပြီထင်တယ်ထင်တယ်သူ့ပုံကြည့်ကြတာသိနေတာရွှေသူ့နေရာတမဲငုံနောက်လိုက်တယ်တကယ်တော့သူ့ပုံစံအတီတီကြည်ကြည်ပါမိန်းကလေးတယောက်ကိုချင်ရင်လေအလေးနဲ့ထားပြီးတော့ချက်တတ်မဲ့ပုံဘာကြောင့်လူပြိုကြီးဖြစ်နေမှန်းတာမသိတာပါလေကျွန်တော်တအစိတ်တောင်မပြေသေးပါဘူးမမတရဲ့ဟဲ့အဲ့ဒါလူပြိုကြီးပေါ့လုံခလက်ကီးစူပါမားကတ်ပိုင်ရှင်လေးသိလားမသိဘူးမမတသူကတအားလာတော့သူ့နေရာနိုင်ငံသားမှပြိုင်ကားမောင်းနေသူလားလို့အေးကားမောင်းတော့ချမ်းနေဟိလက်ကီးကိုသူ့နေရာရောက်နေကြပဲလေမမတကရှောက်ပြောနေတာပိုင်ရှင်ကြီးတော့မဟုတ်ပါဘူးတငယ်ချင်းကားရောက်ရှေ့ရပါအဲ့ဒါလည်းအတူတူပဲပေါ့မမတမှာမာနာမကြည့်ဘူးသူ့ကိုလက်ကီးအားလို့ဘယ်သူမှမထင်ဘူးလမ်းပေးလက်ဖေးစားလဲသူကထိုင်လိုက်တာပဲဆန်ရှိတ်ထွက်ပြီးဂီတာထိုင်တီးကြံလဲတီးနေလိုက်တာဟဲ့နေဥစာလုပ်ငန်းရှင်ပုံစံနဲ့အထိုင်လျောက်နေဦးမပေါ်လို့မမတက်ကအမြဲပြောနေရတာသူကဟဲ့ရမထုတ်တတ်ဘူးလေနေကြံတယ်လို့နေတတ်တာသူ့ရဲ့ကားတစ်စီးနဲ့ရှောက်သွားနေတာပဲလေလမ်းတရေလေးလိုပဲမမတက်ကသူ့ရဲ့အကြောင်းတွေချက်စနိုးပြောပြနေတယ်သူမကပြလဲလဲလေးနားဆိုင်ထောင်လေးပေါ်ကချက်ချက်စရာခြားထားတဲ့ကောက်ပူကအခုထိမတတ်ပါသေးဘူးလုံခကျော်ကဘူးကိုဖောက်ပြီးပိုက်တက်ပေးလိုက်တယ် Thank you နော်အေးစေးရင်ကြီးတဲ့အတန်လေးကိုသူချက်သွားမိတယ်။မကြောက်တော့လို့ထင်ထားတဲ့စကားပြောတယ်မလို့သူ့အတွက်စမ်းနေတာ။စွားလေးလို့ဆိုရင်လေရှေ့ဆက်တုံးမယ်လို့ဆုံးဖြတ်ထားပြီးသားပါပဲ။အခုလို့တာယာနာပြောပဲစကားတန်လေးကြတော့အတိုင်းမသိကျင်းနေဆရာပဲပေါ့။အခုတော့ဆိုမမသက်စီအလေလာတာပေါ့နော်။မဟုတ်ပါဘူး။အလုပ်ကိစ္စနဲ့သူ့ရဲ့ကစ်မော်ရယ်ရှိုးပွဲအတွက်လေ။ရွှေသွုံနေလေအကတင်ပြအောင်ပါ။ရပါတယ်။အဲ့လိုပွဲလုပ်တာပြောစရာတော့ကောင်းသေးတယ်။လူရာရှိသူ့နီကိုပြောတော့မမတက်အတူပါဝင်လှူရှားဖို့ရွှေသူ့နီကတက်တက်ကြွကြွရှိနေတယ်လုံခကျော်ကတော့သူမစကားပြောပုံမျက်လုံးလေးဝင့်ကြည့်လိုက်တဲ့ပုံမဲလေးပင်လိုက်တဲ့ပုံခေါင်းလေးငဲလိုက်တဲ့ပုံလက်ဟန်လှူရှားပုံလေးတွေအကုန်လုံးကိုမျက်တောင်မခန့်ငေးကြည့်နေမိတယ်ဒီမဲကလေးအနာထိုင်ပြီးစကားလက်ဆောင်ပြောနေကြရတာဟုတ်မဟုတ်ရဲ့လားလို့သူ့ကိုယ်သူလေးအံ့အားသင့်ပျော်ရွှင်နေမိတယ်တရုံနီယောက်ရှေးရည်ဆက်ရှိတာတော့သိကြနေပါပြီရွှေသူနေရတော့ရုံရုံလေးပြောတာပါပဲဒါပေမဲ့အဲ့ဒီပုံစံလေးကိုသူကြည့်လို့မဝဘူးဒီနေရာထထအောင်မပြန်ကျန်တော့ဘူးလေအေးဘူးလေးကိုကိုင်းပိုင်းနဲ့စုပ်တောင်ရင်းနဲ့သူ့ဘက်ကိုတစ်ချက်ကြည့်ဝေကနေရောက်လာတိုင်းသူ့ရင်ထဲမှာဖုန်နဲ့ဖြတ်သွားတတ်တယ်ရွှေသူနေဆိုတဲ့မိန်းကလေးပေါ်မှာလုံခကျော်စိတ်တွေကမယုံနိုင်အောင်စွဲမက်တွဲညိသွားပုံမှာစမ်းကြယ်လွန်လာတော့အခုတော့သူဟာလမ်းပြောင်းနေသူမဟုတ်တော့ပါဘူးရဟဆယ်ရပေတော့လေရဟဆယ်လောက်တဲ့နေ့မမသက်တို့လာခဲ့မယ်လေမမတတ်မလားလေဒီကြောင်လေးကိုသူချောင်းပေါအောင်လာမိတော့မှာပါပဲကိုယ့်ရဲ့အသေးဆွေးလေးကဒီမှာရှိနေရဲ့လေ
ကလေးတွေကထန်ထားတာပို့ပြီးတော့တော်နေတာသူတို့ရဲ့အမူအရာဟန်ပန်လေးပြန်လဲချက်စီယာမော်ရယ်ဆီယာမပြပေးတဲ့အတိုင်းတသွေးမသိန်းခါလေးလင်ပြီးလိမ့်ဖန်လိမ့်ဖဲရှောက်ပြနေရများဝိုင်းရမော်ရယ်ရဲ့အတိုင်းပဲလေသမီးလေးကပြီးရင်ဟိုဘက်ကိုသွားရနေနော်ကဲကဲအခုဆက်ပြီးထွက်ရမယ်အလေရမောင်ဖုံးတလူခန့်နော်ဒါကဘာစတိုင်လေဆိုင်ဆိုင်တချင်းဆိုမှာဟုတ်ပါပြီတော့ဆိုပါဆိုပါအဆန်းလေးကျတဲ့ရက်မှာအားလုံးစုံစုံညီညီပျော့ပျော့ပါပါရှိကြတယ်လိုက်ပို့လိုက်ဆောင်ရှောက်ကြတဲ့လူကြီးတွေအဖွဲ့ရလေဟိုနာတစုဒီနာတစုစကားဝိုင်းဖွဲ့လိုပဲလေကလေးတွေကိုထိုင်ကြည့်ပြီးတော့အားပေးနေတဲ့သူတွေရာလည်းရှိတယ်တချီတချီမှာရဲတန်းတွေရာလည်းဝေါ်ကနေလွင့်လာသေးတယ်ကိုကလေးအလဲမှာဓာတ်ပုံဗီဒီယိုရိုက်တဲ့ကလေးတွေရာလည်းရိုက်တယ်စင်မြန်းချမ်းမှာတယောက်ပေးတယောက်ထွက်လျှောက်ပြပြီးတော့ကိုနေရာကိုရက်နေကြတဲ့ပုံတွေမှာရှုံမကြီးစရာကောင်းလာတယ်ဟေ့ရှဲဒီမှာဘာလုပ်နေရလဲကျွန်တော်လည်းတပ်ပုံရိုက်နေရလေသူ့ရဲ့နာကိုရွှေသူ့နေရောက်လာတဲ့အတွက်လုံခါကျော်မျက်နာကဝင်းကနေလက်သွားတယ်အခုမှမမသက်ရှိနေတဲ့အတွက်သူမအနာကိုတိတ်မကက်ရည်သေးဘူးဒီဘက်မှာဟိုရှောက်တေရှောင်းနဲ့အယောင်ပြနေရသေးတာအခုလို့ရွှေသူ့နေရောက်လာတော့ရွှင်ပြလန်းဆန်းသွားပြီဆီယမလည်းဝင်းကလေဟွန်းတော့ပါပြီဆီယမကိုတပ်ပုံရိုက်မလို့ပြောပြောဆိုဆိုသူကကင်မရာလေးနဲ့ဖြတ်ခနဲချိန်ရိုက်လိုက်တယ်။သူမကခေါင်းကျဲဆိုင်ပြန်ချိန်ပြီးတော့ကိုလုံခရဲ့ close ဆက်ကြီးလှလည်းမလှဘူး။ရွှေသူနေညနာလေးကဒလောက်လာတာများဟွန်းမလှပါဘူး။သူကကင်မရာထဲမှာသူမပုံရှိရစီကိုတွားတာကိုချိန်နှံ့နေတဲ့ပုံ။အလစ်မမပြောဘဲနဲ့မရိုင်းနဲ့နော်။အမတ်တမဲပုံလေးတွေကပို့ပြီးတော့တဘာဝကြပါရဲ့ဗျ။ကလေးတွေကိုပဲရိုက်ပါလားလို့ရွှေသူနေမောနေပြီမလား။အေးသွားသားရအောင်လေ။စူပါမားကတ်ရဲ့အောက်ထပ်အေးအေးဆိုင်ကိုသူခေါ်လိုက်တယ်။ရွှေသူနေရာလဲမတက်ရက်နေရတာညောင်းညနေပြီမို့မငဲမဲနဲ့လိုက်ပါလာတယ်။မမတက်ကចောင်းကကလေးတွေနဲ့အလုရှုံနေရင်းနဲ့ကြံနေတယ်။ဆိုင်ကိုရောက်တော့ strawberry milkshake နှစ်ခွက်မှာပြီးတော့ထိုင်လိုက်တယ်။19ရက်နေ့ဆိုရင်ပွဲစားမှာနော်။စူပွဲဝဲရောက်တခါနဲ့လုံးပါလား။ final နေ့မှာစူပေးလိုက်မယ်လေ။ကိုလုံခါတို့ပင်ပန်းနေမှာပဲနော်။ပွဲရှိတော့နည်းနည်းအလုရှုံတာပေါ့ဗျ။ပွဲပြီးရင်လက်ကြီးကိုမလာတော့ဘူးလား။တခါတည်းရောရောက်ဖြစ်မှာပါဒါကြောင့်ပွဲကိုမပြီးစေချင်တာဟင်ဘာဆိုင်လို့တော့ကျွန်တော်တို့တလူတွေ့နေရတာပျော်စရာကောင်းလို့ဗျသူ့ရဲ့ပြောပုံလေးကတမျိုးသုံးအတိဘယ်တွေပါနေသလားလို့ရွှေသူ့နေတရားတန်တရားဖြစ်ချင်တယ်ရီဝေဝေနဲ့နုညံ့ရှုံးရီလာတဲ့မျက်လုံးတွေကြောင့်ပို့ပြီးတော့တောင်တန်တရားကပုံများလာပြီးပင့်တန့်နှွေးနှွေးပင်ဆိုင်မိလိုက်လေတော့တယ်သူ့နေရှင်ကျွန်တော်တခါတလေအိမ်လာလေလို့ရမလားကြောက်လာလို့ရနေရပဲလေကျောင်းဝရက်တွေအတွက်ဆိုရင်ရောလာကြလာပေါ့ရွှေသူ့နေရာဘယ်သူနဲ့နေရလဲမေမေနဲ့ပေါ့မောင်သမားတွေရောမရှိဘူးဒါဆိုကျွန်တော်နဲ့အတူတူပဲအထီးမချန်ဘူးလားဗျာနော်တယောက်တည်းဆိုတော့တစ်ခါတစ်ခါပြင်းစရာကောင်းနေဗျာအလုံးလုံးနေရောလည်းမပြင်းတော့ပါဘူးဒါလိုပဲအချိန်ကကုန်သွားတာပဲလေဒီပွဲပြီးရင်ကျွန်တော်တို့မိတ်ဆောင်စားပွဲလေးလုပ်အောင်မယ်သူ့နေကိုလည်းဖိတ်မယ်လာမယ်ဗျာလာမယ်မဟုတ်လားဖိတ်ရင်တော့လာမှာပေါ့ကျွန်တော်သူ့နေကိုပေးစရာတခုရှိတယ်။သူမမျက်ခုံးပင့်သွားတယ်။လုံခကျော်ကသူ့ရဲ့ဂျက်ကင်အိတ်ထဲမှာအသေးပုံဘူးနီလေးကိုထုတ်ယူလိုက်တယ်။ထဲစရာဂရီပါဘူးလေးတခုပါ။သူ့နေအတွက်ပါ။ကျမအတွက်။ဟုတ်တယ်ဖွင့်ကြည့်လေ။သူမကနားမလည်ဟန်လေးနဲ့ဘူးဖုံးကိုဖွင့်ကြည့်လိုက်တယ်။ပလက်တီနမ်ဟန်ချိန်လေးတခုပါ။ပါပါလက်လက်လေး။အရင်လာတာပဲ။ကြိုက်တယ်မလား။ကျွန်တော်လက်ဆောင်မကြိုက်ပါဆိုလို့။လက်ဆောင်ဟိုဘာအတွက်လဲမယူပြစီနဲ့ကျွန်တော်ကိုခင်ရင်လက်ခံပါဗျာနော်တမို့ကလည်းမများပါဘူးကိုကြီးစရာရှိရင်ဒီတိုင်းပဲပြောပါလက်ဆောင်နေပါရင်မလိုပါဘူးနော်သူကဘာစိတ်ကူးပေါက်တယ်လဲမသိပါဘူးမမျော်လင့်မဲ့လက်ဆောင်အတင်းပေးနေတာရွှေသူ့နေရာဘူးလေးကိုပြန်တိုးရွှေ့ပြီးတော့သူကဖြတ်ခနဲ့ကောက်ယူအဖုံးဖွင့်ပြီးတော့ထုတ်ယူလိုက်တယ်ပြီးတော့ဇိုးဇိုးဆက်ဆက်နဲ့သူ့နေလက်ကောင်ဝဲမှာအမတ်မထိန်ချိန်ပေးလိုက်တယ်ဟန်ချင်းလေးကသူ့မှာအသားဖြူဖြူဝန်းဝန်းလေးပေါ်မှာချင်းကနေလာပါပေါ်လွင်နေလေတယ်လက်ကိုကင်ပြီးဟန်ချင်းလေးတက်ပြီးတာဘေးလူတွေမြင်မှာစိုးလို့သူ့နေအမူအရာလေးကမဝင်မရင်နဲ့ဘေးဘီကိုအလန်တကြားဝေဝေပြီးတော့ကြည့်မိတယ်သူဟာစိတ်ထဲရှိသလိုထင်ရလောက်တတ်တဲ့လူစားမျိုးထင်မှရဲ့ကိုယ်တိုင်ဝတ်ဆင်ပေးမှာတော့ညှဉ်းဆန်ဖို့ရလေအားနာစရာပဲလေရွှေသူ့နေမျက်နှာအမူအရာလေးမှာတော့တမျိုးဖြစ်နေတယ်အမှန်တိုင်းပြောရမယ်ဆိုရင်တော့သစင်းယောက်ျားပြုတ်တယောက်ရဲ့လက်ဆောင်ကိုသူမှလက်မခံချင်ဘူးဒါပေမဲ့စုပ်ပေးနေတော့လည်းမတက်တာတော့ဘီသူကောက်ကိုတိုက်မိပြီးတော့ယော့ချင်းမပေးတာကတစ်ချိန်အခုသူလက်ဆောင်ပေးတာကတစ်ချိန်သူ့ပေါ်သူ့နေအကျွေးနှစ်ခုတင်နေပြီ
သူမကအာနာပြုံးလေးနဲ့တာနှကန်းကိုကိုက်ပြီးရှက်စနိုးညိတ်တိတ်နေမိလေတော့တယ်။ပြန်မယ်ဆိုပြီးတော့ကရဝေတရားထွက်လာပြီးတော့မှချိုးခွေဝင်လာတဲ့ကားတစ်စီးကိုမြင်ပြီးဟားဆိုကခြေလန်းတုံသွားတဲ့လုံခါကျော်ပုံစံကြောင့်ဘာတူလဲဟိုကဟာအဲ့ဒါမင်းတို့တစ်ခေါက်ငါ့ကိုလိုက်ခိုင်းနေကမလားမှတ်မိပြီဘယက်ကောင်မလေးလဲကွာမင်းတို့လက်ပြသွားပါလားတန်းနိုင်ကတအံ့တော်ပြုံးစီစီလုံရင်နဲ့မင်းဘယ်ရောလှောက်ရှားလိုက်တာလဲတန်းနိုင်မေကုန်းကိုမဖြေပေးနိုင်သေးပဲနဲ့လုံခါကျော်ရွှေသူနေမောင်းသွားတဲ့ကားလေးနောက်တာလိုက်ကြည့်နေမိတယ်လန်နဘေးတနေရာမှာကားရက်လိုက်တာမြင်မှပြုံးသွားပြီးတော့ကားရက်လိုက်ပြီကွာသွားလေဘာကြည့်နေရလဲလာလေကွာမင်းဘာသာမင်းရှေ့ရသွားโอเคเลยส่วนတော့ပြောเสียရှာပြောလိုက်ငါဘာသာငါပြန်လိုက်မယ်နေပါအောင်กว่าအရေးတဲ့ဘူးမသိဘာမသိနဲ့တတ်နိုင်ကမြောက်ပေးနေပြန်တယ်သူ့ပုံစံကတိတ်ကြိုက်တယ်ဆိုတာသိတာနေပြီလားစိတ်ဝင်စားနေမနေနဲ့သူတယောက်တည်းတွေ့တော့လုံထားလိုက်ကောင်ငါမလိုက်ဘူးမင်းဘာသာမင်းသွားကျောတွန်းလွန်လိုက်တယ်သူ့ကြည့်ရတာလဲမင်းကိုစိတ်ဝင်စားနေတဲ့ပုံပါပဲငါနဲ့ရခင်နေပြီกว่าဟာဘာဖြစ်လဲအဲ့ဒါဆိုပိုကောင်းတာပေါ့กว่าမပြောရည်ဘူးပြောတာပြောစမ်းပါအဲ့ဒါမင်းတာဝန်ပဲတော့လေကွာကာမာလေးအောင်ကားပေါ်ဆင်းပြီးတော့မင်းကိုစောင့်နေမတွေ့ဘူးလားငါပါလာရင်သူရှက်နေမှာပေါ့မင်းနေခဲ့ပို့ပြီးတော့တမျိုးထင်မှာပေါ့ကွာထင်မစေလေတမျိုးထင်မှုပဲလို့လားမင်းလည်းသဘောယူမှာမဟုတ်တာမယိုးဆိုတာသူရိမ့်မိနေတော့ရောဘာဖြစ်တော့ကြာရင်ကြိုက်တယ်ပေါ့မင်းရမင်းသွားငါတော့လစ်ပြီးဟိပြောဆိုပြရနဲ့တန်နိုင်ကတကြိုးတည်းပျောက်သွားလေတော့တယ်လုံခကျော်ဟာမျက်နာနေနေရှက်ကိုရှက်ကန်နဲ့ရွှေသူနေထိုင်ရှောင်းလာတာသူစိတ်တွေလည်းလှုပ်ရှားနေတယ်။ဒလိုတယောက်တည်းခွဲကြပြီးတီးတန့်လာကလေးကသူ့အမူအရာမှာမယိုးတာတော့ပေါ်လွင်နေမှာပဲလေ။အကြင်ကြင်စိတ်ကူးကြည့်ပြီးသားဟီစာစကားကိုပြောလိုက်ရင်ဖြစ်မလား။ဒီအနေထားကတင့်တော်နေတယ်။ကံတော်ကြီးပရမုံလေးကလည်းလှပတာရအေးများနေတယ်။သူတို့အနားမှာနှောက်ရမဲ့သူတယောက်မှမရှိဘူး။အခွင့်အာဏာတော့မှတတိရှိရှိနဲ့ရင်ဖွင့်ရရမယ်။ကိုလုံကဘယ်လာလာလဲ။ဒလိုပါပဲ။လေငယ်ခံလဲရှောက်လာတာပဲလေ။ဟုတ်ရဲ့လားရှင်။မစ္စတာဂီတာမှာဘီယာလာတောက်တာပဲဖြစ်မှာပါခုနရှင်းပေါ်တာကြီးလဲပါတာပေါ့နော်လုံခကျော်ရေးလိုက်တယ်သူမပုံစံလေးကရိုးရိုးနောက်ပြောင်နေတာကို့အချံကိုရေးမိရင်မတူကျွန်တော်ပေါ်လာလားသူကအရန်ကိုအလိုက်သိတတ်တယ်ရှင်းရှောင်ပေးရလေသူကလာတဲ့စကားပေါ်ပယ်နေပြီးတော့ရှောင်လိုက်မိတယ်သူ့နေမျက်လုံးလေးဝိုင်းသွားပုံကအသက်အေးစရာလေးမင်းပြောစရာရှင်းသွားပြောတယ်သူရဲ့စကားကြောင့်ရွှေသူနေတအံ့တော်လေးဖြစ်သွားရတယ်။ကျွန်တော်ကလည်းရွှေသူနေကိုပြောစရာရှိနေ啊။သူ့အမူအရာမှာရဲကျဲကျဲနဲ့တမျိုးလေး။ရွှေသူနေရင်ထဲမှာအချက်ပေးခေါင်းလောင်းတံတွေရုတ်တရက်ဆူလာတယ်။ဒါပေမဲ့နောက်ကျခဲ့ပြီ။ရွှေသူနေကိုကျွန်တော်ချစ်တယ်။ရင်ထဲမှာတိတ်မြို့ထားခဲ့ရတာခက်ခဲလာတဲ့စကားတစ်ခုကိုလုံခကြောင့်အလယ်မြန်မဲ့ဖွင့်ချပြီးတော့ပြောပြလိုက်မိတယ်။သူမကဘာမှပြန်မပြောဘူး။စိတ်ရှုပ်သွားတယ်လို့တန်တော်အာနာဟန်နဲ့ကြည့်နေတာသူပြောတာဘာမှလို့လဲချစ်လို့ချစ်တယ်ပြောတာပဲဘာလဲချစ်ခွင့်မရှိဘူးလားပြောမိပြီးတော့မှတေချောင်းထပ်ပြောရမှာပဲစားတွေ့ကလေးကခမည်းဆွအနေနဲ့ထင်ပြီးတော့ရင်ထဲမှာတနာစိမ့်နဲ့တအားကိုချစ်သွားမိတယ်ဗျကျွန်တော်ရဲ့ဘဝမှာခမည်းကိုချစ်တယ်လို့မျိုးဘသူ့အမှမချစ်ဘူးခမည်းကကျွန်တော်အတွက်အနိုင်မဲ့မိန်းမတစ်ယောက်ပါဗျရွှေသူနေကျွန်တော်ဒီစကားကိုလွယ်လွယ်နဲ့ပြောနေရလို့မထင်ပါနဲ့နော်အချိန်ခါနေရဒေတာတွေကျွန်တော်မရွေးတတ်ပေမဲ့ရွှေသူနေကိုအရန်ချက်တယ်ဆိုတာပြောပြစီဒီလိုဆိုပြောလိုက်တော့မှကျွန်တော်ရင်ထဲမှာနေသားထိုင်တာသူ့ရဲ့စကားမှာတပိုင်းတစားနဲ့ရက်သွားတယ်ဘာကြောင့်လဲဆိုတော့ရွှေသူနေအကြီးကရှေ့မှလာနေတဲ့လူတယောက်စီချိုချိုရီလေးရောက်သွားတဲ့အတွက်ကြောင့်သာပဲအလုံးကိုလှိုင်လဲနေတဲ့အပြုံးကျဲဖလှယ်လိုက်ပုံမှာသူ့မှတ်တတ်သွားမိတယ်ကိုလာပြီသူမကကလေးငယ်တယောက်လိုအဲ့ဒီတုံနာကိုပြေးသွားတယ်။သဘင်အထောင်ကင်းနဲ့အသားညိုညိုအယံမြင့်မြင့်အလုပ်တရောင်းတေရှာအနတ်နဲ့ဂျင်းပေါင်းမီအနတ်ကိုဝစ်ဆင်ထားတာလက်ထဲမှာရေကန်းမောက်ကွက်နှစ်ခွက်နဲ့သူမကိုတစ်ခွက်လွှမ်းပြီးတယ်ရေရေမမောဘာတွေပြောနေလဲမသိမြင်မြန်စားလိုက်လေကိုရဲ့အရေးတွေပြောနေပြီဒီမြင်ခွဲကိုကြည့်ပြီးတော့လုံခကျော်ရှက်သွားမိတယ်ရှင်ထဲမှာလည်းအတိုင်းစားမဲ့ကြေးခွဲသွားရတယ်သူမကလာကလေးကအဖို့ပါလာတဲ့ပုံတယောက်တည်းမှမဟုတ်တာသူကသာဘာရင်ညာရေမစိုးစမ်းမလေးလာပဲရင်ထဲရှိတာထုတ်ပြောလိုက်မိတာအဲဒီသူကရေခဲမုံကိုညာလန့်နဲ့စားရင်နဲ့ဘဲဘက်လက်ကသူ့မပခုံးကိုနှွေးနှွေးထွေးထွေးဖတ်ထားလိုက်တယ်သူ့ရင်မှာနာကျင်အောင်လို့ကျိန်သွားတဲ့ခံစားချက်ဘာနဲ့မှမတူနိုင်ဘူးကြည့်ရနဲ့တမေးစားစုံတယ်ပဲတိတာလုံးတာပဲလေလုံခကြောင်ငောက်တော့မေ့သွားတာပေါ့
ရဲရဲမြုံမြုံဆောင်တွေလင်းဟာသူ့ကိုရှေ့ရအောင်မထင်ဘူးအချင်းချင်းတုံထုပ်စကားပြောရင်းနဲ့ကားစီကိုရှောင်လာတာရွှေသူနေရသူ့ကိုနှုံမဆက်သူမရဲ့အမျိုးသားနဲ့လည်းမိတ်ဆက်မပေးဘူးရေးစားစကားပူပူနွေးနွေးကြားထားတာကိုမသိချင်အောင်ဆောင်ပြီးတော့ပျော့ပျော့ပါပါကားပေါ်တက်လိုက်တယ်အဲ့ဒီသူကရေကမ်းမုတ်ခွက်ကိုသူမစီကိုပေးပြီးတော့ကိုယူကားဆက်ကိုနှိုးတယ်ရွှေသူနေရအပြုံးရမရှိဘဲနဲ့သူ့စိတ်တချမ်းမျက်လုံးလေးဆွေးကြည့်သွားတယ် sorry ဘယ်ငါမှရှိပြီသားဒါလို့ပြောသွားတဲ့ကဲ့သို့ပင်လံခကြောင့်မျက်နှာအပြက်ကြီးပြက်မိပြီးတော့အဲ့ဒီနေရာမှာလက်ပိုက်ပြီးတော့ကြံရစ်ခဲ့တော့တယ်ဘီယာတစ်ခွက်တောင်မတောင်းနိုင်ဘဲနဲ့လံခကြောင့်ငိုင်ပြီးတော့တွေးနေမိတာသူ့မျက်နှာကမှိုင်းညွနေတယ်မျက်ဝန်းနေရာရီဝေဝေမင်းရလဲကွာခြာစမ်းမအဲ့လောက်ဖြစ်နေစမ်းမနဲ့ပွဲဥထွက်မှကြိုးတာကွာငါပါစက်ကချက်တယ်လို့ထွက်ဖို့တိတ်ခတ်ခဲ့တာသူ့အမလို့အောက်ကျိုပြီးတော့ပြောတာဒီကြောင့်မင်းလည်းသိတာပဲငါတလို့အောက်ကျနာကျနိုင်တဲ့ကောင်းစားမျိုးလည်းမဟုတ်ပါဘူးကွာဗါလေမင်းအရောက်နောက်ထားရနေရလားပြောပြီးစားပြောပြီးပါစေပေါ့ကွာဘာဖြစ်တော့နောက်ထားတော့မရပါဘူးငါရဲ့မျောလဲချက်တွေလည်းပြောင်းမသွားသေးဘူးဗါမင်းရောမျောလဲနေဟုတ်လားသူ့မှာအင်ကိုဝင်ထွက်ခွင့်ရှိနေတဲ့ရည်သားရှိသားပြီးသားဆိုလက်လျှော့လိုက်စမ်းပါကွာအလကားတသက်စိတ်ညစ်ခံနေစမ်းပါနဲ့မင်းအတွက်ရှားတာလည်းမဟုတ်ပါဘူးငါတို့ပဲချက်တယ်ငါရောက်ယူချင်တယ်လူချမ်းမလောက်စမ်းပါနဲ့လုံခါရငါရှေ့ဆက်တိုးကြည့်အောင်လို့စဉ်းစားထားတယ်မင်းကတော့ရိုက်ပေါက်ပါပဲသူ့လူကမင်းတို့စွတ်တုံးဝင်လာတာလက်ခံပါမလားသိရင်ပြဿနာတက်မှာပေါ့တက်တာကွာငါသာဆိုရင်တော့ငါကြီးစားကိုလာလို့ရင်လက်သေးနဲ့ဆွဲထုတ်မှာပဲကောင်မလေးကြီးစားလူကြီးလူကောင်ပုံစံနဲ့လားမသိဘူးစတိုင်ကတော့လူငယ်စတိုင်ပါပဲမင်းလောက်တော့မချုံဘူးလားအေးပေါ့ကွာဘလို့ပဲရှင်ရှင်ပေါ့အဲ့ဒီကောင်ကဘာလို့လောက်တာလဲအစားတော့တင်းမောသားလို့ပြောတာပဲအခုအငါးတက္ကစီမောင်းနေတာတက်နိုင်ငါတစ်ချက်ညီပြီးတော့စင်စားတယ်အငါးတက္ကစီမောင်းတဲ့ယောက်ျားတစ်ယောက်နဲ့စူပါမားကတ်ရှယ်ယာရှင်တစ်ယောက်ဆိုတာတော့အကွာကြီးကွာနေတာပေါ့မိန်းကလေးဆိုတာဂုံပကာတနမမောတက်တာမျိုးမဟုတ်ဘူးလားလုံခါလေးသူ့ရဲ့စီးစိမ်ချမ်းသာကိုဒီနေရာမှာအတုံးချကြံချမှာပေါ့လေတနိုင်ကကောင်းတဆတ်ဆတ်ညင်လိုက်တယ်။ကောင်မလေးကစိတ်ပြောင်းသွားနိုင်တယ်လို့မင်းထင်တယ်မလား။လုံခကြွားပြန်မဖြစ်မေးစေကိုပို့ပြီးတော့တစုံတရာကိုတွေးတော့နေဟန်သူကဘီယာအောင်မော်ပြီးသွားလို့စစ်ကရက်ကိုပင့်ရှိုက်ဖွာနေပြီ။လုံခကြွားဒီနေ့ငောင်းနေတာပလင်းနေရလက်ကြံကိုသူ့ရဲ့ဖန်ခွက်ထဲကိုတနိုင်ကလှမ်းထည့်ပေးလိုက်တယ်။ပြေးဆောင်ချမ်းသာတဲ့လူတယောက်မှလည်းနှလုံးသားကြီးရပြဿနာဆိုတာရှိတတ်တာပဲလေ။ချက်တူရှိတဲ့မိန်းကလေးကိုတွားကြိုက်နေမိတာကသူ့ရဲ့လွယ်ချက်ပေါ့ဖွင့်ပြောမိမှပဲအကြောင်းမှန်ကိုသိရတဲ့အတွက်လေလုံခရင်ထဲမှာမခံချင်းမခံတာဖြစ်နေပုံရတယ်အေးလေရေးစားရှိတာပဲယောက်သားရှိရမှာမဟုတ်ဖ ೇನೆ ငါထပ်စိုးစားကြည့်အောင်မကွာအဲ့လိုတော့ငါဆုံးဖြတ်ထားတယ်ပြောမရရင်လည်းလောက်တာလောက်ကွာမင်းကတော့အဖက်ခင်အရမှာငါမြင်နေရောက်သေးတယ်ငါအဲ့လောက်ရိုင်းရိုင်းဆိုင်းဆိုင်းကြည့်တော့မချင်ကပ်ပါဘူးငါချက်နေတော့မယ်ဆိုတာသူသိရင်တော့ပြီလက်ခံတာလက်မခံတာသူ့ပိုင်းပဲပေါ့လုံခကြော်ပြောနေတဲ့ပုံမှာအစွဲလန်းကြီးနေမှသိတာရယ်တော်ယုံနဲ့လက်လျှော့နောက်ဆုံးမဲ့ပုံမျိုးမဟုတ်ဘူးသူ့ကိုယ်စားတန်းနိုင်တက်ပြင်းတာရှိုင်းမိတယ်နှစ်ယောက်သားစကားထပ်မပြောဘဲနဲ့ညင်သွားတဲ့ချိန်မှာစိုက်မာဖွင့်ထားတဲ့တချမ်းတန်းလေးကိုခံစားမိတယ်ဖိုးကရဲ့တချင်းတနေကောင်ထိုင်ပြီးတစိမ့်စိမ့်ကြီးဆိုတဲ့တချင်းဖုန်းခေါ်ပြီးတော့ချက်ချင်းအတန်မပေးသေးတဲ့အတွက်ရွှေသူ့နေမျက်ခုံးလေးရှုံကခက်တန်တန်းနဲ့ဟယ်လိုဘာတူလဲဟယ်လိုခမည်းရဲ့မိတ်ဆွေပါကိုလုံခလားဟုတ်ပါတယ်ပြောပါဘာကိစ္စများလဲရွှေသူနေရခအေးလေးတန်းနဲ့မေးလိုက်တာသူအောင်တတ်တတ်နဲ့မဆက်သွယ်တော့လို့ပဲထင်ထားမိတာငါရက်ခန့်အကြမဖုန်းထက်ဆက်တောင်အံ့ဩမိတာလေသူနေကျွန်တော်သူနေနဲ့တွေ့ကြနေကျမအခုကြောင်းပါသိပါတယ်ခဏလေးပါပဲမဖြစ်နိုင်ပါဘူးစိတ်မရှိပါနဲ့ဒါဆိုရင်ညနေရောညနေခဏလောက်ထွက်ခဲ့ပါလားရှင်ပြောစရာရှင်ဖုန်းနဲ့ပြောလို့ရတာပဲလေကျွန်တော်ကနည်းနည်းချင်းဆိုင်တွေ့ပြီးတော့ပြောချင်တာကျမလာနိုင်မှာမဟုတ်ဘူးဘာလို့လဲသူနေညနေမအားဘူးမိတ်ဆွေတယောက်ကိုသူနေဒီလိုအပြက်ညင်းသိရလားကျွန်တော်ကလည်းကလေးကလေးကောင်မှမဟုတ်တာ sorry ပါပဲကျမတကယ်မအားလို့ပါချိန်ထားပြီးသားရှိနေလို့လားဟမ်ဒါကျမရဲ့ကိုကြီးကိုရာကိစ္စပါဘာပဲဖြစ်ဖြစ်လေဒီညနေကျွန်တော်လာစောင့်နေမယ်သူနေတို့လမ်းထိပ်ကကော်ဖီဆိုင်ကိုပဲလာခဲ့မယ်လာခဲ့ဗျာထွက်လာမယ်မလားမလာမချင်းစောင့်နေမယ်နော်ဒါပဲပြောချင်ရစွပြောပြီးတော့စကားဖြတ်ကဖုန်းချသွားလိုက်တယ်
ရွှေသူနေရနှကန်းလေးကိုကိုက်ပြီးစိတ်နှောက်ရှက်ဖြစ်သွားတယ်။သူကဘလို့လူပါလဲ။သူ့နေမှာရည်စားရှိရလဲသူ့မျက်မြင်မဲ့ဥစ္စာ။ဘာများထပ်ပြီးတော့ပြောစရာရှိမှာလဲ။စိတ်ရှုံလိုက်တာနော်။လံခါကျော်ကစာရဲ့ပြန်ဘက်ကိုမြင်နေရတဲ့ရှေးဆောင်တန်းကစပွဲကိုရွေးထိုင်ကော်ဖီတစ်ခွက်ကိုမှာပြီးသူမအလောင်းစောင့်နေမိတာ။ရင်ထဲမှာတွေ့လို့မြင်လို့စိတ်တွေကပြင်းပြင်းပြပြနဲ့ဆူရှာနေတယ်။သူမကတပားသူတူပိုင်ဆိုင်သွားမှဟုသူဘယ်နည်းနဲ့မှမရှုပ်စိတ်နိုင်ဘူးတွေးလိုက်တိုင်းမှာတုံလုံးနေတာသူမျက်တာရဲ့အတိတ်နဲ့ကိုလည်းတစားတစားပို့ပြီးတော့သဘောပေါက်လာရတယ်သူဘလုံးမရွှေသူနေမမေ့နိုင်မစွန့်လွတ်နိုင်ဘူးရှေ့ဆိုင်ရအောင်ရှင်ပြန်ရမှာပါပဲပိုင်ရှင်ရှိတာမဟုတ်သေးတဲ့အတွက်သူ့ဘက်မှာအခွင့်အရေးအများကြီးရှိနေသေးတယ်တန်ရုံးစဲဆိုတာရှိတယ်ပဲထားပါအောင်ဟိုလုံနဲ့ပြတ်သွားနိုင်တာပဲလေချက်ပြီးမှမညာပဲပြက်ဆွဲသွားတဲ့စုံတွေလေဒီလောကမှာအများကြီးရှိနေတာပဲသူနဲ့မှဖူးစာမှန်နေခဲ့မယ်ဆိုရင်မဖြစ်နိုင်ဘူးလားလုံခကျော်ဟာထက်တန်တဲ့စိတ်စောအဟုန်နဲ့သူမရောက်လာစေရန်ဆုတောင်းနေတာနိုင်ဝဲလောက်ကြာတဲ့အချိန်မှာပဲသူ့ရဲ့ဆုတောင်းကပြေလည်ပြီတောင်းမွေအုတ်ထုတ်အပြာရောင်လေးနဲ့ဂုတ်ကျိုးသားအင်ကြီးပုံစံလေးရလေးအပြာရောင်ဘောင်းမိရှိအပြာနဲ့တရောင်နဲ့ခြေထောက်မှာလေကျိုးချီဖနံလေးစီးထားတယ်သရီကာတာဘောင်းမိဆက်ဆံမှုခြေချင်းဝတ်မှာခြေထားတဲ့ကျိုးဖနံလေးဟာသမားချနာဖွေးဖွေးလေးပေါ်မှာအထင်သာပေါ်လွင်နေပါရဲ့လမ်းလျှောက်လာတဲ့ဟန်လေးကပန်းပွင့်လေးရိမ့်ရွက်တလူလူနွဲ့နွဲ့နောင်နောင်ကလေးလံခါကြောင့်အသေးပြင်းမှာနှွေးကနေဖြစ်သွားတယ်ဆိုင်ထဲလမ်းဝင်လာတဲ့သူမကိုမတက်ရက်ပြီးတော့ကြိုဆုံလိုက်တယ်လာပါသူနေဒီမှာထိုင်ပါသူ့ရဲ့အနေဆုံးအားထိုင်ကုန်ကိုညွှန်ပြလိုက်တယ်အတူတူနီနီကက်ကက်ထိုင်ချင်တာနည်းနည်းလေးမှအလံမဝေးချင်ဘူး Thank you ကျမအပြင်သွားစရာရှိသေးလို့တိတ်ပြီးတော့အချိန်မရအောင်နော်သူမကြိုတင်ပြောပြီးတော့မှအตาရလေးဝင်ထန်လိုက်တာသူမစီကမွေးရနံလေးတစ်မျိုးကလုံခကျော်လာရောက်ပြီးတော့ကလူကြည်စင်နေကလေးပဲသူရဲ့စိတ်တွေကကြည်မွေ့စွာနဲ့လှုပ်ရှားနေတာနှလုံးသားကစီစက်ညီညီခုန်မြန်လာတယ်ထာဝရငေးကြည့်နေမိတဲ့မျက်နှာလေးကိုနင်းနေကက်ကက်သူငေးကြည့်နေမိတယ်ဘာပြောမလို့လဲပြောလေတခုခုစားအောင်မှာပေါ့ရတယ်ကော်ဖီပဲတော်ပါပြီသူမတန်ကအေးဆက်ဆက်ဖြစ်နေရလို့ထင်မိတယ်ခမရအောင်မြင်လိုက်ရတာပျော်သွားတာပဲရှေ့ကဘာပြောချင်လို့လဲပြောချင်တာတွေကတော့အများကြီးပေါ့ရွှေသူနေမျက်လုံးလေးတွေကသူ့ကိုခတ်တင်းနေကြည့်နေတာတင်းငင်ရစ်ကြတဲ့မိမတယောက်ရဲ့အိမ်တွေမျိုးနဲ့ခတ်ထန်ရိပ်ပါစုံးနေတယောင်ယောင်ဒါကသူ့ထပ်မပြောနိုင်အောင်ကြိုတင်တားဆီးထားတဲ့သဘောမျိုးလားမသိပါဘူးချိုရီနူးညံ့ပျော်ပြောင်းနေတဲ့သူ့ရဲ့အကြည့်မှာအချက်တွေပါနေလို့ပဲဖြစ်မှာပါကျွန်တော်တေချာထက်ဆန်းစားတယ်ရွှေသူနေတာအနာမမရှိရင်ကျွန်တော်ဘဝဘလုံးမပြည့်စုံမှာမဟုတ်ဘူးကိုလုံခရှင်ဘာတွေပြောနေရလဲကျမမှာချက်သူရှိတာရှင်သိနေပြီဒါမဟုတ်ဘူးလားသိတယ်လုံးဝကိုသိတယ်ဒါပေမဲ့ခမရလဲကျွန်တော်ကိုနားလေပြီပါကျွန်တော်ဘဝမှာတခြားအရာအလုံးပြည့်စုံနေဒါပေမဲ့ရွှေသူနေကိုမရရင်အလကားပဲပေါ့ရှင်စကားဘာတိတ်ပဲလေကျမဝယ်လို့ရတဲ့ရဝတ္ထုပစ္စည်းလုံးများရှင်ထဲနေရလားဘာဖြစ်လို့ကျမရဲ့အေးချမ်းနေရဲ့ဘဝကိုဇွတ်တိုးပြီးတော့ပတ်သက်နေရတာလဲဘာကြောင့်လဲဟုတ်လားအဲ့ဒါသူ့နေကိုချက်လို့လေကျမမမချက်နိုင်တာကျွန်တော်သူ့နေကိုပဲလက်ထပ်ချက်နေဟာရှင်ယူနေရလားကျမတို့တွေသိတာဘာကြသေးလို့လဲဒီလောက်ချိန်လေးနဲ့လက်ထပ်ဖို့တည်းကြီးပဲထားရလားအောင်ရှင်ဘက်ကစိတ်ကူးမယင်ဘူးလားရှင်လက်ဆောင်ပေးကြတဲ့ကျမဖွင့်ပြောမလို့ပဲဒါပေမဲ့ရှင်ရဲ့ခင်မင်မှုကိုစော်ကားသလိုဖြစ်မှာဆိုလို့ကျမဘက်ကရှင်အပေါ်မှာတလေးတစားနဲ့ဆက်ဆံခဲ့တာရှင်လည်းစကားအလွယ်မပြောပါနဲ့ဟာဗျာခတ်တာပဲကျွန်တော်အနည်းနဲ့ပြောနေတာပါဒါပေါ်ပေါ်ဆဆပြောရမယ့်စကားမျိုးလည်းမဟုတ်ပါဘူးဒီမှာရှက်လက်ဆောင်ပြင်လိုက်ပေးကလေးကပြင်ဖို့မှမဟုတ်တာရှက်ဘက်ကမယိုးသားမဲ့တည်ရနေတော့လက်မခံနိုင်တော့ဘူးပြန်သိမ်းထားလိုက်ပါဗျာဒါမှမဟုတ်ရင်သူ့နေလမ်းမှာကျွန်တော်ကိုယ်တိုင်ပြန်ဝပေးရလိမ့်မယ်နော်ရှင်တလို့အကြက်မကင်ပါနဲ့ကိုလုံခကျွန်တော်သူ့နေကိုတကယ်အရင်ချက်လို့ပါဗျာထပ်မပြောနဲ့တတလုံးချက်သွားမယ်โอ้မချားချင်ဘူးသူ့နေရဲ့နှလုံးသားရှက်ထွက်မဖြစ်နိုင်ဘူးလေရှင်သိပါရဲ့ကျမတို့အခင်မင်ပြအောင်ရှင်မလုပ်ပါနဲ့ထပ်ပြီးတော့မစိုးစားပါနဲ့တော့မရဘူးနောက်မဆုံနိုင်ဘူးရှက်တော့ကွာလောင်ခကျော်ဟာဇပွဲပေါ်တင်ထားတဲ့သူမရဲ့လက်ဖမိုးလေးကိုဖိအုပ်ပြီးစောက်ကင်ထားလိုက်တယ်သူမအလန့်တခြားနဲ့လက်ကိုယုံတယ်လောင်ခကျော်ဟာလှုပ်မပေးဘဲနဲ့ခတ်တန်းနဲ့ဖိကင်ထားပြီးတော့ရွှေသူနေလက်ခံတဲ့အထိကျွန်တော်စူးစမ်းသွားမယ်။အဲ့ဒါကိုမြင်းမြတ်မှတ်ထားလိုက်။ Sorry ပဲ။ကျွန်မလေးရှင်းရှင်းပဲပြောလိုက်မယ်။ရှင်းအောင်လုံးဝလက်မခံနိုင်ဘူး။နောက်ထပ်လည်းမဆက်သွယ်ပါနဲ့
ကျမချက်တာကျမရဲ့ချက်သူကိုဩဇာနေပဲဒါပဲကဲကျမသွားမယ်ပြောပြောဆိုဆိုလက်ကနေထထွက်သွားတဲ့အတွက်ဇပွဲမှာသူတယောက်ထဲငောင်ဆဲဆဲနဲ့ကျန်နေတယ်အေးပေါ့ကွာမင်းကလက်ပါဆွဲတည်ရဆိုတော့သူစိတ်ဆိုးသွားမှာပေါ့ပါမြိုက်တာပဲကံကောင်းလောင်ခါကျမတငယ်ချင်းတတ်နိုင်မယ်ရင်ဖွင့်ရတယ်ခံစားမှုတွေအလုံးသူ့ရင်ထဲမှာတယောက်ထဲမျိုးတိတ်မထားနိုင်ဘူးလေဒါပေမဲ့သူမှန်ပါတယ်ကွာသစ္စာရှိရကောင်းတာပေါ့ဘာဒါဆိုရင်ငါမှားနေရလားဒီနေရာမှာသစ္စာရှိရငါအတွက်မကောင်းဘူးအဲ့ဒါဆိုမင်းကဘာဖြစ်ချင်တာလဲငါ့ကိုပြန်ပြီးတော့ချက်စေချင်တာသူ့ရီးစားနှစ်ယောက်တပြိုင်တည်းထားခိုင်းနေရလားငါ့ကိုချင်ဟိုကောင်ဖျက်ပေါ့ကွာလားလာကြည့်တည်းတယ်လေတရားကြဖို့ကောင်းတဲ့ကောင်ပဲကွာဟင်အဲ့ဒါဆိုနောက်တစ်ယောက်ကိုထပ်ချင်မင်းကိုဖျက်ရမယ်တဘောပေါ့ဥပမာတတိယလူကငါဆိုရင်သိစားငါပေါ့အရေးတဲ့မှာမင်းကအမှတ်ယူချင်နေသေးရလားလုံခကျော်နှုတ်ကပြောရုံမကသူ့ကိုပိတ်ကန်တဲ့အတွက်တတ်နိုင်အမြန်ထပြရတယ်။ဒီနေ့လုံခတို့အိမ်မှာညစာလာစားရင်းနဲ့ဘလုံးပွဲကြည့်ရင်တငယ်ချင်းတို့ရောပြောဆိုတိုင်းပဲစကားကောင်းနေတာ။မင်းထင်တယ်လို့တော့မလွဲကူပါဘူးကွာ။တခြားကောင်မလေးတယောက်ယောက်ပြောင်းဆန်းဆိုင်ပို့ပြီးတော့နှိမ့်ဆက်နေအောင်မယ်။မင်းတဲ့ဒီသဘောတူထားတာရှိတယ်မလား။ငါမှမကြိုက်တာ။ဟိုတခါမင်းတို့နိုင်လက်ဆောင်ပို့ပြီးတဲ့ကောင်မလေးရောစင်ကာပူကပြန်လာတာဆိုတာလေ။စိုးအိမ်မီစိုးအိမ်မီစိုးအိမ်မီဟုတ်ပြီ။မမိသွားပြီငါနဲ့တောင်နှစ်ခါလောက်ส่งတည်တာပဲမင်းနဲ့ဆိုလိုက်တာပဲပုံစံလေးရလဲအမိုက်စားလေးလေမင်းတာတွေမသိပါဘူးကွာအခုငါလူရေးပွဲလုပ်နေတာမဟုတ်ဘူးဒီညံဘက်ထဲကခံစားမှုတွေအကြောင်းကွာအေးအဲ့ဒီညံဘက်ကိစ္စပဲရွှေသူ့နေယောက်ျားယူသွားမှာအသေးကွေးနေမှာစိုးလို့ကွာမအူးမချွတ်တက်နိုင်ရဘာလို့အသေးကွေးရမှာလဲမင်းဘက်ကလည်းသူမသူဆွဲနေတယ်ဟိုဘက်မှာလည်းယူမဲ့ယောက်ျားအဆန်နဲ့ဘာဖြစ်လာမလဲဆိုတာရှင်းနေရပဲလေဘာပဲဖြစ်ဖြစ်ကွာသူလက်မထက်သေးသေးပြီးတော့ငါ့မှာမျောလဲချက်ရှိနေသေးတာပဲ။ကာပြေရပြည်ပြောမနေစမ်းပါနဲ့။မိန်းကလေးတွေရဲ့စိတ်ဆိုတာခံမရခက်တာပဲကွာ။ဒါဆိုမင်းကဘယ်လိုဆက်လုပ်မှာလဲ။ဟိုဟာအတွေ့မခံတော့မလား။ငါ့မှာနီးလန်းတွေရှိပါသေးတယ်။အခုလာမယ့်ဗုဒ္ဓဟူးနေ့ကသူ့ရဲ့မွေးနေ့ပဲလေ။ဘာလို့မလို့လဲ။မွေးနေ့ဆိုဖရာတက်တက်လို့လား။မင်းသူနာကတကောက်ကလိုက်ကြည့်မလို့လားဟလား။လုံခကျော်ကနှက်ခမ်းစိတ်ကမထီတရိပ်ပြောင်းနေတယ်။ကဲလာလာပွဲရပြန်စားနေပြီကွာ။တန်နိုင်ကသူ့ကို TV ရှေ့ပြန်ဆွဲခေါ်လာတယ်။ဘောလုံးပွဲကဒုတိယပိုင်းစပြီဆိုတော့ဝါသနာရှယ်နှစ်ယောက်သားတခဏနှုတ်ဆက်သွားကြတော့တယ်။စပြည့်သည့်အလောင်းကြီးကြီးတွေနဲ့ပန်းသည့်မွေ့မွေ့တွေကိုရေးစဲစံစေးပြီးဘဲဥပုံပကံပြရဲတတ်တန်ရရလှပအောင်ထဲ့သွုံနေစမှာပဲ။အပြင်ကတကားဘဲတန်ကြရတယ်။တမီးရေမောင်းစာရောက်လာပြီထင်တယ်။ဟုတ်မယ်မမီ။ရွှေသူနီကလက်ကైမဝအနေရဲလေးနဲ့လက်ကိုအမြန်တုပ်ရင်တကားဖွဲ့မှုအင်ရှိကိုပြေးသွားမိတယ်။တထဲချအထင်နဲ့တကားကိုပြုံးကနေဆက်ဖွင့်လိုက်တယ်။အော်ခြေဆောင်ရက်နေရသူမှာရွှေသူ့နေမမြင်ဘူးတဲ့ခြာတိလေးတရား။မတ်ရွှေသူ့နေရှိလားမသိဘူးခမညာ။အမရွှေသူ့နေပဲဘာကိစ္စလဲ။သူကနှင်းစီပန်အနီရဲ့ရဲ့ခလလကြီးတစ်စီးကိုသူမထံပေးရင်နဲ့အကူပေးခိုင်းလိုက်တာပါ။ဘလို့အကူဟုတ်လား။သူကပမာလေးကိုယ်တိုင်လာမပေးတာကိုစိတ်တူတူနဲ့ရွှေသူနီကနှက်ခမ်းဆူပြီးတော့ထွန်လိုက်တယ်။သူလာမှာပါဗျ။အေးကောင်းပြီကျေးဇူးပဲနော်။ပန်းဆက်တွေမို့ရင်ခွင်ထဲပိုက်ကငုတ်ပြီးတော့မှွေးမိတယ်။ကိုကတော့နည်းနည်းထွင်ရမှာလေ။ကြည့်ပါဦး။ရွှေသူနီကသူ့ချက်သူပေးတဲ့လက်ဆောင်လို့သာထင်မိလိုက်တာ။အခုပဲထွက်လာပြီလို့အိမ်ကိုဖုန်းဆက်ထားပြီးသားမလို့လား။ငုံမွေးနေရင်နဲ့ကက်ကလေးချိတ်ထားတာကိုတွေးမိတယ်။ဖက်လိုက်တော့မျက်လုံးလေးဝိုင်းသွားတယ်။မွေးနေ့မှာပျော်ရွှင်ပါစေချစ်ခွင့်ရမယ့်နေလေးတနေ့ကိုစောင့်မျှော်နေစေပါပဲအသက်ရှိနေတဲ့ချက်သွားမဲ့သူဟမ်ဒဲမဲပေါ့နာမည်မပါပေမဲ့သူမပြောင်းကနေတိလိုက်ပါပြီကတ်ကိုဆွဲဖြုတ်ပြီးဒေါသနဲ့စုပ်ကချိန်မွားမိစေပါပဲတကားခောက်တန်ကြားပြန်နေရွှေသူနေဘာလို့အမှန်မသိပဲနဲ့တခဏတွေ့ဝေနေမိပြီးတော့မှပန်းစည်းကိုအန်ဆွဲတဲ့မှာဝမ်ကတ်ကိုတော့အမိုက်ချင်းနဲ့ကိုပြတ်ထန်လိုက်တယ်ဒီတကားတကားခောက်တာဘာတူလဲဖွင့်ကြည့်လိုက်တဲ့ချိန်ဟယ်လိုချစ်ကလေးဩဇာနီကလက်နောက်ကိုပြည့်သူမကိုပြောင်ဆက်ဆက်နဲ့နှုတ်ဆက်တယ်နောက်ကျလိုက်တာဩဇာကနောက်ဖက်မှာဝတ်ထားတဲ့ရေမွေးနှင်းစီပန်းရောင်လေးတစ်ပွင့်ကိုသူမကိုပေးလိုက်တယ်ကားရရောက်တော့မှသူ့နီမွေးနေဆိုတာတတိယလို့အပေါ်ပြတ်တက်လာပြီးတော့ဒေါ်လီပန်းအိုးရီကပန်းနှွက်ခူလာတာလေဩရှင်ရကျမမွေးနေ့တော့မင်းနေရပေါ့လေအဲ့လောက်တောင်ဂယုဆိုင်တယ်ပေါ့တော်ပြီဒီနေ့စီလည်းမလို့ချင်တော့ဘူးသူမကဖြတ်ခနဲလဲဝဲသွားတယ်
ဩဇာကသူ့နေမိမိကိုအနီနေကောင်းနေနော်ကြည်ပြောပါအောင်များသူ့နေရာစိတ်ကောက်သွားပြန်ပြီမင်းတို့နှစ်ယောက်ကတော့လေအမြဲတမ်းအဲ့လိုကြည်ပဲခဲခဲတွားချော့ကြည့်အောင်သူ့နေဝင်သွားရထမဲစားကန်းစီဩဇာကလိုက်ဝင်လာတယ်ဟဲ့ဝင်းနေမှာစိတ်မကောက်ရအောင်လေဘယ်သွားချင်လဲပြောဖျားသွားမလားမမေနဲ့သွားပြီလို့ပြန်အောင်လာပြီသိရလားမနက်စောစောလာမယ်ဆိုပြီးတော့ဘယ်ထိလျှောက်သွားနေမှမသိလားသူနီကညနာလေးတစ်ဖက်ကိုလွှဲစူပွားပွားဖြစ်တယ်ပြီးတော့ရေရွတ်နေတာဒီတိုင်းပဲကိုကသူ့နီကိုဆိုဘယ်တော့မှအလေးနဲ့မထားဘူးကိုကိစ္စတွေပဲရှင်းတန်းတင်နေရလေမဟုတ်ပါဘူးကွာဒေါ်လေးခိုင်းထားတဲ့ကိစ္စအင်းစိန်ဘက်ကိုအရင်ဝင်နေရလို့ပါကိုစိတ်ကမနက်မိုးလင်းတာနဲ့သူ့နီစီပဲရောက်နေရလေကဲပါမွေးနေ့လက်ဆောင်ဘာပေးရမှာလဲအမတ်တရားအနေနဲ့လက်ထပ်ခွင့်ပဲတောင်းမယ်ဘလို့လဲအနည်းကိုဖွင့်ပြောလိုက်ရမလားသွားပါရွှေသူနေမျက်နှာလေးမှာရှက်ချင်းနဲ့ကျင်းတဲ့ချင်းတွေရောရှက်ပြီးတော့နေမြန်သွားတယ်။ Okay เนาะပြောလိုက်တော့မယ်။ဟာအတော်ပဲအန်နီလာပြီ။အန်နီကျွန်တော်သူ့ကိုလက်ထပ်ခွင့်တောင်းနေတာ။မေမေကသဘောကျကပြုံးရဲသွားပြီးတော့ဟုတ်တာပဲ။ဒါတော့လက်ထပ်တက်နေပြီ။အန်နီလည်းအဲ့ဒါကိုစဉ်းစားနေတာ။ကလေးလုံးငင်းခုန်မနေကြနဲ့နော်။တိတ်တိတ်ချာချာတိုင်မြင်ကြ။မင်္ဂလာဆောင်ရင်ဘယ်မှာဆောင်ကြလဲ။အဲ့ဒါကတော့ဒါတို့ပါဒါတို့ရွေးကြပေါ့။နေစရာတော့အနိတာဝင်ထားကျွန်တော်တို့ဒီမှာပဲနေရမှာလားဒါပေါ့ကွယ်တာအနိတာဖြစ်သွားပြီပဲမင်းတို့အပေါ်တတ်မှာနေကြပေါ့ဟာဝတ်တာလိုက်တာအနိယာသူတို့ရဲ့တိုက်ခန်းကနှလွာမလို့အဆင်ပြေသွားတယ်ဩဇာနီကအတော်နဲ့နေရတဲ့သူသူ့မှာမိဘတွေရာလည်းမရှိတော့သူ့ပိုင်ကားတစ်စီးကိုနည်းနည်းလေးမြတ်တာနဲ့ရောင်းချပြီးတင်းမောတက်သွားလိုက်တာတောင်းနဲ့ကြာမှပြန်အောင်လာတယ်အခုတော့ငွေလက်လက်ထဲမှာတိတ်မကြမ်းလောလောဆယ်သူ့ရဲ့တငယ်ချင်းရဲ့တက္ကစီတစည်းကိုယူပြီးတော့မောင်းနေတာဒေချောင်းတွေတည်နေတာမလို့ရွှေသူ့နေရာတခန္ဓာကြီးလေးအကျဲချဲ့ပြီးတော့မင်္ဂလာမဆောင်လို့တော့ပါအတရူနေရဖို့တာအဓိကနေစရာအိမ်ကမေမေပေးထားမှဆိုတော့အဆင်ပြေပြီပေါ့တော်ယုံတန်ယုံအကျဲချုံလေးပဲမင်္ဂလာဆုံးကျိတ်စီစဉ်ဖို့တာဆုံးဖြတ်ထားတယ်ဟိုတယ်ကြီးတွေမှာတက်ပြီးတော့မဆောင်ကျင်တော့ပါဘူးကိုနဲ့တာအတရူနေရမယ်ဆိုရင်ရွှေသူ့နေဘွားကပြည့်ပြည့်စုံပြီးတော့စိတ်ချမ်းမြေ့နေပါပြီကွာကောင်မပြောမစို့ဟိုတယ်ဝင်နေခက်တီတီချုပ်ခွေလိုက်တယ်။အပြင်ထွက်ပြီးတော့ညစာစားမယ်ပြောထားပေမဲ့ဟိုတယ်မှာစားမယ်လို့မထင်ဘူး။ကိုဒီမှာစားမှာလား။ဒါပေါ့ဈေးကြီးမှာပေါ့ကိုရဲ့တခါတလေပဲကွာကုန်ပါစေ။တကယ်နော်။အေးပျော်စရာကြီး။မီးတွေလင်းပြီးတော့ခန္ဓာလာပါတဲ့အစာအုပ်ကြီးကိုမော့ကြည့်အောင်မယ်။စိတ်တွေကိုပျော်ရွှင်တက်ကြွသွားစေတယ်။ကိုကအဲ့ဒါကြီးချက်ဖို့ကောင်းတာသိလား။ကဲလား။သူမခားလေးကိုလှမ်းဖက်ပြီးတော့ခြေလှမ်းစားတယ်။ဗိုက်ဆောင်နေပြီကွသူ့နေရော။အဲ့ချိုလေးတယောက်ကသူမတို့ကိုဥညွတ်အယိုတည်ပြုတ်ကနေရာချပေးထားတယ်။ကြွပါခမ။ကိုက reserve ဇဝဲကြိုတင်ပြင်ဆင်ခိုင်းထားပုံရတယ်။ဝေတာလေးတွေကပြန်ရခန့်အောင်ဝန်ဆောင်မှုကျေပွန်နေ။စားတောက်စရာပကံတွေတစ်မျိုးပြီးတစ်မျိုးဇဝဲပေါ်လာတင်ကြကတခဏနဲ့ဇဝဲပြေးသွားတယ်။ကိုဒီလောက်အများကြီးဘယ်လိုစားမှာလဲ။ဟုတ်တယ်ကိုမာရာထက်တောင်များနေပြီဩဇာနေလဲအံ့ဩနေတာဟေ့ဒါရီဒီစပွဲမဟုတ်ဘူးထင်တယ်ကွာဟုတ်ပါတယ်မွေးနေ့အမတ်တရအစီအစဉ်လေငါချက်သူမွေးနေ့ရတော့ဟုတ်ပါတယ်ရွှေသူနေရသူမအံ့ဩပျော်ရွှင်အောင်ကိုတမင်လုပ်ပေးရလို့ထင်နေတာပန်းအိုးလှလှလေးတွေလေအထိုးရှယ်လာချပေးတယ်ပြီးတော့တွန်လဲလေးနဲ့ဗတ်ဒေးကိန်းနဲ့ဖျောင်းနှံတွေလေထုံးပြီးတော့ယူလာတယ်ချိန်ဆုတ်တင်လိုက်တာကိုရဲ့ဒါကိုဖန်တီးပေးတဲ့လက်ဆောင်တွေပေါ့နော်မယုံနိုင်သလိုဖြစ်နေမိတာကိုကိမုံကလှလိုက်တာနော်ဟာအဲ့ဒါတော့မမှားဘူးဟေးဟေးဟေးမင်းတို့မှားနေပြီကိုနော်နောက်မနေနဲ့ဒီမှာရွှေသူ့နေလို့နာမည်ရေးထားပေးတာဥစ္စာကိုဩဇာနီမှာနားမလည်နိုင်မဲနဲ့မျက်မှောင်ကျုပ်သွားတယ်ဟုတ်သားပဲရွှေသူ့နေ Happy Birthday တဲ့ဒါနာမည်စန်တိုနီယာလာမဖြစ်နိုင်ပါဘူးသူအောင်တော့စားနေစဲမှာပဲရွှေသူနေရာဇပွဲတို့ကောင်လေးစီစဉ်ပြီးတဲ့ဖိုင်ဘာဓာတ်ဖြူရောင်လေးနဲ့ကိတ်ကိုလီဖို့အစင်တဲ့ဖြစ်နေပြီလီတော့မယ်နော်ကိုကြီးဖျောင်းနိုင်မုံရအောင်လေမတက်နိုင်တော့ပါဘူးသူလဲဟူကနေဝိုင်းမုတ်ပေးလိုက်ရတယ်ဟော်လိုစင်မြင်လေးပေါ်ကနေ Happy Birthday တီးလုံးကထွက်ပေါ်လာတဲ့အတွက်ပို့ပြီးတော့အံ့အားသင်ရတယ်ရွှေသူနေရာတော့ထူးထူးခြားခြားပျော်ရွှင်မြူးတုနေတာညနာလေးကချုံမြစွာပြုံးနေတယ်ဒါပေမဲ့တကုတ်ကုတ်မားနေပြီဆိုတာသူခံစားမိတယ်လေပြဿနာပဲဒီဟိုတယောက်ဝင်းနေပွဲကျင်းပမယ်လို့ဖုန်းဆက်လိုက်တာနဲ့ဒါရီအကောင်ပါပြီးတော့တွက်ပေးသားတွေစတက်ထွင်ပြီးတဲ့ကောင်တော့သိပြီပဲ
ငါမှပါတဲ့ပတ်စံနဲ့လောက်ပါမလားရှိစားရှိမှအဆက်တော့ကွဲတော့မှာပဲရောင်နာနာနဲ့ပတ်စံအိတ်ကိုလှမ်းဆွဲမိတယ်အချိန်တွေရောလည်းသူအံ့ဩနေတာပေါ့ကိမောကခက်သေးသေးမှရတဲ့ဥစ္စာကိုဘလုံးလုံးစားနိုင်ပါလေအိမ်ဝင်တရတော့မှာပေါ့ရတဲ့ကိစ္စမရှိဘူးကျွန်တော်ကားနဲ့ပို့ပေးလိုက်မယ်ဝေတာလေးကလက်တုံးလေးလေးကိုပြန်ဖယ်ပေးတယ်ပြီးတော့သူတို့ထမင်းစားကြတယ်တကယ်တော့ဟင်းတွေအကင်တွေပဲစားကြတာပါထမင်းကိုထိတော့မထိဖြစ်ဘူးစားလို့ကောင်းလိုက်တာဒီမွေးနေ့ကိုသူ့နေမိတော့မှာမဟုတ်ဘူးကို့အရန်ကျေစွတ်တင်တာပဲသိလားနေရကစေးစေးဆက်ဆက်တိုင်တိုင်းထွားထွားတွက်ချက်စစ်စစ်သုံးဆွဲတတ်တဲ့ဩဇာနေဒီမှာဒီလောက်ထိဖြုံလိုက်တာကိုသူမှမယုံနိုင်အောင်ဖြစ်နေတာသူရဲ့စေတနာတွေအတွက်ဝမ်းသာကျေနွရတာပုံနေသေးတယ်ဒါလောက်အရှံပဲစားစရာမျိုးတွေနှစ်ယောက်ထဲစားတာရာအလုံးကိုအိမ်မက်စတန်နေတယ်မကုံမကန်လောဘတကြီးမှားထားတာတွေအတွက်မိန်းကလေးဖီဖီနှမျောလဲနှမျောရသေးတယ်ဩဇာနီကတော့ဘယ်တောင်းပို့ရောင်မှလန့်လန့်ဖြစ်နေတာဒါပေမဲ့မတောင်းလို့ရလည်းမဖြစ်ဘူးခဏကွာပြောပါစရာဘာလို့ပါတယ်ခမညဘယ်လောက်ကြလဲဘယ်ယူခဲ့ကွာအားလုံးရှင်းမိသားပါစရာဟေးဘယ်ရှင်းရမှာလဲငါပတ်စံမရှင်းရသေးဘူးကို့ကိုတလဲဇပွဲတုံးလေးကိုတလဲမျက်မှောက်ကုတ်ကြည့်ရင်းနဲ့ရွှေတုပ်နေတစုံတရာရိတ်မိသွားတယ်ဒင်းလုံခကြော်လုံခကြော်ပဲနေမှာဆရာရဲ့မနောက်ပါနဲ့ဆရာတငယ်ကြီးကရှင်းပြတာပါရှင်းပြတယ်ဟုတ်လားဒါဘသူလက်ချက်လဲသူနေဘလို့ဖြစ်တာလဲကိုလည်းမသိပါလားသူနေတည်ရဲ့ကိုသူပဲဖြစ်မှာပါသူမခတ်တိုးတိုးထင်မြင်ချက်ပေးလိုက်မိတယ်ဆိုင်တွေလည်းရုတ်တရက်အလောက်ရှားသွားတာကိုဘာပြောမှလဲအထင်လွဲမှတော့ကြောက်တယ်မင်းနဲ့တည့်ရတူလားဘသူလဲသူ့နေပြောပြပါမယ်ဇဝေဇဝါနဲ့သူတို့ဆောင်တွေထွက်လာရာလုံခကြောင်ကကားနားမှာအသင်ရောက်နေတာတွေ့ရတယ်သူ့နေ Happy Birthday ပါဗျာအဆင်ပြေတယ်မလားသူဟာအလုံးကိုမျက်နှာပြောင်းလာစွာနဲ့သူမရဲ့ချက်သူရှိကိုခက်တိတိရောက်လာခဲ့တာရွှေသူ့နေသူ့ကိုမျက်နှာနဲ့ဒေါသဖြစ်တယ်ရှင်ပါရီရှောက်လို့နေရလေရှုံပတ်စံဘသူရှင်းခိုင်းလို့လေဒလိုပေါ်ရီရှောက်မလို့ဖို့ရှုံဘတကပြောရမှာလဲဟမ်ဒေါသတန်လေးနဲ့သူမအမေကကိုကသူမလက်ဖြားလေးကိုတစ်ချက်ညစုံညက်ပြီးတော့ကိုရောဧခန္ဓာသူလားကျေးဇူးတင်ပါတယ်တွေ့ရလဲဝမ်းသာပါတယ်ခမရသူ့နေရဲ့မိတ်ဆွေထင်တယ်အိုးမဟုတ်ပါဘူးသူနဲ့တင်းနေမခေါ်တာကြပြီသူ့နေရခက်ဆက်ဆက်ဝင်ပြောလိုက်တာလူကြီးလူကောင်းလေးပမာမိတ်ဆွေဟန်ဆောင်လို့ရမတယ်လားသူเจ้าနေကိုမသိလို့ပေါ့ဒီလိုပဲဗျာရွှေသူ့နေရကလေးဆန်နေကဝါသဘောကောင်းကောင်းနဲ့သူမဆက်ဆိုင်ကြေးရတော့ပဲအာတုံအာနာဖြစ်နေတာသူ့နေရမျက်နှာထားတော့ခက်တင်တယ်အခုတက်တည်းအတင်းဝင်ရပတ်သက်နေတဲ့လုံခကျော်ရဲ့သဘောကိုလည်းနားမလည်နိုင်အောင်ဖြစ်ရတယ်ဒါသူ့နေကိုအထင်သေးရှော့တတ်တဲ့သဘောလားသူကလူချမ်းသာမလို့သူ့ကိုပြောင်းကြိုက်မယ်လို့အလွယ်တကူတွက်နေရလားသူ့အမူအရာကမထီမဲ့မြင်ဆန်နေတယ်လို့သူ့နေရင်ထဲမှာခံစားနေရလေဒီမှာကိုလုံကရှက်မငွေတွေကုန်တွေရှိတိုင်းလူတစ်ပါးသားကိုဆွဲဆောင်လှမ်းမိုးနိုင်မှာပဲလို့ထင်မနေပါနဲ့မဟုတ်ပါဘူးသူ့နေရကျွန်တော်တကယ်ပဲပျော်စေချင်လို့လုပ်ပေးလိုက်တာပါရှက်မူရရီကတခြားလူတယောက်ကိုထိခိုက်နိုင်တယ်ဆိုတော့ရောရှင်းနားမလဲဘူးလား sorry သူ့နေကျွန်တော်မှအဲ့လိုသဘောမျိုးမရှိပါဘူးသူ့နေဘာလို့စိတ်တုန်နေရလဲသူအဲ့ဒီသဘောမျိုးမဟုတ်ဘူးလို့ပြောနေရလေကိုမသိပါဘူးကိုရဲ့အသာနေစမ်းပါသူ့ကိုရိုးရိုးသားသားလို့ထင်နေရလားသူကသူ့နေနဲ့နေဆောင်ကိုစ조사နေတာချက်တူချင်းအထင်လွဲအောင်တမင်ဖန်နေနေတာသူ့ကိုရှော့မတွန်နေပွင့်လဲပြောင်ကြလုံးနဲ့သူ့နေရဲ့အပြောကြောင့်လုံခကြောင်မျက်နှာကွက်ခနဲပြတ်သွားတယ်။ဩဇာနေမှာတော့အဲရီအဖြစ်ပြက်ကြောင့်ပိုလို့တော်မှာအာနာမျက်နှာပူသွားတယ်။ဒီကောင်မလေးစကားပြောတဲ့ပုံကြည့်ပါအောင်များ။ဟုတ်နေတယ်ပဲထားပါအောင်။ရင်းရင်ကျဲကျဲမသိအောင်စားမှာမဟုတ်ဘူးလား။စိတ်ဆုပ်စိတ်နာအောင်လုပ်ရင်ဘာကျိုးရှိမှာလဲ။ဇွန်ပြောနေလေသူ့နေ။သူကကိုရိုနီယားအချက်ကိုဘာလို့ဝင်ဖြစ်မှာလဲ။ဘာကြောင့်ရှိလို့လဲ။ဩဇာနေရသူမကိုအေးချဲတည်ငိမ့်တဲ့မျက်လုံးနဲ့နဲ့သိမ့်တယ်လို့တစ်ချက်ကြည့်ပြီးရင်တော့လုံခကြော်ထန်ကိုတငယ်ချင်းကိုရိုနီယောက်ကမကြခင်လက်ထက်ကြားတော့မှာပါသူမကိုရှင်းနေရဆိုတာမသိပဲနဲ့မင်းနေနဲ့စိတ်ဝင်စားမယ်ဆိုရင်လေဒါလည်းမမပါဘူးကိုချက်သူကတိတ်လာတာ ਉ ပြီးတော့သူကဖော်ဖော်ရွေနဲ့ပုံဝင်လင်လင်စကားပြောတတ်တယ်သူ့နေုံမြင်တာနဲ့ယောက်ျားလေးတွေတချို့ကနည်းနည်းလေးဖြစ်ဖြစ်သဘောကျမိသွားတာမျိုးကိုမကြခဏကြုံမှုပါတယ်ဒါကိုကိုနားလိုက်ပါတယ်ဒါပေမဲ့ချက်ချင်းမြတ်တာဆိုတာအတင်းကျက်လောက်ယူဖန်နေလို့မရဘူးဗျဟုတ်တယ်မလားရော့ဒီမှာမဲဆိုင်ထားတဲ့ပတ်စံပြန်ယူလိုက်ပါဩဇာနေကသူ့အိတ်ထဲကပတ်စံတအုပ်ကိုထုတ်ပေးလိုက်တယ်လုံခါကနောက်ဆုတ်ခေါင်းရက်လက်ခါပြီးတော့ရပါတယ်ကိစ္စမရှိပါဘူးနေပါစေဘလို့မတော့သဘောမထားပါနဲ့ကွာယူလိုက်ပါဒ
ဒါမှသူ့နေကျင်းနေတော့မှကိုသိရဲ့မင်းစိတ်တနာကိုကျေးဇူးတင်ပါတယ်ကွာကိုကလုံခါကြောင်လက်ထဲပတ်စံကိုအတင်းထည့်ပေးလိုက်တယ်ရွှေသူ့နေနည်းနည်းတော့ကျင်းနေသွားတယ်ကို့မနာနဲ့ကိုပဲလေသူစီစဉ်ပေးတဲ့လက်ခံရမှာလားရှင်သိပြီမလားကျမချက်သူဟာတိတ်တဘောကောင်းတာတော်ရုံတော်ရုံဆိုသူကခွလုံးလိုက်တာကြီးပဲလေအခုရှင်နဲ့ကိုဩစာလည်းတည်သွားပြီဆိုတော့ကျမတို့မင်္ဂလာဆောင်ရှင့်ကိုဖိတ်လိုက်ပါမယ်နော်ကဲခွင့်ပြုပါအောင်ကျမတို့ပြန်မယ်ရွှေသူ့နေကခကြောကြောလေးပြောပြီးတော့ဩစာနေရဲ့လက်မောင်းကိုချိန်လိုက်တယ်။သူဟာရင်းနဲ့အောင့်သက်သက်ထိခိုက်ကြေကွဲစွာနဲ့သူမကိုချိန်နေမိတာ။မင်းဟာတခြားလူတယောက်အတွက်ဖြစ်နေလိမ့်မယ်လို့ငါအခုထိမယုံနိုင်ပါလားသူ့နေရဲ့။ငါတော့မင်းအတွက်ထောင်ရပါ။သူ့မှာမာနတွေမရှိနိုင်အောင်ပဲအဲ့ဒီမိမပေါ်မှာဘာကြောင့်ဒီလောက်ထိပျော်ဝင်တွေ့ညှိနေတယ်လဲဆိုတာသူကိုယ်တိုင်တော့မှနားမလဲတော့ပါကြီး။ဩစာနေရသူ့ရဲ့ချက်သူလေးအလှပြနေတာကိုအေကန်းနာနေစိတ်ရှည်ရှည်နဲ့ထိုင်ဆောင်နေတယ်။ရှက်အင်းကြီးအစိမ့်ဖြော့လက်ရှင်နဲ့ရင်းကြီးစင်းရောက်ခရင်ရဲ့စတိုင်ပန်ကိုတေသက်ကြနာစွာဝစ်ဆင်ထားတဲ့အတွက်လူကရှမ်းတန့်ချောမောပြီးတော့ခံညာနေတယ်။သပင်တွေကိုဂျဲနဲ့အထောင်ပုံစံဖိထားပြီးမျက်နှာမှာလေးခရင်ပါပါလင်းထားသေးတာ။သူ့ချီထားတဲ့နှစ်တိုင်အနက်ရောင်အစိမ့်စင်းလျာလေးသူ့ရဲ့တရံကိုပို့ပြီးတော့ကြော်မတ်စေတယ်။ဒီညနေတငယ်ချင်းတယောက်ရဲ့ညီမင်္ဂလာညစာစာဝေးဖိတ်ကြားထားတဲ့အတွက်ဩစာကတယောက်တည်းမသွားပဲချက်သူလေးကိုအဖို့ခေါ်ထားတာသူနေ6နိုင်ထူတော့မှာနော်အင်းမပြီးပါပြီနတ်ဆွဲရွှေရောင်လှုပ်လှုပ်လေးကိုနားမှာပန်းရင်နဲ့မှန်သေးကိုသဘောကျစွာကြည့်မိတယ်နှကမ်းမှာစိုးထားတော့လေအပ်ဂလော့စ်အေးမလို့အယောင်ချင်းကဟတ်နေတာမျက်ခုံပေါ်မှာလေရွှေရောင်အိုင်ရှယ်ဒိုနဲ့ပါဝတ်ဖို့ရွေးထားတာကလေရွှေညုံရပကုံးပြက်ပြက်ကောင်းဝင်လှလှလေးပကုံးပေါ်မှာကပဝါလှလှလေးကိုထပ်ပြီးတော့လွှမ်းထားမှာပဝါကိုထွန်းဖောက်ပြီးပခုံးသားရောကြောပြန်လေးပါမြင်နေရပါမယ်။လေဒီရှူကလည်းရွှေရောင်မဲမို့ဒီညတော့ရွှေရောင်မဲသမီးလေးဖြစ်နေပါပြီ။ပြင်ပြီးဆင်ပြီးတော့ရင်မွေးစော့အခန်းပြင်ကိုထွက်လာတယ်။ကိုရဲ့ရှေ့မှာရရလေးဟန်လုပ်ပြီးတော့ရှောက်ပြတော့အပပါတို့သမီးနဲ့မှားသွားပြီ။ကိုရောပဲမင်္ဂလာဆောင်နိုင်မကောင်းဘူးလား။ဟင်မကောင်းပါဘူးတလားလောက်လို့သေးတဲ့ဥစ္စာကိုမသိဘူးကွာတို့သမီးကိုတို့အခန်းထဲခေါ်သွားရင်ခေါ်သွားလိုက်တော့မယ်။ရှူကိုနော်ပါရီရှောက်ပြောနေရလေမမေကြားသွားအောင်မယ်အန်တီကသဘောတူပြီးသားပဲလေဖဲ့ကွာပဝါတော်ရွက်သွားတော့မယ်ကိုကပားပြင်လေးကိုထိကပ်ပြီးတော့မွေရှန်လိုက်တယ်သူမကပဝါနေသားညီအောင်ပြန်ပြင်းနေကဲပါနောက်ကျနေပြီဆိုโอเคသွားမယ်မမေရေသူ့နေတော့ထွက်ပြီနော်အေးအေးအေးမမေကိုနောက်ဆက်ပြီးရင်တော့ကားရက်ထိုင်းရစီစင်းခဲ့တယ်အဲ့ဒီချိန်ထိစိတ်ထဲမှာဘာမှမရှိသူနဲ့တွေ့ရအောင်ပဲရေလိုတော့မှလုံးဝမထင်ဟိုတယ်ကြီးတစ်ခုလုံးရဲ့ခန်းမထဲမှာကျင်းပါတဲ့မင်္ဂလာညစာစားပွဲဟာအတုံလေးလူများပြီးတော့အပရိသတ်များများစေစေကားကားဖြစ်နေကြတာသူနေလို့ရောက်သွားတဲ့ချိန်မှာခန်းမထဲမှာလူတော်ပြည့်လို့နေပါပြီအဝင်တကားဝနာကဇပွဲဝိုင်းတဝိုင်းမှာသုံးကောင်သာလွတ်နေရတာမို့ကိုတီယာအဲ့ဒီနေရာမှာမြန်မြန်နေရာချထားပေးလိုက်တယ်ကိုဟာဇပွဲမှာနေရာယူထိုင်ပြီးတော့မှလေကားဝမှကြိုးစို့ပေးဖို့လူရင်တယောက်ကလာခေါ်သွားတဲ့အတွက်ပြန်ထလိုက်တောင်းလို့ရတယ်။ခဏလေးတော့သူ့နေပြန်လာခဲ့မယ်။ဒီပွဲမှာသူ့နေအတရာတိတ်မပါဘူး။ကိုယ့်ရဲ့တငယ်ချင်းတွေလောက်ပဲညနေတိရှိတာအနေငယ်တော့ကြောင်အံ့ဖြစ်နေတာပေါ့။အဲဒီချိန်တိုက်ဆိုင်လာတဲ့တွဲဆောင်မှုတစ်ခုအမတ်မထင်ပေါ်ပေါက်လာတယ်။တယောက်ထဲလာတာလား။လာပါဒီနေရာမှာနေရာရှိတယ်။သူမရဲ့နဘေးလွတ်နေတဲ့ထိုင်ကုန်းမှာနေရာချထားပေးခင်ရတဲ့သူမလုံခကြော်ဖြစ်ပေးတယ်။သူ့နေရာမော့ကြည့်မျက်လုံးလေးဝိုင်းသွားတာပေါ့သူကမမြင်သေးဘူးထိုင်ချပြီးလို့လှမ်းကြည့်ပြီးတော့မှမြင်သွားတာဟာသူ့နေတယောက်ထဲလားအမေဘာဖြစ်လို့တယောက်ထဲဖြစ်ရမှာလဲကျွန်တော်ကဒီတိုင်းမေးမိတာပါဗျာကိုပါတယ်ဟိုထိပ်စပွဲမှာထွက်ကြုံနေရမမြင်ဘူးလားသူကသူ့နေညွန်ပြတဲ့နေရာကိုတစ်ချက်ကြည့်လိုက်တယ်အော်ဟုတ်လားသူ့ပုံစံကသူ့နေရဲ့ဘေးလားထိုင်ခွင့်ရတာကိုလှိုက်လဲဝမ်းသာသွားတယ်ပုံလာတွေ့မယ်လို့မထင်မိဘူးဗျာတကယ်ပါသူ့နေတို့ကသူတို့တပိပကအသိမိတ်ဆွေလားမဟုတ်ပါဘူးသူတို့သားကွာကိုနဲ့တငယ်ချင်းတွေလေဩဩကျွန်တော်ကသူတို့တပိအကုန်နဲ့လှုပ်ဖို့ကိုင်ဘက်တွေစုပါတော့သူတို့ကုမ္ပဏီရအထည်တွေကျွန်တော်ရဲ့စူပါမားကတ်မှာတင်တာလေသူဟာသူ့နေနဲ့စကားမရှိစကားရှာပြောနေတာမနက်ပိုင်းပွဲရောပွဲရောလာပြက်လားဟွန်းကျွန်တော်လည်းမနက်ပိုင်းကမရောက်ဖြစ်ပါဘူးညာဘွဲတော့အမေရောက်လာတာဒါတော့နောက်ကျနေသေးတယ်လုံခါချာစကားပြောရင်းနဲ့မိရောင်အောင်မှပျို့ပျို့ပြပြလေးနဲ့လှချင်တိုင်းလှနေတဲ့သူမကိုမျက်စိမလွဲချင်အောင်ဖြစ်နေမိတယ်။ဒီမျက်နှာလေးကိုချက်စနိုးဆိုင်ကြည့်နေမိရင်းနဲ့
သူ့ရင်မှာအတိုင်းမသိတဲ့ဂျီနိုပီတီတွေခံစားနေရတာပခုံးလေးရင်းညွတ်ဝင်းဝင်းလေးတွေဖောက်ထွင်းမြင်နေရတော့ပို့ပြီးတော့စိတ်လှုပ်ရှားခြင်းစရာကောင်းနေတယ်ဝန်ခံရမယ်ဆိုရင်ရေးစားရှိနေမှန်းသိတော်လေသူ့စိတ်တွေထိမရအောင်ချစ်နေမိတော့မှာပဲရွှေရောင်လေးနဲ့အင်မတန်လိုက်ဖက်နေတာတော့ကြည့်လို့မဝဘူးရိုင်းတဲ့ထင်လည်းမတက်နိုင်ဘူးသူ့ရဲ့မျက်တောင်မခန့်စတဲ့ငေးဆိုင်ကြည့်နေမိတယ်ရွှေသူ့နေမှာသူ့မျက်လုံးလေးရဲ့လွှမ်းမိုးမှုအောက်မှာမျက်နှာမထားတတ်အောင်ပဲဖြစ်နေပြီရီဝေဝေနဲ့ရှောဆိုလက်နေတဲ့သူ့ရဲ့အကြည့်တွေကဘာမှမပြောင်းလဲပါအရင်လိုပဲနှုတ်ညံ့ပျော်ပြောင်းပြီးတော့ချစ်မြတ်နိုးရိပ်တွေထင်ရနေစေပဲလေသူ့ရဲ့သဘောထားပြတ်သားခိုင်မာလာပုံကိုသူ့အနေလန့်အောင်လန့်မိတယ်သူ့စိတ်ထဲမှာလက်ရှောနောက်ဆုတ်ဖို့တွေးမှတွေးထားရင်လားချစ်သူရှိပြီးသားမိန်းကလေးတဦးရဲ့လို့အတိမတ်ပြုရင်လားဆိုရှားတဲ့အကြည့်အဲ့ဒီအကြည့်ငေးရတဲ့မှာသူ့နေကိုယ်လေးတွေအလုံးလုံးကျုံနေတယ်အရေးတဲ့ကိုကလည်းတခဏနဲ့ပြန်မရောက်လာဘူးဒီမှာလောက်ခကြွားစိန်ပြင်းနေပြီစိုးဆိုင်ကြည့်နေတာစိန်ညာညစ်ပါရဲ့ရွှေသူနီယာတက်နိုင်သေးပြီသူ့ဘက်ကိုအကြည့်မရောက်မိအောင်တရေထားနေတယ်ဒါပေမဲ့တစ်ချိန်လုံးသူကြည့်နေတာတိနေတာသူနီဘာလို့မျက်နှာလွှဲနေရလဲကျွန်တော်ရှိနေရစိန်နောက်ရှက်ဖြစ်နေလို့လားမဟုတ်ပါဘူးကို့ကိုကြည့်နေရကိုဩဇာကနောက်တစ်တလုံးကြည့်သွားမှာမဟုတ်ဘူးလားဗျာအခုဒီခဏလေးမှာကျွန်တော်တော်တော်မကြည့်ရဘူးလားရှံပါရီပြောနေရလဲရှဲခုတ်တည်းရည်တသက်လုံနေတော့မယ်လားမဟုတ်ပါဘူးသူ့နေအနေခက်နေလို့မေးကြည့်တာပါ။ဩဘာမှအနေခက်စရာမရှိဘူး။ကျွန်တော်ကတော့ရင်ခုန်နေတယ်။အဲ့ဒါကျမနဲ့ပါဆိုင်လေ။ရင်ခုန်တဲ့အကြောင်းကိုပြောပြတာပါ။ရှင်ဘာမှထပ်မပြောတာအကောင်းဆုံးပဲနော်။ဘာလို့လဲဗျာ။အတန်တော့မကြားချင်တော့လား။မိတ်ဆွေတယောက်လိုသဘောထားပေးရင်ရောမရနိုင်ဘူးလား။ရှင်ကမှမိတ်ဆွေလိုမနေတာ။လူမှုစည်းကမ်းတွေကိုလည်းရှင်မှခေးမဆိုင်တာ။ချစ်မိတာအပြစ်ပေါ့လေ။ဟုတ်လားမချက်တဲ့မချက်နဲ့ပေါ့မချက်တနာနဲ့ရင်းနေရချက်နေတာတခြားစီပဲလေကျွန်တော်ခမရောက်ဘာမှနှောက်ရှက်ဖို့မရည်ရွယ်ပါဘူးဗျာစိတ်ချပါခမရတို့ချက်ချင်းကိုလည်းမကောင်းကြံပြီးလိုက်ခွဲနေမယ်တော့မဟုတ်ပါဘူးဒါတို့ရှင်ပါကျွန်တော်လည်းခမရပြုံနေရပဲမြဲချင်တာပါသူနေရဲ့သူနေပြုံးနေမှာစိတ်ချမ်းသာပဲကောင်းပါဗျာဒါဆိုလည်းပြီးတော့ပေါ့မိတ်ဆွေတယောက်လိုတော့စကားပြောခွင့်ပေးမယ်မလားရှင်းဘက်ကရိုးရင်ကျမကဘာမှပြောစရာမရှိဘူးမယိုးရင်တော့မောင်းမယ်ဆိုတဲ့သဘောပေါ့လေဟုတ်လားတတိကတ္တမေးမိပါနဲ့ကဲထမယောစားပါလားခိုမကူလာနေပြီသဘောထားကြည့်တဲ့ဩဇာဟာချက်သူနဲ့စကားလက်ဆုံးကြာနေတဲ့လုံခကြောင်မြင်တဲ့အခါတလိုက်တလဲပင်ပြုံးပြီးတော့ဝင်နှုတ်ဆက်တယ်ဘယ်တော့ကရောက်နေရလဲမင်းလဲကိုရိုးလိုပဲနောက်ကျတဲ့ဖွယ်ထဲပါသွားတာပေါ့လေတဝိုင်းထဲမှာလာဆုံးနေရနော်ပွဲတပွဲမှာအတူလာဆုံးကြဖို့ဆိုတာလေဖြစ်တော့ဖြစ်ခဲ့ပါပဲဒီလူနဲ့ရေစပ်ပါတာတော့အမှန်ပါပဲဩဇာကရင်းရင်းနေနေပဲဇပွဲဝိုင်းမှာဟိမကန်တွေတောင်သူ့ဘက်ကိုတိုးပြလိုက်သေးတယ်။လွန်းလွန်းလပ်လပ်စားပါရပါတယ်ဗျ။သူကမင်္ဂလာမောင်နှံကိုစားအဲ့ဝတ်ကျင်းနေတယ်။ရွှေသူနီယာဇွန်ခင်းလေးကိုကိုင်းလူတိုင်းအပေါ်အကောင်းသာမြင်လျက်အမြဲသဘောကောင်းနေတဲ့ကိုဩဇာကိုကြည့်ရင်းနဲ့ပြင့်တက်လေးရှိုင်မိတယ်။သူဟာပြဿနာမဲ့တည်လေပြဿနာဘက်ကိုဘယ်တော့မှမသွားပြည်လဲငိမ့်ချရေးဘက်ကိုပဲရှေ့ရှုသွားကြတဲ့သူ။သွားနိုင်ဖို့လေအမြဲတမ်းအနစ်နာခံပြီးတော့စူးစားတယ်။ကြည့်လေကိုကြီးစားကိုပိုးမဲ့တိတာတော့မှမတုံမလို့တဝင်မတူပဲစိတ်ထားကောင်းပြီးတော့ဖော်ပြပြနေသေးတာသူ့စိတ်ထဲမှာတကယ်ပဲတဝင်မတူဘူးလားသူ့နေရာတော့အကဲခဲကခတ်လာတယ်သူဟန်ဆောင်ကောင်းတာလည်းဖြစ်တော့ဖြစ်နိုင်ပါတယ်ကိုကအင်မတန်ကိုထုတ်ဆန်းတဲ့သူပါလားနော်သူ့နေကိုသူမချစ်ဖဲနဲ့ပေါ်ပေါ်ဆဆသဘောထားလို့လည်းမဟုတ်ဘူးဒါပေမဲ့သူ့ကိုကငြိမ်းချမ်းရေးသမားကြီးဖြစ်ချင်နေတာငယ်ပေါင်းရောင်းရင်းကြီးပမာခက်ပြုံးပြုံးတဲ့စကားတွေပြောလို့မျက်နှာတော့တစ်ချက်လေးမှမပြတ်ဘူးညနေတိညနေထားနဲ့စူပုတ်ပုတ်တဲ့အေးမလုံလာတဲ့သူ့နေရာတော့စိတ်ပုတ်တယ်လို့ဖြစ်နေရပါလားဒီလိုသွေးရည်တည်ငြိမ်လာတဲ့ရီးစားမျိုးကိုပိုင်ဆိုင်ထားတာပဲကံကောင်းတယ်လို့ဆိုနိုင်တယ်တဖြည်းဖြည်းနဲ့ဩစာအနေနဲ့ရွှေသူနေတို့မင်္ဂလာလက်ထက်ရက်ကတစားတစားနှိကလို့လာပါပြီကိုလုံခတ်ဟာတခါတည်းရင်အင်ကိုဖြစ်စေကျန်းကိုဖြစ်စေဖုန်းဆက်ပြီးအလာပါတလာပါမင်းမြန်ပြောဆိုတတ်တယ်ဘာရင်မဟုတ်ပါဘူးစားပြီးပြီလားနေကောင်းလားဒါရီလုံနေလေလက်ထက်တော့မှလားစသဖြင့်တံပံမေးကုန်နေလာပါပဲဒိဋ္ဌပူပြောလိုက်ရင်တော့လေသူ့နေရာသူ့ကိုလက်ခံပြီးတော့စကားပြောမှမဟုတ်ဘူးဆိုတာသူ့သဘောပေါက်ပုံရတယ်လေသူပြောချင်တာတော့ပြောခွင့်မပေးနိုင်ပါဘူးအချက်အချောင်းဖွင့်ပြောလို့မရမှန်းသိတော့စကားလေးပြောချင်တော့သူကရိုးရိုးမိတ်ဆွေတယောက်လိုပဲထွေရလေးပါရှောက်ပြောနေတာသူ့နေဟဲ့ချက်တလားဒီနေ့ပါရင်နဲ့စားလေမမေချက်တာလေချက်တာစားလိုက်တာပေါ့ဒီလိုပါပဲကျွန်တော်အခုညစာထမင်းစားနေတာအရင်စားကောက်နေဗျာစိတ်ကလေးစားအဆက်ချက်တာအိမ်မှာတယောက်တည်းဖီးရတော့ပြီးတော့စားနေတာ
တို့ရတရားနဲ့ဖုံးဆက်တာပါအနောက်ရှမ်းဖြစ်ပါအောင်နော်အခုလောလောဆယ်တော့ပြောလို့ရတယ်မလားဘာလို့လဲကျွန်မကိုရီးယားဇာတ်လမ်းကြည့်နေတာကြောင်ညာလာနေရမလားရုပ်ရှင်ပြန်လာရင်စကားပြောလို့မကောင်းတော့ဘူးပေါ့အင်းလေဒါတော့ရှင်အလိုက်တိတက်ရမှာပေါ့ကျွန်တော်ကတော့အရေးမကြီးလို့ထားပါတော့ကိုဩစာတိတ်ချင်းဖုံးဆက်မယ်ဆိုရင်သူဆိုရင်တော့ပြောချင်ပြောမှာပေါ့ဟာခမရမျက်နှာလိုက်လာစီလားအမှန်တိုင်းပြောတာပဲလေတခါတလေအမှန်တရားနားခစီတယ်အမေနားခိုင်ဘာလို့မင်းနေသေးလဲမင်းမိတဲ့ကျွန်တော်ဖြစ်ပါပဲဗျာဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါဆိုရင်ဒါပဲလားကြော်ညာမှမပြီးသေးတာဘာမေးဦးမှာလဲဒီတိုင်းပဲစကားပြောချင်လို့ပါပြောလို့မရအောင်လားကျမပြောနေတာပဲလေခေါင်းရအကြောင်းကိုကျွန်တော်ရောက်သေးတယ်မမတတ်နေပဲတွေ့တယ်သူ့နေခွင့်ယူထားရဆိုဝယ်စရာလေးတွေဝယ်နေကြတာဓမ္မနေကြမှာလေဒီပေါ်ကြမှာပဲအခန်းကိုနည်းနည်းတော့ပြန်ပြအောင်မှာပေါ့ကိုဩစာအတင်းမပြန်တအောင်မှာလားနည်းနည်းတော့ကြောင်းမှာပါသူလည်းခမည်းနဲ့ခွဲပြီးတော့သွားချင်မှာတော့မဟုတ်ဘူးပေါ့နော်စိတ်မချလည်းဖြစ်မှာပဲလှတဲ့သူပိုင်ဆိုင်ထားတာဆိုတော့တိတ်လည်းမပြောက်ပါနဲ့ဆရာကြီးရဲ့ကိုဩစာကအယံကိုအားကြတယ်ဗျာရှစ်မှာလည်းရှိမှာပါမရှိသေးပါဘူးမယုံပါဘူးနော်ရှို့ထားတာမလားမိန်းကလေးတွေကတော့အများကြီးပေါ့ဒါပေမဲ့ကျွန်တော်ကချစ်မှယူချင်တာစိတ်ထင်းကအယံချစ်တယ်ဆိုတာဘလို့ခံစားကြလဲဆိုတာကျွန်တော်သိနေပြီလေကဲဇလန်းလည်းပြန်လာနေပြီဒါပဲနော်โอเค good night မနေ့ပြန်ကြမှာထပ်ပြောကြတာပေါ့ရွှေသူနေရာဖုန်းပြန်ချပြီးတော့ TV ရှင်းကဆိုဖာပေါ်မှာတွားပြီးတော့ပြန်ထားလိုက်တယ်သူနဲ့သူ့နေတို့ဟာအမှန်တကယ်တိုက်ဆိုင်မှုရှိနေတာတော့သိကြတယ်ဘာကြောင့်လဲဆိုရင်မထင်မှတ်ဖေးအမှတ်တမဲ့မကြာခဏလာဆုံးတတ်တဲ့အတွက်ကိုပဲကြည်လိုက်လေဖျားပေါ်ကအစဲမှာသုံးမွေးခြုံပေါ်လေးကိုကားရဲကိုထားပြီးတော့ငတ်လို့ဖို့ဒီဘက်ဥယျာဉ်ထဲကိုရှောင်လာမိတယ်ကိုကြီးဇေယကရပါမလားတော့မသိဘူးနော်ဘေးဒင်းရေရီယာကငတ်လုတ်ဖို့ပြောတဲ့အပြင်ငတ်နမယ်နဲ့အကောင်ရေတွက်ပါရေးပေးလိုက်သေးတာကြောင့်သူ့နီယာဇေယတယ်မတွေ့မှစိတ်ပူနေမိတာညာတော်အဖင်စာကလေးတွေပဲငတ်လောင်အိမ်နဲ့တွေ့ရတတ်တယ်မဟုတ်ပါလားအခုလေလောင်အိမ်နဲ့ကောင်လေးတယောက်ပြေးလာတယ်ငတ်လို့မလားမဘာငတ်လဲဇေယရှိလားစာကလေးလွတ်ပါလားဗျာရှော့ပေးလိုက်မယ်ဇေယမရှိဘူးလားမရှိတော့ဘူးဟိုချင်းနေရဟာရောအဲ့ဒါအကုန်ယူထားပြီးသားအမဟိုကိုးကောင်ရောက်ပြီပါလားရေရီယာချေရမှာမလို့မရဘူးမရေဟိုကိုကြီးကအစောကတည်းကဝယ်ထားပြီသားလှုပ်ဖို့ချိန်ဆောင်နေတာဟိုမှာရက်နေရေကိုကြီး body fit order shirt အပွင့်ဒီဇိုင်းနဲ့ style band khaki ရောင်ကိုဝတ်ကတစ်ပင်အောင်မှမိရက်နေသူကိုလှမ်းမြင်လိုက်တာနဲ့သူမရင်ထဲမှာဒုက္ခနဲ့တစ်ချက်တော့ဖြစ်သွားတယ်ကိုကလည်းလှမ်းကြည့်ပြီးတော့သူနေလုံခကြောင်မဟုတ်လားတူတာပဲဟုတ်ပါရဲ့ကွာဟောသူလည်းကိုရုကိုမြင်သွားပြီလေဆင်ဆွေအောင်ဂျိတ်ဆင်လုံးကြီးလေးနဲ့အပေါ်ကဂျိတ်ဆင်မှာပါတဲ့ငပြောညွံ့ရောင်အသွေးတူအယောင်အင်းကြီးလက်ရှိရင်စေးလေးနဲ့ပလဲပတိအကက်လေးမှဒီလေဘေးမှာဆွဲထားတဲ့ရှေသူနေတရံမှာအဝေးကပဲသူ့ရင်ထဲကိုလှိုင်းထားသွားစေတယ်သူမနဘေးနားမှာကိုဩစာပါတယ်သူဟာကိုဩစာကိုမော်တက်တဲ့ကိုရောင်ဖျောက်ပေးခြင်းလုံးမှမရနိုင်ပဲသူတို့စုံတွဲရှိရာခပ်ပြုံးပြုံးရှောက်လာမိတယ်ဖျားပေါ်ကစမ်းလာတာလားရင်းပြပေါ်မှာမတွေ့မိပါလားကိုလုံခရောတယောက်ထဲလားကျွန်တော်ကတကူတော့လေသူ့နေရာငတ်လို့မယ်ဆိုတာနဲ့ဗျာဒီမှာအကိုယူထားတဲ့ငတ်ကိုလာဝယ်နေလို့ဗျာသူတို့ကဝယ်တာလားဟုတ်တယ်ကိုလုံခရန်နေရာချေဖို့ဇေယျဖဲလို့ဂျန်တာနဲ့မေးကြည့်တာပါကိုလုံခလို့ဖို့ဝယ်ထားပြီးသားဆိုရင်နေပါစီတော့ရရလေဒီချင်းနေရာလို့တလောက်ယူပါကျွန်တော်လဲလို့ဖို့ပဲသူ့နေလဲလွတ်မှာပဲအတူတူပဲပေါ့ဒါဆိုရင်တော့ကိုးကောင်ရောက်တော့မရောက်ပါဘူးယူလွတ်ပါမရောက်လေပတ်စံပေးရမှာပေါ့ရရရမလို့အရကားယူလို့မရဘူးကောင်းပါပြီဗျာခမည်းတော်ပါပဲတကောင်200နှုန်းနဲ့1800ရေးအတွက်ပေးတာကိုလုံခကျော်ကအမတ်တရားဖြစ်နေယူထားလိုက်တယ်ညချင်းကိုဖွင့်ကတကောင်ချင်းလို့ရင်းနဲ့နှကန်းလေးတလုံးလုံးနဲ့အတန်မထွက်အောင်ဆူတောင်းနေတဲ့သူ့နေရဲ့ပုံစံလေးကိုသူ့ချက်စနိုးကြည့်နေမိတယ်ဘာရီဆူတောင်းနေတယ်လဲတော့မသိရရရတိုင်းယုံယုံကြည်ကြည်လှုပ်ပုံရတယ်လုံခကစံတဲ့ငတ်တွေအလုံးကိုချင်းကချက်ကိုဖွင့်ပြီးအဖုံးကိုလှန်ပြီးတော့အားလုံးကိုပြန်ထွက်ပြေးစေလိုက်တယ်။ငှက်တွေကလွံ့မြောက်သွားတာကိုမယုံသလိုညှိနေပြီးတော့မှရုပ်ခနဲ့ထပြေးကြတာ။အဝေးကြီးကိုတောင်ပန်ခတ်ပြီးတော့ပြန်ပြေးသွားကြတာကြည့်လို့စိတ်ချမ်းသာလွန်လာတယ်။ကိုလုံခောက်ရေရီယာချီတာပဲလား။မဟုတ်ပါဘူး။ကျွန်တော်အပြောလှတ်တာပါ။သူမမျက်နှာလေးကိုငေးပြီးစိတ်ထင်းကတော့ထပ်ပြောမိတယ်။သူ့နေစီမှာကြာရှုံးနေတဲ့ကျွန်တော်ရဲ့အချက်တွေလည်းလွံ့မြောက်နိုင်တော့အကောင်းဆုံးပေါ့ဗျာ။ဟုတ်တယ်နော်ပျော်စရာလေး။ကျေးဇူးပဲကွာမင်းကြောင့်အစင်ပြေသွားတာဒါလုံးမမဟုတ်ရင်သူ့နေကိုအုံနောက်စားနေမှာကွာရပါတယ်ဗျာဒါဆိုကိုတို့ပြန်အောင်မယ်နော်ဒီတစ်ခါမှတော့ကိုကမြန်မြန်နှုတ်ဆက်ထွက်ခွာပေါ်ရလေတယ်
Tua Erinia Ganibe, Tazon Yetta Biron, Yeti Biron, Tangida. Erina Maro, Gone Tunido, Anasha Gengime, let her way send when I get it. Golongata, the Ridia Pesa, Bobby gave me, Duki Lunidra, Mingla Bugo Madaya, Matinia I gave me, Mingla Bue Bima Lapwe Bobby, Dunia Go, Anna Redra, Tatin Yupwe Mati, Namagua, Bagan Saku Bago Piga, Burima the Sondia, Topiari. Straight up letting at your sweat or shelly to go mal. Dumago, a yedaka baby hansay bones on you. Nana like de gua de lu. Paluro. Mingla sauna neon ligua. Do a tuni drape sweat or lapere. Go drap bama bau. Go up bama pietalo, no no pion pion, ye momo pioke de day. Udo zaga manalo zaga, badako mama piobe. Sweat oma, nan sweat tari a debon lile pare. The tattoo suicide tigere. Duniaro Mingle Bibi, Fancy Bones and Sweet Togo, Netamia, Wenkane. Togo Jesu dance on the corner of your light day. Tabi met Duale from Sadoramo, Eric Sagaram of your Pitoba. Ena Uki Isa Yalirima, Nayalda Ayayago Mitabi, a Pioji Pioshin, Tinu Nemia. Teta do Nauru, Sonsi Pampayabi Mahobala. Erinia Muri Dezi Medi, the one won Yani Edra, Lani Dama Ishadore. And the Ayotengama Nini Adalu, Ozai Gaga, Shoti and Sayadwara. Those Sapongo, Quincy, Moye go Talide, Mosa Mobaldria, Duye Gumago, Aluya Tana de la Tiare, Mosora Ayemativu, Gasa Nobuelura, Moye Ma Tibua Malue, Yetagale Shaya Madri, Sapong Piape, Dexi de Zila Gabu, Lama Pago, Mio Zila Mide. Nautani Ravi Sumagua, Lama Gale Shemi de Senebi. God is in me to be Malaro, do so down like day. Dexia Lubaladalo, the Reza Maldabi, Naga Gabalari Gaga, Dunima Yayene. Goza, ha? Longavala, go Gapiani Lugua, Lali Taba, Tonolai Bobi Mabo. Motani Edra, do a mea de Gapuebio, that I like day. Sabembo Mosa do, that's her boy in it. Sorry, Gua, Muran Sudare. Kissam Shiva, Tonobe Bobi Amale. See you. Pia? Longato, Lalo Shasha, and all Dabiro. Tuba Pilule. Galea made Timmy Magua, Yetadora. Oza, Bumulene, Pio Pialide. Nalato Nelly. Hola, Simagamau. Igua, Ma a Pia Bilum, your Matara. Dunia me, Ma a Pi. Midasu Walia, Debiosia Gamawe. Simia Banevia, Tayala Omabo. Longato, Gao Pibi Mamma, Maulaine, Abizaga Sulide. Eno. Shanai Madide, Cookie Savi Pioni Mide, Mayo Blule, Einaltani Villa, Mata di Bau, de Luabe. Go net Tunia, the Kali Mintani Piobi de. The Rola Tabi now by Ma, Longatoa, Tuni Tama, Fomasa Dova. They all single Piatalai de, Mimi Pio Pio Penny Lida. Dumale go by Boa de Cune, Einal de Cune Mahobala. Dumi Tame so beyond Mitara. Shania and as I told the Niamaro, and yet they targeted a mamma. A Bamaro, the land at Tazi, Gubatago, Shantani Dabo. Mele me da subo de Saudoli, Lubiozi Saloni Mala. Ha ha, Genova Masonavia. Do what Cadodo Yemoni Mide, Shinemaro Nitsani Mida. The Rosaga Pioni Yinga, the Canada Maro, Seganzi de Cushego Yanavi. Shelby, Jesube, Mele Tiumla, a Tiai de Talan Winzi Bala. Ede by Shoni Mabovia. The Lotima do Nama goes away Lu Adava. Nimia Dolaipa, Dumioni Mabo. Okay, that's so good, Dame. Jesuwe, Meluada, she le Biobo. No sayene, Gavoa sing any, the Telestre no salide. Deitema, Bodigo Mione, Garima, she need it, Japoli de Bongo, do a mamete near Dari. Osani, Nianama, a ye damu pebby Dari. Tabime, do tatime miente on salide. Do ni deponga, do sima below down shinny alley. Dibongo Garima, Tabio, Milio Nia Miala. Say Timaro. Demu to me, Gadiga Piedari. Duniama, Bayal Damsu, Sapimian of Piedama Vili. Shre Dunia, Minimilim Ho, Morelim Hobu. Dido, Abima Dabon Drizia, Padang Shimale. Hoke, Jesu de Mari. Gango no Sapoha, Shenze Yodani. Madoda San, a Madame Sapio, Daintamina Piamava. Do say Tima, Shige Buime, Aku Alo Bidavibe. Ozania, Madidalove, Ubia Capulite. Be an out, say Gandia about Desi. Dubi Danare. She Duni Kama Nespeshide. Nesmalia Sapayne Sambinida. Dunia, say Shane, Yasi Mabir of Minida. Hey, Gulabi. Canali Sobion Pale Tadarale.
မဟုတ်ဘူးလမ်းမှာကားပြတ်နေလို့ကိုနော်သူ့နေနာမှာပဲနေမယ်ဆိုပြီးတော့နေမှာပါကွာစိတ်ချတေးတန့်ခန်းနေမှာမို့သူလည်းဒီမှာပဲညအိမ်မှာပါလှုပ်ဆရာရှိရပြီလဲပြေးလာလှုပ်ခဲ့ပြီးပြီအခုတော့ချက်စနီးနာမှာနေပေးနိုင်ပါပြီသူ့နေလို့ကောင်းတယ်မလားကောင်းမနေသေးလားနေနေတော့မူသေးတယ်နေနေချက်ချက်အိပ်လိုက်လေကိုရှိနေရပဲအင်းမဘာမှစိတ်မကောင်းဖြစ်နေတော့သူလေးကကိုရုစီနောက်ကြောင့်လာအောင်လာအောင်ပါနောက်တစ်ခါဆိုရင်သူ့နေအရန်ကိုရိုးဆိုင်ရမယ်ကိုရဲ့လေကားတက်လိုက်ဆန်းလိုက်တယ်မလို့တော့ငိန်ငိန်လေးပဲအိမ်မှာနေမယ်နော်အင်းမကွာသူ့နေရလိမ့်ပါပါတယ်အခုလဲသူ့နေအပြစ်ကြောင့်မဟုတ်ပါဘူးသူ့ဟာသူပြတ်သွားတာပါအခုနေလို့ကောင်းရင်ပြီးရောမနေ့ပြန်ဆိုပြန်စီရပါပါဩဇာကဇနီးလေးမျက်နှာနာမှာငုံမိုးပြီးတိုးတိုးတာတာနဲ့နှစ်သိမ့်ပေးတယ်နွမ်းနေတဲ့မျက်နှာလေးကိုလည်းသူ့အမျက်တနှိုးပါးလေးဖွားပါဆွဲမိတယ်ရွှေသူ့နေနှာခမ်းလေးတွေကကျဉ်နှိုးစွာနဲ့ပြုံလာတယ်ခင်မောတဲ့အနာမှာရှိလို့ကတော့နာကျင်ဆင်းရဲဒုက္ခတွေဟာဒုက္ခတွေလိုချုပ်မြင်နေတာပါပဲကို့ချစ်တယ်ကိုကပိုချစ်တယ်နောက်တစ်ခါဆိုရင်ကိုလိုချင်တဲ့တားလေးမွေးပေးပါပါနော်စိတ်မပြတ်ပါနဲ့ကိုရဲ့ကိုစိတ်မပြတ်ပါဘူးသူလာတဲ့ချိန်ကိုစောင့်ပါပေါ့တကယ်တော့ကိုတကယ်ပါကွာမမေကလည်းပြောတယ်ပြန်ရမှာပါတဲ့အခုခဏလေးမှမမေပြန်သွားတာဒီမှာဆိုသူမအိတ်တက်လို့သူ့နေရာအတင်းပြန်လုံလိုက်တာလေအင်ရောက်ရင်လည်းအိတ်ပါမလားတော့မသိပါဘူးမောမလေးကရောက်လာအောင်ပါပဲအေးကွာမေမေလည်းပင်ပန်းသွားပြီနောက်တစ်ခါပင်ပန်းတော့အကျိုးရှိမှာပါသူမကမေမေစိတ်မကောင်းဖြစ်မှဆိုလို့ပြန်ပြီးတော့အားပေးကြရသေးတယ်သူတို့ရဲ့ကြေးစွာသောမျောလင်းချက်ကိုသူ့နေအမှန်တကယ်ဖြည့်ဆည်းပေးကြလာတယ်မျက်နှာချင်းနှီးကပ်စွာတူတူငုံငုံပြောနေသူနှစ်ယောက်ဟာတကားချမတစုံတယောက်လာကြည့်နေတာကိုမမြင်လုံခါကအခန်းထဲမဝင်တော့ပဲပြန်လဲဖို့ပဲစဉ်းစားလိုက်တယ်အနောက်ရှက်မပေးချင်ပါဇနီးပေါင်နဲ့နှစ်ယောက်ရဲ့နှွေးထွေးကျင်တာနဲ့မြင်ကွင်းကသူ့ကိုခြေလန်းတုံစေတယ်။မြင်ချင်နေတဲ့မျက်နှာကိုခတ်ဝဲဝဲရပဲကြည့်ပြီးသူပြန်လဲရအောင်ပါပါ။ရွှေသူနေကိုမြင်ရင်ငေးမောကြည့်နေချင်တဲ့စိတ်ဟာသူ့ထံမှာမပြောင်းမလဲရှိနေတော့မယ်ဆိုတာသူအံ့ဩစွာသိရတယ်။ဘာမှအတိတ်ပဲမရှိဘူးဆိုတာသိပေမဲ့အဲ့ဒီခံစားချက်ကိုရန်နေရနေမောင်းထုတ်ဖယ်ရှားလို့မရခဲ့ဘူး။မမြင်တာကြာသွားလေမြင်ရတဲ့ခိုင်မှာသူ့ရန်ထဲမှာနဲ့နဲ့ကြီးလိုက်ဟာမိနေတော့မယ်လေ။ဒါဟာစိတ်ကဖြစ်နေတဲ့မနှောကန်တစ်ခုပဲလား။သူမသိတော့ဘူး။တကားဝါကလှည့်ပြန်လာစဉ်သူ့အယုံထဲမှာအဲရီနီယောက်ရဲ့ပုံရိပ်ကကန့်ညစ်ပြီးတော့ပါလာခဲ့တယ်။သူ့ဘဝနဲ့သူ၊သူ့ချက်နဲ့သူ၊သူ့အိမ်တော်နဲ့သူတကယ်ဆိုဘာမှလည်းမတတ်ဆိုင်တော့ပါ။အပြင်ကပြန်လာတဲ့ဩဇာနီဟာမော်ကြီးပန်းကြီးနဲ့အိမ်ထဲကိုဝင်လာပြီးအရာကုန်ခလုတ်ကိုအရင်ဖွင့်လိုက်တယ်။ဟာ၊မီးပြတ်နေရလား။ဟုတ်တယ်ကို။အဲ့ရတဲ့ထင်ပါကွာ။ကိုရဲပြန်မလာတဲ့ထင်နဲ့သူ့နေရတောင်ခတ်ပေးမှာပေါ့။ရွှေသူနီယာရက်တောင်တစ်ချောင်းသွားဆွေးကခင်မုံဖြစ်သူကိုရက်ခတ်ပေးလိုက်တယ်။သူကအိမ်နေရဲ့စွတ်ကျင်တဲ့ဘောင်းမီတူကိုလဲလေကခြေပြက်လက်ပြက်ထိုင်လိုက်တယ်။ရုံးမာရုံအစင်ပြေးလား။လုပ်ငန်းရုံးကိုသွားရအောင်မေ။နံပါတ်ကအနီရောထွက်လာမှာပါ။တငယ်ချင်းရဲ့တက္ကစီရရောင်းလိုက်ပြီမလို့ရွှေသူနီယာဟွန်တာဝဲကားနံပါတ်အနီသွားပြောင်းတာ။အိမ်မလဲစီအငါးကားလဲလုံးလို့ရအောင်ပါ။ဒေချောင်းလဲသူနီယာပဲပေးတာ။သူနီဟမ်စိတ်ပြတ်နေပြီလား။ဘောင်းလဲရင်စီပွားရေးတိုးတက်မလာသေးတာ哦လေ။အော်ကိုရဲ့ကိုအတော့မကြိုက်လူများဖြစ်နေသလား။ဒီမှာလဲဘာမှမလုပ်တတ်ဘူး။သင်မော့ပြန်တက်ဖို့ပဲလုပ်ရမေး။ဘာလို့အတော့မကြဖြစ်ရမှာလဲ။ကိုကတော်တဲ့သူပဲလေ။ကို့အပြစ်မတင်ရလို့မဟုတ်ဘူးလား။အိုးဘာများအပြစ်ပြောစရာရှိလို့လဲကိုရဲ့။ကိုနဲ့အတူနေရတဲ့ဘဝကိုကျင်းနေရလား။ကျင်းတတ်တာပေါ့။သူ့နေလို့ဘဝပြည့်စုံနေတာပဲလေ။ဘာလို့လို့လဲ။ပတ်စံမချမ်းသာလဲစိတ်ချမ်းသာတာပဲ။ကိုဒီနေ့ဘာတွေရှောင်မင်းနေလဲမသိပါဘူး။လုံခကြောင်ဆိုတထင်းတော့ဟမ်ဘာဆိုင်လို့တော့သူနဲ့သာဆိုရင်သူ့နေဒီလိုနေရမှာမဟုတ်ဘူးရွှေသူနေမှာကိုယ့်ရဲ့စကားကြောင့်ညလုံးလေးဝိုင်းသွားရတယ်သူဘလို့ကြောင့်တတိတရပြောနေတာပါလေဘာဖြစ်လို့လဲကိုလုံခဘလို့ကြောင့်ပါလာတာလဲကိုနဲ့သူနဲ့တွေ့ခဲ့ကြလို့လားသူ့နေဖြစ်မိနေတာမမတက်ကလည်းခုနမိုင်ကကြောင်ခွဲကိုပြောင်းသွားပြီဆိုတော့သူနဲ့လုံးဝအဆက်ဆက်မရှိတော့တာပဲလေမနေ့ကကိုတငယ်ချင်းတယောက်နဲ့ရုဇနာကားရင်ရောက်တော့သူနဲ့သွားဆုံနေသူကနှုတ်ဆက်လားနှုတ်ဆက်တာပေါ့ဟိုတခါလေသူ့နေစင်းုံတတညမိုးရွာရီတဲ့ကပြန်နေတော့သူလိုက်ပို့ပေးခဲ့သေးတာပဲလေဟုတ်လားကိုမပြောပါလားမပြောမိတာဖြစ်လိမ့်မယ်ရွှေသူ့နေရခေါင်းလေးငုံရင်းနဲ့သူ့ကြောင့်တစ်ချက်တော့စဉ်းစားမိသွားတယ်ရှင်ထဲမှာတမျိုးလေးတော့ဖြစ်မိတာအမှန်ပဲသူမကိုသဘောကျစိတ်ဝင်စားခဲ့ပူတဲ့ယောက်ျားတရားမဟုတ်ပါလားဒီတိုင်းဆိုမေးမေးပြပြရှိနေပေမဲ့ကိုပြန်ပြောတော့လေတတိယသွားမိတာပေါ့တကယ်ရရတဲ့သူပဲမိမမရသေးဘူးလားအရင်တိုင်းပဲလို့ပြောသွားတယ်
တရင်စာဖတ်ရင်သူလက်ထက်တဲ့တရင်များဖတ်မိမလားလို့ရှာကြည့်သေးတယ်။သူ့နေကိုလာဖိတ်မှာပေါ့။ဟုတ်ခေါင်းထဲရှေ့ကျန်မှာရှိမှာပေါ့ကိုရဲ့ကြာပြီပဲ။မိမတော့ရိုးရိုးသားသားထင်ရှားတယ်။ဟိုအဖြစ်ခေါင်းထဲရှိမရှိမသိပေမဲ့ရှင်ထဲတနေရာမှာရှိနေတော့မယ်ဆိုတာဩစာရင်းမိတယ်။ကားထဲမှာဓာတ်ပုံတွေ့ခဲ့တယ်ဆိုတော့သူမပြောဖြစ်တော့ပေ။အရေးတကြီးလုံးရာတဝင်းတို့ရာကြာမှာသူဆိုတယ်။သူ့အာယုံထဲမှာတော့ဒါအောင်ရှိနေစေစမ်းစားမိစေပါ။သူနေဘာလို့စမ်းစားနေရလဲ။တရိယာသွားပြီလားမရပါဘူးကိုကဘာတွေစေကူပေါက်လဲမသိပါဘူးသူမကိုရင်ခွင်ထဲဆွဲတင်ပြီးပါးကိုထိကက်ပြီးတော့နှမ်းရင်းနဲ့ကို့ကိုဘတော်မဆွတ်လို့မသွားရအောင်နော်အိုးဘာကြောင့်ဆွတ်လို့ရမှာလဲကိုရဲ့မသိဘူးလေကွာဟာနေထိုင်ဘာဖြစ်နေရလဲမိမကိုချက်လို့သွားပါသူပြောတာအိုက်တယ်ဆိုပြီးဟာအိုက်လဲဖတ်ထားမှာပဲကိုကရေတန်းနဲ့တင်းတင်းကြပ်ကြပ်တိုးဖတ်ထားလိုက်တယ်လက်ထင်းရရတောင်လဲလွတ်ကျသွားရပြီကိုရဲ့အနံတွင်တွင်မှာမှတ်သားသွားတယ်ချက်လိုက်တာသူ့နေရဲ့သူမကြားချက်တာလဲအဲ့ရိစကားပဲပေါ့ဇနီးပေါန်နဲ့နှစ်ယောက်သားကလူကြီးစေတန်လေးတွေခက်တာတိတ်ဆိတ်သွားလိတော့တယ်မမေရဲ့ညစာပါချက်လေမနေ့ကငခုကြောင့်နှစ်ဖဲလေးသားရဲ့တားအဖာစားချင်လို့လေကျွန်တော်စားချင်တာဘဲကင်ရိုရီယာဟင်းကျိုးတမော်တီတောင်ဒေါ်ခိုင်တုံးကတမတ်ဖြစ်သူကိုမခုံးပြင့်ပြီးတော့ကြည်လိုက်တယ်စားချင်တာများနေတယ်မမေမချက်တတ်တော့ဒီနေ့ညစာအပြင်သွားစားကြရအောင်လေ။ဗမာစားမှလေဟိုတယ်တစ်ခုခုမှာပေါ့။ဟုတ်တယ်မမေပါလိုက်ခဲ့။သူ့နေရာလဲမမေကိုခေါ်လိုက်တယ်။မင်းတို့လည်းများပဲလွတ်လွတ်လပ်လပ်သွားစားကြစမ်းပါဟဲ့။မမေအိမ်မှာပဲရှိနေပါမယ်။အိမ်မှာရှိရနေပဲစားလိုက်ပါမယ်။ဟာဘယ်ဟုတ်ပါမလဲ။တခါတလေပဲလိုက်ခဲ့ပါ။သမီးတို့ပဲသွားကြပါမမေအိမ်ဆောက်မယ်။မမေကလေနောက်ဆုံးမှခေါ်မရတဲ့အတွက်သူတို့နှစ်ဦးပဲကားမောင်းပြီးတော့ထွက်ခဲ့တယ်။ကို့ဟိုတကသူ့နေမွေးလေးလုပ်ပြီးဟိုတယ်ကိုသွားမှလားအေးကွာအဲ့ဒီတော့ကတော့တကပေါ်လာတယ်အဲ့ဒီတော့ကကိုနေရေးစားပဲရှိသေးတာ哦အခုတော့ရှမိမဖြစ်နေပြီလေတကပေါ်မှာမဟုတ်တော့ပါဘူးဟွန်းဒီလူရဲ့ဆွဲလန်းစိတ်ကအဲ့လိုတိမ်တိမ်လေးလို့ထင်နေရလားဟမ်ဘာရဲ့အရေရက်ပြီးတော့သူ့နေရာတအံ့တော့နဲ့ပြန်မေးပြီးတယ်သူ့ရဲ့စိတ်ထဲတနေရာမှာသူ့နေရာရှိနေတော့မေးဟမ်ကိုကလည်းအတိတ်ပဲမရှိတာသူမအလန်တကြားနဲ့ကန့်ကွက်မိတယ်ကိုဟာတဝင်တူတက်သူမဟုတ်ပါပဲနဲ့ဘာရီလျှောက်ပြောနေပါလေကို့မျက်နှာကိုသိစားကြည့်မိတယ်ပုံစံတော့တည်တည်ကြည်ကြည်ပါပဲတုံတုံမုံမုံဖြစ်နေရလဲမဟုတ်ဘူးသူကအလေးနဲ့ထားပြီးတော့နက်နက်ရှိုင်းရှိုင်းသဘောထားတဲ့ပုံပဲကိုကတော့မဟုတ်တာတွေလျှောက်ပြောနေပြန်ပြီသူ့နေမသိဘူးကိုနော်ရှန်ဘယ်တော့ကဒီလိုပြောဘူးလို့လေဟိုရင်သူဖုံးဆက်နေတော့တော့ရှန်သဘောထားကြီးခဲ့သေးတာပဲမိတ်ဆွေဆိုဆက်ဆံလို့ရပါတယ်ဆိုအခုအချိန်တွေခုနှစ်ဆွဲရှစ်စေးကြာသွားတော့မှဒါတော့ဘာလို့အစပြန်ဖော်နေရလဲသူ့နေရာနောက်မလဲတော့ဘူးအစပြန်ဖော်တာမဟုတ်ပါဘူးကိုတဝင်းတူတာလည်းမဟုတ်ဘူးသူ့ကြောင့်စမ်းစားရင်အံ့ဩမိလို့သူတကယ်အရန်ကြိုက်တာဖြစ်လိမ့်မယ်စကားကိုပြန်စမ်းမှာကြိုက်ခဲ့တာဖြစ်ရင်ဖြစ်မယ်လို့ပြောသူမမျက်လုံးပြူမျက်စံပြူနဲ့ပြန်ပြောတော့ကိုကခက်တိုးတိုးရင်လိုက်တယ်တဝင်းတူရင်တော့အဲ့တော့ကတူရမှာတည့်ရဲ့လားမတူပါဘူးကိုကမင်းကိုယုံပြီးသားအခုလည်းမတူနောက်လည်းတူမှာမဟုတ်ဘူးကိုမိမသက်စာရှိတာတည်ပြီးသားသူအဲ့လိုပြောတော့မှသူ့နေစိတ်အေးသွားတာပျော်ရွှင်ချမ်းမြေ့သားတဲ့အိမ်တော်ရေးပဲဖြစ်ချင်တယ်အတိတ်အကြောင်းတွေမလို့အဖေပြန်မပြောချင်ဘူးလောကသူမအပေါ်မှာအစွဲလန်းကြီးကြီးမားခဲ့တယ်ဆိုတာအရာတွေကပြီးသွားခဲ့ပြီပဲလေလောကနဲ့သူမရဲ့ကြားထဲမှာဆက်ရံဇလံတစ်ခုဘလုံးမမရှိနိုင်တော့ဘူးလို့သူမစိတ်ချလက်ကျယုံကြည်မိပါတော့တယ်ဒီချင်းကားကြော်တစ်ဖဲကိုတုံနဲ့ညက်ကင်ကပါစပ်ထဲထဲဖို့ပြင်နေခိုင်ပါပဲလန်းဝင်လာတဲ့စုံတွေကိုမှန်ကျက်ထရနေတဆင်လှမ်းမြင်လိုက်တယ်။လိုက်ကပါပါရှိပေမဲ့သူနဲ့တတ်နိုင်ကစုံတွေမဟုတ်တော့တေးတန့်ကန်ရဲ့လိုက်ကကိုဆွဲစေမထားမိဘူး။ဒီတိုင်းပဲဝီစကီနဲ့အမည်ကိုထိုင်စားနေတာ။လုံခကတူကိုပြန်ချပြီးလှမ်းကြီးကမြင်တဲ့အတွက်တတ်နိုင်ကလည်းအခန်းပြန်ဘက်ကိုတမင်လေးပြန်လှည့်ကြည့်ပြီးတော့ဆက်ဆူလိုက်တယ်။ကော်ဖီအောင်စကတ်အရှိထူထူအီအီလေးနဲ့တီရှာလက်ရှိအညူရောင်အစင်းလေးကိုဝတ်ဆင်ထားပြီးခင်မုံဖြစ်သူရဲ့လက်မောင်းကိုခိုတွဲလိုက်ပါလာတဲ့သူကလုံခအစွဲကြီးဆွဲခဲ့ဘူးသူရွှေသူနေဆိုတာသူချက်ချင်းမှတ်မိလိုက်တာပေါ့အိမ်အောင်ကြပြီးတော့မှအဲ့ဒီအမျိုးသမီးလေးကပူရောင်မှလှလာတယ်လို့ပါပဲပိန်သွဲပြီးကန့်နေတဲ့ကောက်ကြောင်းကပို့ပြီးတော့တောင်ထင်းထင်းရှားရှားဆွဲဆောင်မှုရှိလာတယ်တီရှပ်ရှမ်းရှမ်းပေါ်မှာဆွဲသူအရှိလေးကတလန်လန်နဲ့လမ်းလျှောက်တိုင်းလှုံနေတာပုံစံလေးကအစင်းမြင့်မြင့်တသက်ရရလေဒီရှူးဝင်ရောင်လေးကိုစီးထားတယ်အင်မတန်ကိုစမတ်ဖြစ်တဲ့ဟန်မှာမတွေ့တာတောင်ကြာပြီမင်းနဲ့တိုက်ဆိုင်နေအေးကွာဒါပေမဲ့ပိုင်ရှင်ပါနေတယ်ကွာငါသိပါတယ်
မေးလိုက်ပါတော့ကွာမေးထားပါတယ်နှလုံးသားထဲမှာအပြီးကိုတင်ထားလိုက်တာဝီစကီကွက်ကိုကောက်ပြီးတော့မောချလိုက်တယ်ငါနှလုံးသားကသူမသူလို့တန်းတန်းဆွဲနေတော့လေအခုတက်တဲ့တခြားမိန်းမတယောက်ကိုအစားထုတ်လို့မရသေးတာငါရဲ့လိုအပ်ချက်ပဲပေါ့တကယ်ဆိုရင်ငါရဲ့နေမှာသူရှိမနေတဲ့တော့လုံးဝရှင်းရှင်းလင်းလင်းပျောက်ပြတ်သွားတတ်နေပြီဒါငါနားလည်ပါတယ်တနိုင်ဒါပေမဲ့သူကငါရဲ့ပထမအဦးဆုံးပဲနောက်ဆုံးအချက်ဆိုရင်လည်းမမဟုတ်ပေါ့ကွာသူတို့စုံတွေကတော့ဒီဘက်မှန်ကန်တဲ့ကိုလုံးဝမကြည့်မိပဲသူတို့ဘာသာသူတို့မင်းတို့ကတ်ကိုခေါင်းချင်းဆိုင်ဖက်ပြီးစားတော့စရာတွေမှိုင်းနေတာခုတော်ပြီလေအများကြီးမမာနဲ့တခါတလေပြောအောင်ပါနေတိုင်းလာစားတာမှမဟုတ်တာကွာအိမ်မှာချက်စားရင်အကုန်တက်တာမှာဝိတာထွက်သွားတော့သူ့နေရာတို့တို့ပြောတယ်အိမ်ရှင်မာလီကဇင်းနှုံးရေးထားတာတွေဖက်ပြီးတော့တွက်ချက်ပြီးတော့နှမျောပြန်ပြီလေဩဇာကတော့သူမကိုကြည့်ပြီးတော့ပြုံတုံတုံနေတာသူတို့ပခုံးချင်းတိုက်ပြီးပြုံးနေကြတာကိုလုံခါကစိုက်ကြည့်နေမိတယ်ချေရသူရဲ့ပျော်ရွှင်နေတဲ့မျက်နှာလေးကိုမြင်ရတာကြည်နှုတ်စရာပါပဲတွားကြည့်ပြီးတော့အားကျနေပြန်ပြီလားမင်းမခဏရင်ရှိရလားကွာရှိပါတယ်ကွာငါတော့အားကျပြီပါဆိုလို့မကြည့်တော့ပါဘူးသူတို့နှစ်ယောက်သာပေါ်ပါသွားအောင်ခတ်တိုးတိုးရင်လိုက်တယ်ငါတော့စုံစည်းတဲ့အချက်ဆက်ဆက်နဲ့ပဲတွေ့ကြတယ်မင်းလိုကြည့်ပြီးတော့အသေးမကွဲချင်ဘူးငါတော့မစုံနိုင်တဲ့အချက်ဆက်ပေါ့ကွာအချက်ဆက်ရင်စုံမှာပေါ့လွဲသွားတယ်ဆိုတာမြစ်တာမစစ်လို့ဟဲ့ကောင်မင်းကောင်အဲ့လိုတော့မပြောနဲ့အေးပါထားလိုက်ပါမငင်းတော့ပါဘူးသူချက်ကဆက်မှန်ခဲ့တယ်ဆိုတာသူဘာနဲ့တက်တည်ပြရမှာလဲမထူးပါဘူးအခုမှတော့တက်တည်ပြလို့လေလုံမမလို့တော့တာဒါဆိုရင်လေသူပြောနေရကြည့်ပြီးတော့ကျင်းနေလိုက်ပေါ့ကွာကျင်းနေပါတယ်ပျော်ရွှင်မှုတွေကိုးစက်လာရင်မလားဒါဆိုနောက်တစ်ခွက်ထဲငါများနေပြီတနိုင်မများပါဘူးကွာနေတိုင်းလုံလုံတောက်ဖြစ်နေတယ်ကွာဖြက်လိုက်ပေါ့အေးတကယ်ဖြက်လိုက်မယ်အမူးပြေမှာပြောအခုလဲမိုးမှာမမိုးတာအေးပါကွာမမိုးပါဘူးဘာလဲမင်းရမယုံဘူးလားဒါဆိုရွှေသူနေရောထပ်ပြီးတော့နှုတ်ဆက်မလားဟာမကောင်းပါဘူးဘာလို့မကောင်းတာလဲသူတို့ဘာသာသူတို့အေးအေးဆေးဆေးနေပါစေကွာငါ့အောင်မြင်စိတ်နှောက်ရှက်ဖြစ်သွားအောင်ပါအပေါ်တွေပြောမနေနဲ့မင်းမြန်လုံးကသူတို့စီရောက်သွားနေရလေကျုံတို့ကြည့်မိတာပါကွာဘာရင်လို့မဟုတ်ပါဘူးသူခတ်တိုးတိုးဖြည့်ရှင်စကားဆိုမိတယ်ပြီးတော့တပြင်းတစ်ချက်ခိုးဆိုင်မိတာကိုနဲ့မထိုက်တန်တဲ့ပန်းမွန်လေးတပွင့်ကိုတိတ်တိတ်လေးတစ်ခါတည်းရန်လွမ်းဆုံးမိုံမှာပါဘာမှပုံမလာဘူးလေသူ့ရဲ့နှလုံးသားထဲမှာပဲချင်းဒီပုတ်ခုံနေုံလဲဆိုတော့သူကိုယ်တိုင်တော့မသိပါအဲဒီညကသူတို့ဘီယာဆိုင်ကပြန်မြို့ရဲဘက်ကပြန်လာရင်းနဲ့ကားပေါ်မှာတက်တိုင်းကတချင်းကိုခက်ကြဲကြဲဖွင့်ထားတယ်ကိုယ်ပြောင်းနေကိုကားကိုအရှိန်ပြင်းပြင်းမောင်းနေစဲမှာပဲရုတ်တရက်ဘာဖြစ်သွားမှန်းမသိလိုက်ပြီသူတို့ကားကိုနောက်ကနေကားရီတစီကအရှိန်နဲ့ဝင်တိုက်ပြရာသူတို့ကားကတပတ်လေထွက်သွားပြီးမိပွိုင်းကအရှိန်နဲ့ချိုးကွေးလာတဲ့ကားတစီကိုခေါင်းချင်းဆိုင်တိုက်ပြလိုက်လေတော့တယ်ကားကနှစ်ချက်လောက်စောင့်ကုန်ပြီးတော့မှအုံငနဲ့အတန်ညီသွားသေးတယ်။အော်တန်တွေလည်းစူညံသွားတယ်။ရှေကားမှလူတယောက်အပြန်လမ်းပေါ်လက်ဆွဲထပ်သွားတာ။ဟာ သူ့နေတို့ကခေါင်းပန်းကျေးစွာသူ့အော်မိတယ်။သူ့ကိုမှလည်းဘယ်နေရာတွေထိခိုက်မိလို့ဘယ်နေရာတွေသွေးထွက်နေမှသတိမပြုမိပြီ။တန်နိုင်ကခေါ်လို့ရသေးတယ်။ဒါကြောင့်သူ့ကိုထားပြီးဟိုဘက်ကိုပြေးသွားမိတယ်။ပြီးတော့တရင်တရင်နဲ့ထိုင်ချပြီးလဲနေတဲ့သူ့ကိုပွေထုံလိုက်တယ်။သွေးတွေကမြင်မကောင်းအောင်အိုင်နေတာမို့သူအကြီးအကျယ်တောင်းလို့သွားတယ်။ဩဇာ၊ကိုဩဇာ။ကိုဩဇာသူ့ကိုကြည့်တယ်။ဒါပေမဲ့စကားမပြောနိုင်။ကိုဩဇာတဲထားတော့ကျွန်တော်ရှိတယ်။သူနေ။သူကဇနီးကိုအတန်အေးအေးနဲ့ထင်ခေါ်စွာမိတယ်။သူဇနီးရွှေသူနေဟာကားပေါ်မှာခွေခွေလေးတတိလက်နေတာ။ကိုဩဇာတခွန်းသာပြောပြီးဇက်ကျိုးကြသွားတော့သူကြောက်လန့်တကြားကျုံအောင်လိုက်မိတယ်။ကဲပေးပါအောင်များဆေးအောင်ပို့ပေးကြပါသွေးရသွေးနဲ့အဟင်းနေမိတာတကယ်တော့သူ့လက်စဲမှာကိုဩဇာကအသက်ပြောက်ခဲ့ပြီနောက်ကဒိုင်နာကားကဝင်တိုက်လို့တာဒီကားစီသူတို့ကားကအရှင်နဲ့ဝင်အောင်မိတာပါဘသူပြလဲဒါကိုသူမစမ်းစားနိုင်သူကောင်းနေလဲခြားခြားလဲမူးဝေတောင်းရည်သူနေသူနေရောသူနေပါဖြစ်သွားလဲအဲ့ရဘဝနဲ့သူလူလဲကြုံထားလိုက်ပြီတယ်ဟဲ့ကောင်မင်းကောင်းမှလဲဒံရနဲ့ကွာလဲနေလို့ဆရာဝန်ကမှားထားတယ်ရတယ်ငါသူ့နေကိုတွေ့ချင်တယ်သူပလောင်ပထွေးပြောရင်းနဲ့ဂရင်ဘဝနေခက်ရရန်စင်တော့တတ်နိုင်ကသူ့ကိုဖေးမပြီးတော့တွေ့ပြီးတယ်။ဒါတရိယာပြီလား။ဒေရီယာအပြေးလောက်ဝင်လာတာ။အရေးပေါ်လူနာကမ်းမှာအာလုံးရှုပ်ရှက်ခံနေကြတယ်။တရိယာပြီဒေရီဟိုကောင်မလေးအချိန်ဒီဒေရီကူပဲသွားကြည့်လာပြီးပါပြီ။ဘာမှမပူနဲ့မင်းကလေးကဘာမှဖြစ်ဘူး။ခြေထောက်နဲ့ခါမှာနည်းနည်းထိသွားတာ။ကုံကြားစီအာလုံးတာဝန်ယူထားပြီးပါပြီ။
Mahapu Derry, tu. Mentoazi Zalula, Nalipo be me. Tanaina, Tosanswa, Bama, Timapi, Yola, Antayama Pianoro, Tua Bay Libio, Netting Pima Bini. Tanai, Gorza, Mayari Mamineo. Tanaina, Sagastamaka, Tuha, Shreduni getting Shia, Amyala Zemiri, Dunia, Luna Dinkin Boma, Yen Yen Lilian Lida, Badiriale Apuida, Layotel out the Pama, Kamama Tidara. ตู้กระเด็นบ่มาเซ็งไคเมอี้บ่ปิสุกุตาทาเรดั่วเซ้ชิงเนี่ยไอ้เปียวนี่เด้อันที่ตะมี้เล่ผิดก็ซู้บ่าเรกวยตู้เมียงูนี่เด้อดั่วอันนี้ตู้บ่มาผิดดอกบ่าวก้าวหน้ามาบ่าเดี๋ยวเราตะยาเรเนี่ยบ่มาผิดปูล่ะบ่ฮู้บ่าวอันดิเอ้ซู้อีเสียบ่ชื่อดอกรู้เปียวน่ะบ่าเมนูอ่ะบ่ดูเลยโหว่าก็จนเอามองน่ะบ่าบ่าเมนูมูอยู่ยังกาบีงาตะมี้เนี่ยตะมักกูตีหยองไต่ตาบ่อลิฮู้ล่ะ อันนี้ตู้รู้เปล่าวะเนี่ยลาบ่อเปลี่ยนทรัพย์เปียวอย่าเอางาก็เลยว่ามันจริงน่ะพูอันนี้อภิเพียกกูอันนี้แหละตีมาบ่านอกกะไถนาอะยังไต่ตาบ่าจนเราอ่ะต้องซีมาคลิกาตะซีลงจีนมาไปแล้วลูกเรียงกังๆลูกตีๆเล่นลุล่ะดาเพียงงาตะมักกะกรรมกาวผู้โหลเปล่าจันน่ะล่ะหุบป่ะเลยกวยงาตะมีนี่แหละบ่ว่าเป็ดป่ะบีเนยยินถ่ายไม่ซู้มาผิดษาบีเลยอันดีเอลงคาแลมันได้ไต่ตาอ๋อเพียงนี่ดาตู้ยืนเนมา เนจันยองเจกวยนี่ดาบ้าจอมเนี่ยตูไล่ปากเกเรกามากูอ๋อส่องตีเจกินาเลยตะไหนมองแกลูตาตอรอเรดีผิดกาญากะตูตาม้องนี่เกยตูตาผิดนี่เกเมซอยตะตันลงเผยเซมยะเวเจกวยปิยอนองดายะเนียมาเวเลยอะคูเลตูอเปมะเกนะลูคันซาเรจนอเป็ดเลยปามาเรดาใบเมลงว่ามาตอตะซะสัวชุ่มมาจนอต้องมามาเรเปียตะไหนกะโตชูต้องมันนี่ดากู แอนดี้ยาเล่ามาแค่เพียงเอาเพื่อเดย์ป้าจ้องมานาเลยไม่รู้จะมูเมนต์ตลอดจ้องมาอยู่เนี่ยงาตมากะอัตเตอร์เพียงชะลามาละตะมีเล่ไม่รู้ลาวไม่เลสระไม่ตีหาเดียวเมนูงาตียาสวยมาเนาะแอนดี้จีนัตตลอดเลิกบาบยาลองค่ะงารูพี่มาไม่เข้าตากว่าลองค่ะจ้องอาก้องสับยังไงเดย์ใจตลอดเปียวบาซีมองแกอยู่น่ะชื่อเนี่ยไม่เข้าบาละบลาวที่ตัวสูดต้องลงนิมเลสระตูโกเจนสานาเลยเดย์เจ้าคันคันชงอ่ะจะโกลงตรงยังเอางูจุย อันดีเดียร์เนี่ยพี่บาบยาเดียร์เนี่ยพี่นายมาละเหตุตุ้มยาพี่โอการจังทะลุอพยพซูมอยู่เนี่ยจังหวะเรื่องอุตสาห์ตัวน้าเอาเทียร์ยังลาไปอ๋อเก๋ลูน่าเชนวีเสียงเวคคนในบ้านเขมยาเช่เฮาล่ะลาบาบีเสียงเวอ่ะตัวแค่ได้ลาบุคคลาอาลงอ่ะเสียงเวทายาอาการสิ่งกูอพยพลางเวดว่าร้าเสียงเวงอ่ะตัวนี่เกษาอาจจะจ้างกูเปลี่ยนเชราก็เช่นเช่นสร้างลูกยามาบ่เข้าตีเรื่องด้วยใช่เช่นเช่นเช่นอยู่ไปรักกูตามาพี่จัง ลูน่ามาใส่ตรงลงที่ไกลตัวในด้วยวันวันไปใส่ชั้นต่อเขายุ่งใส่มาพี่เจ้าเฉยอยู่กูตามไม่สวยเนาะเพียงก้าวไหนในด้วยมีอะไรจะสื่อเจ้าซาตะเพียงเชื่อใจเดี๋ยวนี้วันนี้จะยังคงจะเข้ามาพี่เจ้าเปลี่ยนเลยเจ้าโน้ตดังวันอยู่ไปเดาเดาหรือว่าทารีอารมณ์จะเช่นสามยาปีบ้าจานังตุนี่มียาเจสุมเดย์เดี๋ยวดาวเดี๋ยวเยี่ยบีร์อัพเดตในเจงาตามีตะคุกุโซเมนูแล้วว่าคุ้มหรือผู้หลงมาเลยอันนี้ตะมีก้าวต่อมาบ้าใส่มาปุ๊บมาเน
mu ngwe ne shin ni ja da ma ho bu lu da chen chen sa na thaut tha lo phye shin pi ni da khmyar de lwe ma the ma ne hoh ba de an di chano ro ye saitana lak khan pi ba tu ni sei ku da bo thaut sha lo a ta mya taw yin chano yu ya si hoh ba de bya da taw wen shi lo taw wen yu ni da ma hoh ba u chano da khmyar tami dukkha ma yauk sei chan lo myan myan tat ta sei chan lo lo a ye sei ku ma ma taw ku me khmyar ma na ma tha ba lak khan pi bu be lu da khmyar le san sa bo ဒါခမရသမီးရဲ့တဘွားစာကိစ္စနဲ့ပတ်သက်နေရလေကျွန်တော်သားနဲ့ဒီတငယ်ချင်းကိုခွင့်မလွှတ်ချင်နေပါလိုအပ်တောင်ရဝိုင်းဝန်းညှိနှိုင်းပြီးတော့တာဝန်ယူရမှာပဲဒါအရေးကြီးတယ်ဒေရီယာအတန်းကြောင့်ဖြောင်းပြမှသူ့နေအမေကလက်ခံတာဒီလိုနဲ့သူဟာစေယုံကမပြန်မဲနဲ့သူ့နေအနာမှာလိုရာဖြေစီပေးနေမိတယ်ဒေဒီဟင်ဒေဒီတားခေါ်နေတယ်အေးလေဘာလဲပြောစင်ကာပူသွားရင်ဒေရီလဲလိုက်မှဖြစ်လိမ့်မယ်ဒေရီယာဟိုမှာလဲကျွမ်းမိသားဆိုတော့စေယုံမာတော့ပုတ်ကင်းလုပ်ပေးတာပဲမင်းခေါ်တော့လိုက်လဲရတာပဲကွာဘာရီကြောက်နေရလဲအန်ဒီခိုင်တော့တားပေါ်မှာဆက်ဆံရေးကျဲတယ်ဗျသူ့နေရာလဲခက်တဲနေမယ်ဒီခံပေါ်ကွာဒလူတွေဖြစ်လာမှာတော့သူတို့လဲပူပူနွေ့နွေ့ခံစားရတော့မယ်မလားကလေးမသွားကူဖို့လက်ခံနေမလားသူ့မိယာဖြောင်းပြနားချလို့ပါကျွန်တော်ပေါ်အခုဒီသူ့စိတ်ထဲမှာတမျိုးဖြစ်နေတယ်ဒါတော့ကွာသူတို့သားမိနဲ့ဒယ်ရီပါလိုက်လို့ကောင်းမှာမလားဘာလို့မကောင်းမှာလဲတမျိုးကြီးပေါ်ကွာသူကလည်းအရွယ်ရှိသေးတဲ့အမျိုးသမီးတယောက်ပဲလေမဟုတ်ဘူးလား
Long cards are Miamma Godari. Teddy bow solurale. A coya de dodry. Say on go near Lulu Dabido. The meanama da poa mamaqua. Tinsa swa and he got pupil needy. And he kaitongo. Liza saying at the boat out to a gavilla. Daha, to my dreamy a bite a coo. To the milio, Busuloka, beating a boniagua. Mig and Yaya Mietane at Zenau, a tena driniare. To the mule, chalitagua. Giusalitale, the chatter family hensiao. Not high nesta. The loud out of poor mamma come, Busu. May he loaded to Aro, Nasalina alone ready bay. To come ya gangle, Eyabo Miabau. Dami may, a ye be memena, zilini abbe. Bemanelo Matianagua. Dami by a midabe. Zadina tari, genuare. Mania teddy Duaro. တို့တော့ကြာစံချက်ဝဲသွားတယ်အဖွားရကြာစံချက်တော့ကြိုက်တယ်ကွာငါ့အောင်ကျေးဇူးတင်နေပြောနေတာကြာလာတော့လေဒေဒိုသားဖားစေတနာရီတို့မြင်လာပါတယ်ပေးစားအတွက်လိုအပ်တဲ့စာရွက်စာနဲ့အိမ်ပြန်ယူတော့ကားမောက်ပို့ပေးမယ်သူမရှိရနဲ့ဒေဒီပဲလိုက်ပို့ပေးရတာအင်ကြီးကချောက်သွင်းနေတယ်လို့ခံစားလို့သူ့ရင်ကိုယ်တော်မပြန်ချင်ဘူးတဲ့ငါ့ကိုခံစားချက်တွေရင်ဖွင့်နေသူကလည်းအိမ်မှာယောက်ျားသားမရှိတော့တမန်လေးပ
ဒေရီရဲ့ပြောစကားစကားတချို့ကိုသူပြန်ပြီးတော့ကြားရမိတယ်။လောကကြီးမှာမထင်မတာတွေဖြစ်ကြပါလား။သူကတမိဖြစ်သူရွှေသူနေကိုအရင်ကလေးကမပြောင်းလဲပဲသူချစ်မြတ်နေကြတာ။အခုတဖန်ဒေရီကအမေဖြစ်သူတော့ခိုင်းထုံးကိုမတိမတာစိတ်ဝင်စားသွားပြန်မိတာ။အချိန်နေဖန်တီးလာတဲ့ပုံတွေကမယုံနိုင်စရာလဲကောင်းလာတယ်။ဟဲ့ကောင်မင်းကဘာကြည့်နေရလဲ။ဘာရီစဉ်းစားနေရလဲ။ဒေရီပြောတဲ့သဘောကဒေရီပါလိုက်ရင် သူကြိုက်ပါမလားလို့ဒေရီကရှိုက်ရံရောင်နဲ့ဖြေရှင်းနေဒေရီမူယာမှာရှက်ကိုရှက်ကန်နဲ့ရွှင်ပြပြလေးတစ်မျိုးဖြစ်နေတာရှည်ရင်စဲအသက်ထိုင်ငယ်သွားသလိုတောင်ထင်ရတယ်အစကရိယာလေးဒေရီကနှုတ်ပြလန်းစားပါတယ်သူ့ထက်တောင်အားကစားကိုလိုက်စားတာအရက်ရှည်ပြီးဘော်ရီယာလေးချက်ချက်ရဲရဲနဲ့ကြည်ကောင်းနေအသက်90နာကက်နေပြီလို့တောင်မထင်ရဘူးအင်မတန်ကိုအရွယ်တန်တာကုတ်တယ်ရီမူပြောတာမဟုတ်ဘူးဂ
မယူပြများနည်းနည်းမှစိတ်ကူးမရတဲ့ပုံနဲ့ဒေဒီစီကနေအခုလိုစကားမျိုးကြားရတာစမ်းနေတာဒေဒီကတော့တားနဲ့အဖော်လိုက်ပေးချင်ပါတယ်ဒါပေမဲ့ဒေါ်ခိုင်ထွန်းတော်မေးကြည့်အောင်မေးသူမလိုက်လာပဲနဲ့အတင်းစွတ်တော်မလိုက်စေချင်ဘူးသူစိတ်အနောက်ရှက်ဖြစ်မကောင်းဘူးလေကွာမဟုတ်ဘူးလားသူကဒေဒီကိုဘာလို့မလိုက်စေချင်ရမှာလဲငွေကုန်ကြေးကြတွေအားလုံးဒေဒီရဲ့တာဝန်ယူပြီးတော့စီစဉ်ပေးနေရသူသိနေရပဲလေအဲ့ဒါနဲ့မဆိုင်ဘူးလေမင်းမသိပါဘူးကွာဒေရီယာစပင်တွေတခြားတက်တင်ရင်လည်းအနှဲငယ်စိတ်အကျဉ်းချက်ဖြစ်သွားပုံရလေးတယ်ဥတည်မင်းထွက်ကတားဖြတ်သူမျက်နှာကိုလည်းအကဲခံရသည်ဟာသူ့ဘဝမှာဒေတာတယောက်တည်းရှိတာသူ့ပိုင်ဆိုင်သမျှစီးစိမ်ဥစ္စာတွေကလည်းတားအတွက်ပဲဘာကြောင့်ပဲဖြစ်ဖြစ်တားစိတ်ချမ်းသာမှလည်းဖြစ်မှာအေးပါကွာစိတ်မပူပါနဲ့ဒေရီသူ့ကိုစကားတောက်ကြည့်လိုက်ပါဦးမေဟာဗျာစကားတွေဘာတွေတောက်နေပါနဲ့ဒေရီပါလိုက်ပါလို့ကျွန်တော်ကိုယ်တိုင်ပဲပြောလိုက်မေဟာမင်းပြောလို့ဖြစ်ပါမလားလူတော်အကူကြီးပံပိုးပေးမဲ့သူ၊သူကဘာကြောင့်ညှင်းစရာရှိရမှာလဲ။သူကမာနာထားတဲ့နေရာမှာထားရဲကွာ။ဒယ်ရီလေးလာကြည့်ပြီ။ဒါကမာနာထားလို့ရမလား။သူသမီးကိစ္စပဲလေဗျာ။ကဲ၊ဘာမှပြောမနေနဲ့။ဒယ်ရီလိုက်ဖို့တာပြန်ထားလိုက်တော့သူတို့အကူကြီးစောင့်ရှောက်ဖို့သွားတဲ့ခရီးပဲဗျာ။အလကားတသက်အပြောဟန်နီမွန်းထွက်တာမှမဟုတ်တာ။သားဖြစ်သူရဲ့စကားကြောင့်ကြောင်ကရန်နဲ့ယင်းနေတော်ခုံသွားတယ်။ကိုသားမြတ်တာရှိတဲ့မိကလေးရဲ့အမေကိုကိုလည်းအကောင်းဆုံးသောစေတနာတွေရှိနေပါဗျ။သမီးစောနဲ့ပင်ပန်းနွမ်းနေတဲ့သူ့မျက်နှာလေးကိုငေးကြည့်ရင်ဂယုဏတက်မိတာလေအကြိမ်ကြိမ်ပဲအာပင်နှစ်သိမ့်စောင့်ရှောက်သူတယောက်ဖြစ်လိုက်ချင်တယ်အခုလိုလုံခါကခရီးတူသွားကြဖို့ခေါ်နေတော့သူမငင်းချင်ဘူးဒါပေမဲ့ဒေါ်ခိုင်ထွန်းကိုမေးမြန်းတိုင်းမဲ့ကြည့်ရပါအောင်ပဲစိုးအိမ်မီဟာဓမ္မန်ကန်ရီကနေထွက်လာတဲ့လက်တုံဝိချဲပေါ်ကမိကလေးကိုတေချာကြည့်လိုက်တယ်ဘာဖြစ်သလဲတော့မသိရရုပ်ကလေးကတော့အစင်တန်မြင့်မြင့်နဲ့ချောလာတယ်ညနေခင်ဝတ်ဆောင်ပုံစံကောင်းဝဲရှင်အဝါဖြော်လေးပေါ်ကနေအိုဗာကုတ်ဈေးညူရောင်လေးကိုဝတ်ထားတာမျက်ခုံးဝေးတေးတေးတန်းတန်းလေးကပြေသောနှစ်ဖူးပြင်မှာထင်းပြီးတော့မျက်လုံးအိမ်လေးကဝိုင်းဆက်ဆက်နဲ့ကြည်လင်ဆူရှာတောက်ပါနေတယ်။နှက်ခမ်းထူထူလေးကပန်းရောင်တန်းပြီးနှဲစီပွင့်လေးလိုပွင့်အားအားနဲ့တမျိုးချက်စရာကောင်းနေ။ဇပင်လေးတွေအကုန်လုံးစုပြီးတော့ပိုးတီတေးချီထားတဲ့အတွက်ကြောင့်မျက်နှာလှလှလေးကဖူထူနုနုလေးဖြစ်ကပို့ပြီးတော့ပေါ်လင်းနေတာ။တုံလင်းနောက်ကခက်မြန်မြန်ရှောက်ပြီးတော့လိုက်လာသူမှသူမရဲ့မိခင်ဖြစ်ရန်တူတဲ့သူသူမလိုပဲရုပ်ရည်ဖြူဖြူစင်စင်အစင်တန်းမြင့်မြင့်နေရစတုံးကိုတတန်းရဲ့ထုံဖွဲ့ပြီးမျက်မှန်တက်ဆင်ထားပေးမိပို့ပြီးတော့ခန့်ချောနေတယ်လူနာတွေထိုင်ဖို့နားနေဖို့ခင်းထားတဲ့ကလတ်ထိုင်သားမှပဲတုံလင်းလေးရရက်သွားတာ
အဲ့ဒီနားမှာဆရာဝန်တွေပါမောက်ခါတယ်အခန်းထဲမှာတန်းစီနေတယ်အထွေထွေသမားတို့ရောအယိုးကျော်ဆရာဝန်လည်းရှိတယ်သူမပြသားမှာပဲဆရာဝန်ကြီးနေပါလေစိုးရိမ်မီယာဘာရင်မဟုတ်စိုးစမ်းနေတာအမျိုးသမီးကြီးကသူမကိုတစုံတရာငုံပြောတယ်အခန်းပြင်မှာနာမည်ခေါ်တဲ့ဆရာမလေးကလည်းသူမနာမည်ကိုခေါ်ပြီးတော့မတ်ရွှေသူနေဒီတယောက်ပြီးဝင်လိုက်ပါရွှေသူနေဒီနာမည်ကိုစိုးရိမ်မီကြားဖို့နေတယ်လို့လို့ပဲသူနေရလဲခက်ဆန်ဆန်ဝက်စားပြင်ဆင်ထားတဲ့အမျိုးသမီးလေးတူသူမကိုစူးဆိုင်ကြည့်နေတာတရေထားမိတယ်။ဇေယုံကဆန်းလာပြီးတဲ့နောက်ချင်းဆိုတဲ့ရက်တွေမှာတမတော်ကြီးနဲ့ပြန်ပြနေရတာ။ဒီညနေဇေကန်ကြီးကိုအရောက်အချိန်ကညနေဆောင်နေပြီ။လူနာရီယာလည်းအများကြီး။ဒါပေမဲ့သူမကိုဦးစားပေးပြီးနာမည်ခေါ်ပေးတယ်။သူမဟာဇေယုံစန်းစားအရေးကြီးလူနာတရားမဟုတ်ပါလား။ဇိုးအီမီဟာစေးဆောင်လေးလက်ထဲကိုကိုင်ဒီဘက်ကိုရှောင်းလာတဲ့လုံခကြောင်ကိုမြင်တော့နှကန်းလေးဖွင့်ရသွားမိတယ်။ကိုကိုဟာဇိုးအီမီညီမလေးအော်တာရှက်အပြာဖြော့ဖြော့နဲ့ဂျင်းပေါင်းမီနဲ့ပြာရင်ကိုဝစ်ဆန်ထားတဲ့လုံခကြော်တရံကစမတ်ခတ်ကြကြပါပဲ။လိုင်းတွန့်ရေးရေးထန်နေတဲ့ဇပင်ရှည်တွေနဲ့ချောမောရှန့်တဲ့ခန်းညားလျက်ပဲ။ညီမဘယ်ဝင်လာတာလဲ။လေးလေးနိုင်ဈေးကန်လာပြတာကိုကွာရော။လေးလေးနိုင်ဆိုတာသူမရဲ့ဦးလေး။စိုးရီမီယာတဆက်ထဲမိတဲ့အတွက်လုံခကဝီချန်လေးပေါ်ကရွှေသွနီကိုမေးဆက်ပြတယ်။ကိုကုန်းမိတ်ဆွေတို့လိုက်ပို့ပေးတာ။အော်။မိတ်ဆက်ပြီးတော့ရွှေသွနီကလည်းပြုံးပြလိုက်တယ်။ဒါပေမဲ့ကြာကြာစကားမပြောအားပြီးဆရာဝန်ရှိရာအခန်းထဲကိုမေမေနဲ့တူဝင်ခဲ့ရတယ်။လုံခကျော်ကယူလာတဲ့တပ်မံစက်ကူအိတ်ကိုလှမ်းပေးတာ။အပြင်မှာလုံခကျော်နဲ့အဲ့ဒီမိန်းကလေးတို့စကားလက်ဆုံးကြိုင်းနဲ့ကြံခဲ့တာကြောင့်သူ့နေရင်ထဲမှာဘာကြောင့်မှမသိတိတ်ပြီးတော့မကြည့်လင်ပဲမျက်နှာလေးကခက်မုံမုံဖြစ်နေတယ်။အဲ့ဒါသူရေးစားများလားလို့လည်းတွေးကြည့်နေမိတယ်။ဟုတ်ချင်ဟုတ်ပါပါ။အပြင်ဘက်မှာစိုးရိမ်မိရလေလုံခကျော်နောက်ကပ်ပြီးတော့ကုကုအဲ့ဒါဟိုတလုံးကားစီးတန်းဖြစ်ပြီးတော့သူ့ယောက်ျားစောင်းသွားတဲ့မိမမဟုတ်လားဟုတ်တယ်လေလှရယ်နော်ငယ်လေးငယ်တယ်อืมသူကိစ္စတွေကအခုထိကိုကိုလုပ်ပေးနေရအောင်မလားလုံခကျော်ကစိုးရိမ်မီအမေကိုပြုံးပြီးတော့တာကောင်းကြီးပြမိတယ်ကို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 ကစကြရာသူ့ကိုချက်ခဲ့တာမဟုတ်ဘူးလားဟာဒီကောင်မလေးဘာရီလျှောက်ပြောနေရလဲစိုးတိပါရယ်နော်ဟာဘာတိရလဲနေထိုင်ရင်ဖုန်းဆက်လိုက်မအားဘူးကြီးပဲသူ့အတွက်ကြောင့်မလားမဟုတ်ပါဘူးတခြားကိစ္စပါလုံခကျော်မှာမနေ့ကိုဖြည့်ရှင်းနေရတာအရင်ကတည်းကစိုးရိမ်မီမိဘတွေနဲ့ဒေရီယာခင်မနေခဲ့တာမို့သူတို့ရင်းနေခဲ့တာလဲကြားပြီစိုးရိမ်မီကသူ့စီမကြခနာဖုန်းဆက်တတဲ့ဟိုဒီဒီလိုက်ပို့ခိုင်းရုပ်ရှင်ပြခိုင်းမဝယ်ကြွေးခိုင်းနဲ့ကလေးဆန်ဆန်ချွဲရတတဲ့သူတောင်းလောက်ကြမှာပဲသူ့အနေနဲ့အန်ဒီခိုင်ထွန်းတို့ဆရာဝန်အခန်းထဲကနေပြန်ထွက်လာကြတယ်လုံခကျော်ကခက်မြက်မြန်စကားဖြတ်ပြီးတော့နှုတ်ဆက်လိုက်တယ်မမေဥတည်မဲထော်ရောက်နေပြီရွှေသွနီကဝီချဲလေးတွန်းကလာပြောတယ်ခုလလောစေဝီချဲနဲ့ပဲနေနေရသေးတယ်ထပ်ပြီးတော့ခွဲစိတ်ကုသရုံမှမဟုတ်ပါလားအေးဟုတ်လားသူပြောထားတယ်အင်ကြီးချုံဆိုင်လိုက်ပို့ပေးမယ်တဲ့သမီးတွေရောမမေတွေရောအင်ကြီးစားတွေဝယ်ထားတယ်နိုင်ငံရဲ့ချားမှာလချီနေရမယ်ဆိုတော့ငကုတ်ဝင်းနေကြအဝတ်စားတွေနဲ့မဖြစ်တော့ပါဟိုဝါစတိုင်နဲ့မှအစင်ပြေမယ်ထမိန်ထက်စားရင်ကိုအင်ကြီးနဲ့ဘောင်းမီအားပို့ပြီးတော့တင်တော့မယ်ဒေါခိုင်ထုံးမယ်ဟောင်ကောင်ပုံစံဘောင်းမီနဲ့အင်ကြီးအယောင်တူဝမ်းဆက်လေးတွေစဲစုံမကချုပ်ဖို့ဝယ်ထားပေးပြီ။မမေဒါဆိုဟိုအပြာဖြော်လေးနဲ့မယန်းလူလေးတို့ကသမီးပြီတို့တွေကဘောင်းမီတိုင်ယူသွားအောင်နော်။ကိုတိုင်းလဲမမေပေးထားတဲ့တိုင်ပုံမကြပန်းမကြဖြစ်မှာဆိုလို့အေးအေးမမေယူလိုက်မယ်။သမီးရဲ့စတိုင်ပန်တွေမမေသိတယ်။ဒီတိုင်းဘောင်းမီအပွားတွေလဲခမ်းများများအယောင်မှာဟဲ့နေုံကိုတင်မဲထုတ်ကိုအေးရောဖြော်ထားပေးရလား။အေကန်းထဲမှာဒီတိုင်းငုတ်တုတ်ထိုင်နေရပဲလား။မိဝိုင်းကိုသမီးမှာခဲ့ပါရယ်။ဟုတ်လားဒါဆိုပြီးရောမမေထက်အခဲအောင်လေပြီးတော့မှယူစရာရှိရတယ်ယူပေါ့အေးအေးသမီးလေးအဲ့ဒါကောင်းတာပဲမေမေကဧကန်းစီကိုပြန်ထွက်သွားတယ်အခုတော့လေဝမ်းနဲ့ပူဆွေးမှုတွေအတန်ငယ်အနေထိုင်သွားရပါပြီကျန်ခဲ့တဲ့သူတွေလေကိုဘွားနဲ့ကိုခီးလန့်ကိုရှောင်ရအောင်မှမဟုတ်ပါလားသူ့နေမှာခင်မိုးတဲ့မရှိတော့ပေမဲ့စိတ်တက်ကြန့်ခိုင်မှုတော့လို့သေးတယ်ကြမ်းကြမ်းမှမှနဲ့ဒဏ်ရာပြန်ကောင်းသွားဖို့အရေးကြီးတာသူ့နေတို့ဘာသာဆိုရင်စင်ကာပူထိပ်တွားရောက်ဆေးကုသဖို့ငွေကြေးတန်နိုင်မှမဟုတ်ပါအခုတော့လိုအပ်သမျှဝမ်းဝန်းကူညီစောင့်ရှောက်ပေးနေတဲ့ကိုလွန်ခါတို့သားဖားလေးမေမေကျေးဇူးတင်နေပါပြီ။လှုပ်တဲ့နောက်လှုပ်ဖို့လည်းအဆင်နဲ့ဖြစ်နေပြီ။ဒီဒီငင်ငင်နဲ့ပဲစင်ကာပူထွက်ဖို့ပြင်ဆင်နေပါပြီ။ဥတည်မင်းထုအစောကြီးရောက်လာသားပဲ။ဒေါခိုင်ထုနေကောင်းနေနော်။သမီးရောကောင်းပါရဲ့။သမီးကိုဆက်ဆိုင်အပ်ချင်တဲ့အဝယ်စားအတိုင်းတွေရေးခိုင်းနေတာ။အေးဗျာကလေးမမလိုက်နိုင်တော့မအီယာပဲဈေးဝယ်ထွက်အောင်ပါ။ဥတည်မင်းထုရောအချိန်ရရဲ့လား။မရရင်ကျမကိုထားခဲ့ပြီးတော့ပြန်ကျင်ပြန်လေရပါတယ်မထားခဲ့ပါဘူးသူ့ရဲ့ပြောပုံကြောင့်ဒေါခိုင်ထွန်းမျက်နှာမှာနှွေးကနေဖြစ်သွားတယ်
သမီးအတွက်ပဲအယားယာပေးဆက်နေရင်းနဲ့အထေးချံဖြစ်မှမသိတယောက်တည်းအထေးချံဖြစ်နေတဲ့ဒေါက်ခိုင်ထောမှာအခုမှပဲစကားပြောဖို့ကောင်းကောင်းရတော့တယ်။ပြီးတော့နိုင်ငံရဲ့ခြားသွားဖို့ဆိုတာကိုယ်လည်းတကားမှမသွားဘူး။ဘာမှလည်းနားမလဲ။အစားအစာရာသူတို့ကပဲဥဆောင်လမ်းပြနေရမှာမဟုတ်ပါလား။ဈေးဝယ်ထွက်သွားအစားဘာတွေလုံးမလဲညွှန်ပြပေးတယ်။တအောင်မြစကားဆက်မြေပြောဆိုကြပြီးတော့ဒေါက်ခိုင်ထောကအဝယ်စားလဲပြီးတော့အသင့်ပြင်နေသူနီကမမေ့မှန်တန်ကုန်တာဝှေ့ချက်ရရင်နဲ့ငင်းနေမိတာ။မမေ့ပြီးပြီလား။အဲ့လေနထင်နာသပင်အချောင်းလေးချထားအောင်လေအကုန်သိမ့်ကျုံလှန့်ပြီးလို့ကြည်မကောင်းဘူးဟိုတယ်လောက်ကမမေ့တငယ်ချင်းတမီးကသူ့ beauty salon ကိုခေါ်သွားပြီးတော့မမေ့သပင်ကိုခက်မိပုံစံအချောင်းလေးတွေညှက်ပေးထားတဲ့အတွက်မမေ့မျက်နှာကငဲနုသွားရကစံညက်နဲ့ခောက်တန်ထားရင်တော့မှစံစံလေးတွေကထောင်ကားကားလေးဖြစ်ပြီးတော့အင်ပတ်ကိုကြည့်လို့ကောင်းသွားတာအဲ့ဒါကိုမမေ့ကခိုင်းလို့ပဲစီလင်းပြီးအပြောင်သိမ့်တော့ပါထူမှလေသူ့နီကပြောပြောဆိုဆိုသပင်အချောင်းလေးတွေပြန်ချပေးလိုက်တယ်တလောက်လာတဲ့ဥစ္စာကိုရှုပ်ပါလေမရှုပ်ပါအောင်နော်ယော့နှကန်းညိပန်းရောင်လေးစိုးလိုက်မေမေဝိတ္တတားကြီးကပန်းရောင်စားလိမ့်မလားဒီနှကန်းညိလေးစိုးစေးလေးနဲ့လိုက်တယ်ဒါကပြည့်တထူကြီးလည်းမဟုတ်ဘူးအရေးလေးပဲအစီလေးလိုစိုးနေတာပဲရှိလိမ့်မယ်ဘာမှမသိတာဘူးမေမေကအလားပြင်တယ်လို့ဖြစ်ရမှာရှက်နေတာအပြင်ထွက်တာပဲတတ်တတ်ရရလေးတော့ပြင်အောင်မှာပေါ့စိတ်ုံတရတဲ့ကာလတွေမှာမေမေပင်ပန်းထားတာကိုတနာမေးရတဲ့အတွက်သူ့နေရာမေမေကိုလန်လန်ဆန်းဆန်းပြန်ပြီးတော့ဖြစ်စေခြင်းနဲ့မေမေကသူ့ဘာသာသူဆိုလေအပြင်းနေပါတယ်တိတ်ထွက်တာမဟုတ်အိမ်ကဟွန်နာကားကိုပြက်စီးသမျှပြန်ပြင်ပြီးရောင်းထုတ်လိုက်ပြီအခုသွားဆရာရှင်ရင်ဥတည်မင်းထောကကားပေးတောင်းထားတယ်ဒရိုင်ဘာလည်းလှုပ်ပေးတယ်အားရအားတလို့သူကိုယ်တိုင်လိုက်ပို့ပေးတာမျိုးလည်းရှိတယ်သူ့နေတို့သားမိကိုအဖက်ဘက်ကလိုလေသေးမရှိအောင်ကူညီပံ့ပိုးပေးတာဒါပေမဲ့သူ့နေတို့ကလေတပားသူစီကအခွင့်အရေးတွေအများကြီးမယူခြင်းမို့လေမလွဲတာတဲ့အကြောင်းတွေကြောင့်သာသူမှလည်းလမ်းမြန်မြန်ပြန်ရှောင်းနိုင်မှာဖြစ်မယ်မမေးအတွက်အထောက်အကူပြုကကျေးဇူးဆန္ဒနဲ့တမီးတရားဖြစ်ဖို့လိုသေးတယ်။ရွှေသူနီဟာသူမမိခင်ကိုနှကန်းနေဘူးလေးဖွင့်ပေးလိုက်တယ်။မမေးရောက်ဆောက်တဲ့နဲ့နှကန်းတွေကိုတစ်ချက်တစ်ချက်ဆွဲကနှကန်းကျင်းဖိကန်ရင်နဲ့အယောင်ကိုပြန်သွားစေလိုက်တယ်။ကဲပြီးပြီမမေးသွားမယ်တိတ်မကြအောင်နော်။လူရာမီဝိုင်းကိုလုခိုင်းတော့တမီးကိစ္စရှိရင်ဥတည်မဲတော်ဟန်ဖုန်းကိုခေါ်လိုက်။အင်းမတမီးကိုစိတ်ချစမ်းပါဒီနောက်မှာမမေးနဲ့အန်ကယ်တို့နှစ်ယောက်သာစကားတပြောပြောနဲ့ထွက်ခွာသွားကြတော့လက်ထရအထုပ်တပုတ်တချို့ကိုအန်ကယ်ကကိုဆွဲပေးထားတာတွေ့ရတယ်။အခုလိုမမေ့ရဲ့အနာမှာကောင်းမွန်တဲ့အဖော်တယောက်ရှိနေတာသူ့နေကျင်းနဲ့နှက်သိမ့်လိုက်ပါတယ်။သူမချစ်ရတဲ့ကိုကတော့လောကကြီးထဲမှာစောစီစွာနဲ့ထွက်ခွာသွားခဲ့ပြီနော်။ဦးတည်မဲထုံးတဲ့ဒေါခိုင်ထုံးတော့ဟာပထမဦးဆုံးအချုပ်ဆိုင်ကိုဝင်နေအထည်ုပ်အပ်တယ်။ဒီနောက်မှာတော့ကဘာအေးဘက်က Facebook quality အထည်ဆိုင်ကိုဝင်နေပြီးတော့အစမ်းချောင်းကဆိုင်ကိုလည်းသွားဝယ်သေးတယ်။ area မှာတခါ plaza လေးကိုပတ်သေးတယ်။တိုင်းတိုင်းမဲမဲဝဲရချားရတဲ့အတွက်ပို့ပြီးတော့ရင်းနှီးပြီးတော့အဖွဲကြလာတယ်။ဒေါခိုင်ထုံးကငွေကိုချင်းချင်းချိန်ချိန်သုံးဆွဲတတ်တဲ့သူမလို့ဈေးနဲ့တာတွေပဲရှာဖွေတာ။ပြီးတော့ဈေးလဲဆက်တယ်။သူကယောက်ျားတယောက်ယောက်ဈေးဝယ်တယ်လို့ဝဲတော့ခတ်သားပဲလေ။ဘာမှလည်းမစစ်ဘူး။တခုံးဈေးကတ်ထားတဲ့ဆိုင်တွေတော့ပြဿနာမရှိပါဘူး။အဲ့ဒါတော့သူကတထေးဆိုတော့အကောင်စားပဲမျက်စိရမြင်တာ။ဒေါခိုင်ထုံးအဲ့ဒီဆိုင်မဝင်နဲ့ဗျတရုတ်ထိပ်ပဲ။အိုးဘာဖြစ်လဲ။ဈေးဒေါ်လာလေးတွေကြည့်ရအောင်ပါပေါ့လာပါဗျာတခြားဆိုင်ကျွန်တော်ပြပါမယ်ရှင်ဝင်တဲ့ဆိုင်တွေကဈေးတွေစွန့်မြောက်နေတာကြီးပဲတော်ယုံဘရန်ဒါလောက်ဆိုရင်တော့ရပါပြီဈေးကုဖို့သွားမှာပဲအလေပတ်ထွက်တာမှမဟုတ်တာတိတ်ပေါ်တာတွေတော့မကောင်းပါဘူးဗျာတိတ်များရင်လည်းမတက်နိုင်ဘူးလေသူကအောက်ထုပ်ခပတ်လုံအတုံးဆောင်နေဆိုရင်လေအကောင်စားကြည့်ပဲကြည့်နေတော့တာပဲလေရှင်နဲ့အတူတူဝယ်လို့တော့ဖြစ်တော့ဘူးဘာဖြစ်လို့လဲဗျရှင်အေးဆိုင်မှာထိုင်နေကျွန်မတယောက်တည်းရှောက်ကြည့်မယ်ဟာမထိုင်နေပါဘူးအဲ့ဒါဆိုတိတ်တိတ်ပဲလိုက်ခဲ့အစင်ပြေတာကျမကြည့်မယ်ဒေါခိုင်ထွားဖက်ရှယ်မြင်တော့ရှိပါတယ်ဗျာဒါပေမဲ့ကစင်းနေနေတာအိုးကစင်းနေရမှာပဲလေကိုရှိရနဲ့တိုင်းထွာတော့ရတယ်ရှင်တို့လိုဘုံမလို့မတော့နိုင်ဘူးစိတ်တို့တို့နဲ့မျက်စောင်းလှဲ့ထိုးပြီးတော့ပို့မွန့်လင်လင်ပြောချလိုက်တယ်သူ့လိုတထေတုံတော့နိုင်မလားအချိန်နဲ့ကျဲမှမတူတာပဲလေအငင်းပွားရင်တိုင်မင်းရင်နဲ့အတူတူဈေးဝယ်ထွက်ရင်ကနေလူကြီးနှစ်ယောက်မှရင်းနှီးမမသိပို့ပြီးတော့ရင်းနှီးခဲ့ကြလေတော့တယ်။လေးစိတ်ဆင်းရမယ့်မနက်မှာဥတည်မင်းထိုးထိုးသားဖားကမုံမလင်းခင်မဲ့အင်ကိုအစောကြီးရောက်လာတယ်။မေမီယဇပွဲမှာ breakfast ပြင်နေတာ။ထမင်းကြော်ခေါက်ဆွဲကြော်ပါမုတ်ထော်ဘတ်တို့ coffee တို့အားလုံးကိုပြင်ဆင်ပြီးသားလေးယောက်တူတူပဲ breakfast စားကြတယ်။ဘေးနားကနေလိုရာတွေဝိုင်းပြီးတော့ကုပေးတာမိဝိုင်းကမမေအမဝန်ခွဲကြည်ကြည်မာလေအိမ်ဆောင်လာနေပေးဖို့ရောက်နေပြီအစာစာအရာရာဟာခွက်မရှိအောင်စီစဉ်ပြီးရတော့ဒီ16ရက်နေ့မှာစင်ကာပူထွက်ခွာဖို့အသင့်ဖြစ်နေပြီ
မနက်စာစားပြီးရနာအဝဲစားလေအတန်လေးထားပြီးသားမလို့ခီးစာအိတ်တွေတရေတတတွေကားပေါ်တင်ကြတယ်မနက်ကဖယားရှိခိုးပြီးသားဆိုပေမဲ့တွက်ခန့်နေကမန်ကရန်ဖယားဦးချလိုက်ပါသေးတယ်ရွှေသူနီဟာနတ်ပြာရောင်အင်းကြီးဘောင်းမိရှိရီနဲ့ကုတ်ကလေးပါထပ်ဝဲထားပြီးလဲမာပဝါလေးတထွေတလွဲ့လွဲ့နဲ့စီးနောက်ထားတယ်သူမမျက်နှာလေးမှာရုံကျေကျက်တစ်မျိုးနဲ့ထပ်တန်နေလေတယ်ဒီတစ်ချိန် operation လုပ်ပေးပြီဆိုရင်တော့ lunch တောင်းနိုင်ပြီလို့ဆရာဝန်ကြီးကခံမှန်းထားတာအိမ်ကထွက်တော့ကိုလုံခါပဲသူမကိုခြေပိုးပြီးတော့ဖေးမတွေ့ပြီတယ်ကျေးဇူးပါပဲဒါရီပြောစရာလားကွာကျနာတတ်တဲ့စိတ်တော်ဒါပြေဝသူသူ့ရဲ့မျက်နှာမှာကြည်လင်တန်ရှင်နေတယ်ကားတိုင်းမှုဖြစ်ပြီးခါစားတော့ကတော့သူ့ကိုမြင်ရင်သူ့နေအလိုလိုဒေါသထွက်တာသူတို့ကြောင့်ကိုသေးခဲ့ရတယ်လို့ရှင်နေမှာခံမြင်ကြီးစွာနဲ့မကြေမနက်ဖြစ်မိတာနောက်တော့လေအချိန်နေမှန်ကိုတစားတစားနဲ့နားလေခဲ့တယ်။တကယ်တော့သူ့စီမှာလည်းဘာမှအပြည့်မရှိဘူး။ကံကြမ္မာကွာတလို့ဖြစ်ဖို့တတ်မှတ်ထားတာ။သူနဲ့နီးစပ်ဖို့များကိုကလောကကြီးကထွက်ခွာသွားလေသလားလို့တခါတခါအောင်းမိမိတယ်။တွေးလိုက်တိုင်းလေရင်းနေမချိအောင်နဲ့လာတယ်။အခုလေသူ့နေကိုတိုင်းကိုလုံခါရုပ်အကူကြီးနဲ့ဆေးကုသွားမှာပဲလေ။ကိုရဲ့ခွလောက်ပေးပါနော်။အစကရိယာဥမတိုတက်တဲ့ကိုဒီလိုရှေ့ဆက်ပတ်သက်နေတော့ခွင့်လွှတ်ကြည့်ပြုမှာပါ။သူနေရှင်ဘာရီတွင်းနေရလဲပတ်စပို့ထည့်ထားတဲ့အိတ်ကပါပြီနော်အင်းမမေစီမအဲ့နီပြန်စုံနော်ယူစရာတွေအစုံပါပြီလားစုံမီးသားစိတ်ချဒီမှာအကုန်ထည့်လာတယ်ပလတ်စတစ်ဖိုင်အကြည်လေးထဲမှာလိုအပ်တဲ့စာရွက်စာရင်တွေတိတ်ချထည့်ထားတယ်ဒယ်ဒီတို့ဘာမှပြောစရာမလိုဘူးဒယ်ဒီကနိုင်ငံသားခရီးကိုအေးဦးနဲ့ကြမ်းမြင့်လို့အခေါက်ခေါက်ခါခါသွားလာနေကြမလို့သတိပေးဖို့တောင်မှမလိုဘူးသူဟာသူကြာကြာနာနာစီစဉ်ပြီးသားဒီတော့ဒယ်ရီကဘာမဆိုကြိုတင်ပြန်ဆန်ထားတတ်တယ်ဒီလိုနဲ့ driver မောင်းနဲ့ super roof ဘင်ဖင်ကောက်အဖြူလေးနဲ့မင်္ဂလာရုံလေးစိတ်ကိုရောက်ရှိလာပြီသူတို့ရောက်တော့9နာရီ10မိနစ်ပြေပထွက်ခွာမဲ့တပါချအဆောက်အုံတွေကိုဝင်လိုက်တော့စိတ်ကနေအေးသွားတယ်9နာရီခွဲထွက်မှာကဘန်ကောက်လေးရင်မနာပိုင်းတစ်ချိန်လုံးထွက်မဲ့ခရီးစဉ်မှာစီတန်းနေတယ်ကာတာဘန်ကောက်စင်ကာပူထိုင်းလေးရင်တွေတန်းစီနေတာမို့လူတွေကလည်းပစ္စည်းတွေလက်တွန်းလေးတွေနဲ့တွန်းကတဖွဲပြီးတဖွဲဝင်သွားကြတယ်ဘန်ကောက်လေရင်ထွက်တော့နည်းနည်းရှမ်းသွားပြီမြေစင်ကာပူခီးစင်အတွက်အများအပြားတန်းစီရပြန်နေတခြားသူတွေကလေစိမ့်လိုက်ပါပို့ဆောင်နှုတ်ဆက်တဲ့သူတွေအများကြီးသူမတို့ကတော့လိုက်ပါနှုတ်ဆက်ဖို့ကြံရစ်ခဲ့တာကိုလုံခါရဲ့တငယ်ချင်းနှစ်ယောက်ပဲရှိတာအထက်ဝင်ပြီးတော့မှကိုလူကိုပြန်ပြီးတော့လက်ပြနေကြတယ်ဒီနောက်ဆက်စေးခံပြီးအပေါ်တက်ကိုတက်ရတယ်သူမကတက်လီကနေပြပါခီးတခါမှအတွေ့အကြုံမရှိတာမို့အားလုံးကအသက်ဆန်းဖြစ်နေတယ်ဒါပေမဲ့ဘေးမှာအဖော်ရီပါတော့အားရှိတယ်လူရာအကောင်လေသူတို့ရှိရနေလှုပ်ပေးသွားတာမဟုတ်ပါလားလေရင်ပြန်စီစီရတော့မှမို့ရှင်တော့ခုံနေခြေပြားလက်ပြားတွေလည်းအေးဆက်ပြီးတော့ဈေးထလာတယ်အတန်နဲ့ဖျားစာရွတ်နေမိတာကိုလုံခသူမမျက်နှာလေးကိုကြည့်ရင်းနဲ့သူနေစိတ်လှုပ်ရှားနေတယ်ထင်တယ်နော်ဘာမှမကြောက်ပါနဲ့ကျွန်တော်တို့ရှိသားပဲလေတခါမှမစီးဘူးတော့တမျိုးကြီးပဲစီးလိုက်ရင်တော့အသားကျသွားမှာပါသူကသူနေကိုထရံလေးပါရှောက်ပြောနေတာဒီနောက်လေရင်ဘော်ကိုအသေးသေးတက်ခဲ့ကြတယ်။သူတို့သားဘာကရှိကုန်သူတို့သားမိရနောက်ခုံပြေးလန်းကိုတပတ်ပတ်ပြီးတော့လေရင်ကြီးစလေလာတော့ရင်ထဲမှာတိတ်ငနေခုံသွားမိတယ်။အပေါင်ရောက်တော့ဘာမှသိပြီးတော့မသိတာပါ။ဒါပေမဲ့သူ့နေရာတော့အသေးအင်းနေတာ။သူများတွေကြည့်တော့လေကိုဟါကိုတတောင်တတတာပဲ။ဘာမှထူးခြားမနေဘူး။သူတို့ကစေးဘူးနေကြမလို့ထင်ပါတယ်။ကိုလုံခါတို့သားဖားလေအေးအေးဆေးဆေး။မမေ။ဟင်ဘာလဲသမီး။ဘာလို့လဲဟေးစားလို့လား။မဟုတ်ပါဘူး။ကိုရောက်ရင်သူ့နေရာဘယ်မှာနေရမှာလဲဟိုတယ်မှာနေဇေယျကကြီးမှာနော်ဥတိမ်မဲထုံနေတဲ့အိမ်လေးရှိတယ်ပြောတာပဲအဲ့ဒီမှာတဲကြမယ်ထင်နေအားနာစရာကြီးနော်အော်တမီးရေဘယ်တက်နိုင်မှာမလဲကိုလုံခါဟာသူ့ကိုယ်သူအပြင်းမကင်းတဲ့ခန်းစားချက်မျိုးအခုချိန်တည်းရှိနေတယ်ဆိုတာသူ့နေရေးမိတယ်သူ့ကြည့်တယ်မှာသူ့နေပေါ်စာနာတနာနဲ့အရေးရောင်တွေအမြဲပါနေတာသူ့နေအတွက်ဆိုရင်ဘာပဲအနေနာခင်ရခင်ရခံမဲ့ပုံစံမျိုးဘဝဆိုတာလေအချိန်နေပေးတယ်လို့ရှောင်းလန်းရတာပဲနော်။သူနဲ့တူလေရင်ကြီးစီးပြီးစင်ကာပူထိပ်သွားလိမ့်မယ်လို့အိမ်မက်တောင်မမှတ်ဘူး။သူ့နေစိတ်လှုပ်ရှားပြေးအောင်လို့မမေနဲ့စကားတွေပြောနေလိုက်တယ်။လေရင်ဆိုင်တဲ့အခါမှာလေစိမ့်မှာဥတိန်မင်းထုတ်တပည့်တယောက်ကလာကြိုတယ်။တခြားနိုင်ငံအသက်တစ်ခုကိုရင်းမြင်အသက်တစ်ခုကိုခြေချတဲ့ခံစားချက်အနေငယ်တော့ဟာတာတာ။ပစ္စည်းတွေကားပေါ်တင်ပြီးတဲ့နောက်တဲကူရမယ့်အိမ်ကိုကားမောင်းလာရသူ့နေရကြလန်းလုံးမြင်မြန်သမျှအစာအုပ်တိုက်တာတွေကိုငေးမောပြီးတော့လိုက်ပါလာမိရဲ့လေစိတ်ကနေအတန်းချောင်းမောင်းပြီးတဲ့ခါမှာခြံဝင်းနဲ့နှစ်ထပ်တိုက်အိမ်လှလှလေးတစ်ခုရှိကိုရောက်လာတယ်မမေအိမ်လေးကချက်စရာလေးနော်သူ့နေစိတ်ထဲမှာလမ်းဆန်းရွှင်ပြသွားလေတယ်
ခန္ဓာလာပါတောက်ပြောင်နေတဲ့အင်္ဂလိပ်တွေကိုဝင်လာတာဟာအိမ်မက်ဆန်နေတယ်။မေမေနဲ့သူမအတွက်အောက်ထပ်အခန်းကျိတစ်ခုကိုပြင်ထားပေးတာ။ကိုလုံခါတို့သားဖာကလိုလီတိမရှိအောင်ကြိုတင်ပြီးတော့ပြင်ဆင်ပေးထားတယ်။သူနေလွလွလပ်လပ်နားတော့တရနေ့ရနေတော့ဒီမှာနေတတ်သွားမှာပါ။သူနေတတ်ပါတယ်ကိုလုံခါရဲ့လိုရာရှိန်လည်းပြောပေါ်ဗျာအမနာပါနဲ့ပြေဆုံးနေပါပြီ။ကားရီယာနဲ့သူ့ကိုပွေ့ချီခေါ်လာတာမလို့သူနေသူ့ရဲ့မျက်နှာကိုစိတ်စိတ်မကြည့်ရဘူး။အပြန်တစ်ခါထွက်တိုင်းဇွေကနေပွေ့ချီရတာသူပဲမဟုတ်လားရှင်ရုပ်မျက်နှာပူလာတယ်သူ့ကိုတစ်ခါကြည့်မိတိုင်းလေသူ့နေအာယုံနဲ့ကိုကပေါ်ပေါ်လာတာကို့ကိုသတိရတယ်ဒါပေမဲ့ပြီးသွားတဲ့အရာတွေကပြန်မရနိုင်တော့ဘူးလေကို့ရဲ့ကျန်တာအလိုက်သိမှုတွေကိုအတွေ့အကြုံတန်းကြလို့ပဲရမယ်ကိုကပြန်ရှင်လာမှမဟုတ်တော့တာသူ့နေမျက်နှာလေးတစ်ချက်ညှိုးချငိုင်းတွေ့သွားတာကိုလုံခသတိပြုံးမိတယ်စိတ်မကောင်းစရာတွေပြန်မတွေ့ဘဲနဲ့နေကောင်းအောင်အားရှိအောင်နေနော်ဟော तू ကမျက်နှာတစ်ချက်ညှူရနဲ့တိနေပြီ။သူ့နေရာခက်လေးလေးလေးခေါင်းငင်းလိုက်တယ်။သူ့ထွက်သွားရင်အခန်းထဲကိုဝင်ခဲ့ပြီးမမေကုံညင်းနဲ့အဝတ်စားလဲလိုက်တယ်။လူကဘာမှမပင်မမေစိတ်တွေကမောဟိုက်နေတာ။ဘာမှမစင်စားပဲဂရင်မော်လှည့်ချလိုက်တယ်။မျက်လုံးကိုစုံမိတ်အသက်မမန်ရှူနေမိတာ။မမေက तू မကိုလှမ်းကြည့်နေတယ်။ဒီနောက် तू မမိကနေတစ်ချက်ဖြစ်သွားလေတော့တယ်။လုံခကြောင်ကတိုက်ထရရနေထွက်လာတယ်။ခြံထဲမှာရွှေသူ့နေရာပန်းငင်းအဝါလေးကိုငေးကြည့်ရင်လည်းဘာတွေတွင်းနေလဲမသိ။ဆန်ရွယ်ဆန်းဆန်းလေးကိုဒီတိုင်းခြားထားပြီးဘာမှလိမ့်ချေမထားတဲ့မျက်နှာလှလှလေးမှာပါနဖက်ကဝင်းဆုပ်ပြီးနာရန်ဆင်းဆင်းနှက်ခမ်းထုထုဆုဆုလေးနဲ့ပင်ကိုယ်တဘာဝကပဲချစ်စရာကောင်းတဲ့မျက်နှာလေးကိုပိုင်ဆိုင်ထားတော့သူမမျက်နှာကိုမြင်ရတာပန်းလေးတစ်ပွင့်ကိုကြည့်နေရတဲ့တူတယ်။ရင်ထဲမှာလန်းဆန်းအင်းများစေတယ်။သူမရဲ့မျက်နှာလေးကိုခံငင်းငင်းကြည့်မိရင်လည်းလုံခကြော်ဖြည်းဖြည်းလေးရှောင်လန်းလာတယ်။အနာရောက်တော့မှတရေထားမိတာကတော့သူ့နေရာနှစ်ချက်လေးနဲ့တစ်ချက်နားထောင်လေးရှိနေတာပါပဲ။သူမရဲ့ကော်ဖီရောင်ကုတ်အင်းကြီးလေးထဲမှာ MP4 player လေးရှိနေပုံရတယ်။သူမတစ်ချက်ကြိုက်ပုံရတယ်။တခါတလေတစ်ချက်နားထောင်နေရတွေ့ရတယ်။အနာရောက်တော့မှသူ့နေရာကိုလုံခောက်လှမ်းတွေ့သွားတာ။လက်ထဲမှာလေကော်ဖီပန်းနဲ့ဘာရီနားထောင်နေရလေ။အင်းကြီးကောင်းလား။မစိုးပါဘူး။ကော်ဖီတောက်ရအောင်လေ။သူ့နေမနေ့ကတောက်ပြီးပါပြီ။ထပ်တောက်ပေါ်ဗျာ။သူကကော်ဖီပကံကိုမယူပြီးတော့သူ့နေလက်ထဲကိုပေးတယ်။အယမ်းပူတယ်။ဟုတ်လား။ရေနွေးဆူဆူနဲ့ဖြော်လာတာ။သူ့နေမနှက်ပြန်စေးုံတက်အောင်ပါနော်။အဲ့ဒါတွေးပြီးတော့စိတ်လုံရှာနေရလေ။သူ့နေရတက်တိရှိပါတယ်။ရှင်တို့ကအားပေးချင်လို့ပါ။ကျွန်တော်တို့အနားမှာရှိမှာပါ။ဘာမှမပူပါနဲ့။ကျေးဇူးတင်ပါတယ်။သစိမ့်ဆန်တဲ့စကားမပြောပါနဲ့လား။ကျမတကယ်ကျေးဇူးတင်လို့ပါ။တုံနဲ့တူအခြေချန်ဆောင်ပေးကြတယ်။လုံခကြော်မျက်လုံးထဲမှာနားလေခြင်းကျနာတနာကြီးဂယုတ်တဆိုင်ဖေးမလူကြီးအနဲ့နာခံပေးဆက်လူကြီးတွေရှက်တန်းနေတာသူ့နေအခုတလောသတိထားလာမိတယ်ဆေးရုံကဆင်းပြီးကျွန်တော်တို့ရှောင်းလေကြမယ်နော်ဒီမျိုးသဘောကြတယ်မလားမသိဘူးလေကျမမဘယ်နေရာမမမရဖူးသေးတာဘန်းချက်တွေ shopping mall တွေတွားချင်လားတွားတော့ကြည့်ချင်တာပေါ့ဒါဆိုမြန်မြန်တတ်တာအောင်စူးစမ်းပေါ့ဗျသူ့နေကောင်းကောင်းမရှောင်းနိုင်သေးရင်ကျွန်တော်တွဲမှာပေါ့ရှင်တို့ကူညီယူရတာများနေပြီနော်အဲ့လိုမပြောပါနဲ့ဗျာ။ရှေ့ကကျမအတွက်တော့တကယ်ပဲမိတ်ဆွေကောင်းတယောက်ပါပဲ။သူမရဲ့စကားကြောင့်ကျေနွတ်သွားမိတယ်။သူ့ရဲ့စေတနာမြတ်တာတွေကိုတနေ့တော့ရွှေသူ့နေနားလဲမှာပါလို့သူယုံကြည်ထားတာလေ။အခုတော့သူ့အပေါ်မှာပျော့ပျော့ပြောင်းပြောင်းနဲ့ဆက်ဆံရပြောင်းလာပြီ။အရင်လိုစိတ်ကအေးဆက်တဲ့မျက်လုံးတွေနဲ့ခမမမကြည့်တော့ဘူး။ရွှေသူ့နေသူ့ကိုအပြစ်တင်မှာပဲသူကြောက်နေတာ။အခုတော့ဘသူ့မှာအပြစ်မတင်တော့ဘူးလို့ထင်နေ။မမေကလိုရာလေးတွေဝင်မယ်ဆိုပြီးတော့ထွက်သွားတာပဲ။ဒီမှာတယောက်ထဲလဲသွားဖို့တော့မဟုတ်ပါဘူး။ကိစ္စမရှိပါဘူး။ဒေဒီပါတာပဲလေ။ဟုတ်လား။အန်ကယ်နဲ့သွားတာလား။ဟုတ်တယ်လေ။ဒေဒီကလည်းအန်နီနဲ့အဖော်ရနေပြီ။အဲ့လိုမဟုတ်ရင်ကျွန်တော်ကိုသွားလိုက်ရခေါ်နေမှာ။သူ့နေညနာတမျိုးလေးဖြစ်သွားရင်လည်းခေါင်းကြီးနေ။မမေပုံစံကိုသူ့နေလည်းအကဲခံမိရဲ့။အန်ကယ်ဥတည်မဲ့ထုတ်ရဲ့ဂယုတ်တဆိုင်ပေးစမ်းမှုတွေကိုမမေအတိမတ်ပြူရင်လည်းကြည်နူးကြည်နန်းနေတတ်တယ်မဟုတ်ပါလား။မမေပုံစံလေးကအခုတလောပုံမုံနုပြူဖြက်လန့်ဝင်နေတယ်လို့ထင်နေ။အန်ကယ်ထွက်ကလေးဆွဲဆောင်မှုရှိကချောမောရှင်းတဲ့ခညာဆဲပဲဆိုတော့အတူတိုင်းပဲပြောဆိုသွားလာနေတဲ့ကအမှန်တမိတ်လိုက်ဖက်ညီတဲ့စုံလေးပမာဖြစ်နေလေတော့တယ်အခုနှစ်ထဲမှာတခါမှမစမ်းစားဘူးတဲ့အဖြစ်တက်ပြည်နေပဲလာတွေ့နေတာမမေးတော့အဖို့သက်ဆိုတာစိတ်မကူးမိတဲ့အရာပဲလေအမြင်အေးချမ်းပြီးအေးတီအေးဆက်ဖာတိဖာတာနေတတ်တဲ့မမေးမျက်နှာအခုတလောတွေးရောင်လွှမ်းပြီးတက်ကြွလန်းဆန်းနေတာအထင်ရှားပဲဒါကိုသူ့နေတရေပြုံးမိတာအမှန်သူရောသူ့ဘခင်ဘက်ကိုအကဲခတ်မိတာရှိမလားနေဆက်ခင်မင်းရင်ကနေတယောက်သဘောတယောက်နားလဲကအပြန်လန်လေးစားသဘောကြာနေမိတာမျိုးဖြစ်ကောင်းဖြစ်နိုင်နေ
Dion Nedia, a debe baba, a jayjan palemita be now, Shwe Duniga, Nelali Tadari. The song Dion yet data say Danyo singo, a sa sweat hope pop wale me yiwe. Dabi met Doni Nene, Gangwas yale me yamau. Golomba gale de loe piamaba. Together says at zero, Mimiali, Agu ata mashibene, Bawaho Dion te yonga shalun getara tavavi. To let be many mavi. A mobi pawa kibo do lu aile lu amaba. Doni tao nale binaya mabo. Dina by Maro Shre Dunia, Seo de Kiabi, Asasa Yaya, Asenti Binebe, Jasalagi. Seo Nira Labi, Duma Satanari, where Jida de Dua, Gulon Kabili. Tinile, Duma Satanamiro. She came on Naku. Strawberry la, Nula, Tisola. Tisol Nakuli. Kami, Janokube, Dawelami. Duela Reshi came on her, the Tisanuni. Natorala, Omiare Dwa, Dunia, Mame Naimu, Tinile Tamaviani. Duaro Dunio Lule de Machia, Cayusai, a Lulai Tida Machidi. A Shialo Mayuta is a cow to coma Mahau. Duni says so male, Jayo Moyarelli. Now a piotin de Ulu drew with Dosoni Bone Shidi. Takata Caro, Nayin Yanonine, Mamemato Nisai Biro Tini Daddy. A Shin Aburonga, do say when Sake Bura Mammy May, a Yen Tinini Amaduroli. Dunia Mosomali de Abo Piani Gaby. Dow Duni de Great Kanzania say Pidalu. ดูแลเมทานายามาดูเตียวตัวมารุเยจาริมาอ๋อซานี่เป็นยี่ตัวอันยันชินีระแต่มียามีเรื่องอะไรมันเองเดียร์ลูกเองงูเจมเจมยาจาริกูอะคุรอตัวจะมาจ้าอาบีบอดียาพี่นี่เก็บไว้จะมาหน้ามาเกี่ยวดีไซน์เนี่ยอารมณ์ไล่ใจสาวเนตเต็งทัดตัวพี่นี่ไปตัวบ้ามาพูดมาเปลี่ยนเลยค่ะตัวนี้เป็นตัวบ่อาจจะอันนั้นเนี่ยแต่น่าคิดอยู่นะแต่อยากพี่มาเลย ตัวบ้าก็เป็นสัตว์ดาริเวชิกิรามาล่ะยายอยู่เจ้าสุราปาร์คูมามาชิวเจ้าหญิงอารอตัวฮะมองโบดังล่าอังลูสุดยอดด้วยกับพี่อ๋อตัวนี้อยู่ที่พ่อพ่อเช็คเงินดังเฮดูเลยกูนั่นแหละเธอเทนี่ที่ตัวยันยังลงนี่อ่ะเช่นยันโนมุริอ่ะตัวนี้ประมาณเบี้ยงเล่นไหนที่เกี่ยวน้าไปมารอตัวบ้าก็เซนเซนเทนโชบีฟงเล่มาซะลาเล่มาดีรอลูอาเจคามาอยู่ที่เทนโชไหนส่วนสุดอ่ะชิโมซี่เบลีตัวนี้ประกาศเลยไม่มีเบี้ยงเบี้ยงปอนอ ทำไมอะคุณจะไปเอเชียนี่อาจารย์ตียาริกาอาจารย์จะเปลี่ยนเลยจอมโบเกเรค่ะมาเลยมาชาวตาลาบิโอปัตตาญาบิโอมีมาหอบบาลาตัวสิเทมาเจงก์ขันซาจะเล่นจันวิชินีเดล่าเจ้าพี่ตัวบิลาสุราตัวนี้มาดูได้ปุ๊บอะคุณส่วนตัวมาโซเฮมิสุเรเมกเลติอังเลนินิสันซาชินีเกบีเอริกามาลียาตัวมาเอเวมาลูตามาลูลูตามิโอตาผงจีตัวเกเรามันไม่อยู่จีฮาระกูลองข้าวด้วยนี่เนตันนี่ผงยาริ ตัวอะไรตัวบ้านไหนตัวตัวสั่นเลยเนี่ยตัวเราเชื่อมาเพราะจะขาดเดียโนเชื่อสับปีอ่ะพาริพิลามเลยสุราตีจันทีเลยแสงงงงเปลี่ยนตัวปีเลยค่ะไม่แม่เนี่ยแองเกิลทอยตั้งยองเสียงเปลี่ยนตัวมาละสับปีอ่ะปัตตานิโอมาละตัวมามาดูได้ทั้งกูลงข้าเนี่ยตัวมาอ๋อตัวมาเหตุยาเปลี่ยนแค่ตัวตาเลยค่ะปัตตาเสียเจ้าเงาเลยไม่เชื่อเว้ยเนี่ยแต่สานี่แต่สาวิกว่าอีสัตตัวมาไปเลยมาหอบพูละจะเกี่ยวส่วนยังเลี้ยงจะเจริญโลกเรียนได้ยังรู
ကိုလုံးခလေပြန်မနေပြီနော်ရှင်ရန်ကုန်ကိုပြန်ကျင်းနေပါပဲ။ဗျာဘာလို့ပြန်ကျင်းရမှာလဲ။ဒီမှာကြာနေပြီဆိုတော့ကြာတော့ပါဖြစ်တော့အန်ကယ်ထုတ်လေပတ်စံတွေအရင်ကကုန်ကြသွားတယ်နော်။တင်းရနဲ့ချီတွေငွေတွေကိုဘယ်လိုပြန်စားပါမလဲ။ဟုတ်တယ်ပြန်စားဖို့အခက်ခဲစွာစေတနာတရားပဲ။သူကဖြည်းဖြည်းစမ်းစမ်းလမ်းလျှောက်ပြန်ကျင်းနေရတဲ့သူ့မျိုးဖေးမှာတွဲကူပေးနေရင်လည်း ရောက်တဲ့ရန်ရပြောနေမိကြတဲ့နာဖြစ်ပြီးတယ်။သူ့နေရာသူ့ရဲ့မျက်နှာကိုဖြတ်ခနဲ့မော့ချိမိတယ်။အကျဉ်းအရင်ငွေတွေရှက်တန်းပြီးတော့စိုးရင်နဲ့ရှောင်းတဲ့အကြည့်မှာရင်ထဲဖုန်နဲ့ဖြတ်သွားတယ်။တွဲထားတဲ့တူလကူရောင်ရောင်ပြီးတော့ဖြုတ်ချမိတော့မလို့အရှက်ပူအသေးနှွေးသွားမိတာ။မျက်နှာပြန်ငုတ်ချလိုက်ရပေမဲ့ရင်ထုံးလှောက်ရှားသွားတဲ့အသေးနှလုံးကချက်ချင်းပြန်ပြီးတော့မငြိမ်သင့်။ပြ
ွင်ပြုတ်မှလာလို့မျက်နှာပြောင်ပြောင်နေပဲမေးလိုက်ချင်တာမမေးတတ်တာမေးတတ်တာတွေသူတိုက်ပြီးတော့မစမ်းစားချင်ဘူးစိတ်ထဲရှိတာပြောပြဖို့ဒီအချိန်မှာစောသေးသလားပွဲလာတော့မှဖြာခင်းသူလို့အထင်လွဲသွားမှာတော့စိုးမိတယ်လုံခကျွားကမချင်မရင်းနဲ့တက်ပြန့်ဆိုင်မိတယ်မနေ့ရရှင်ပြေးသွားတာလေရှေတုနီယာအနေခတ်သွားမိတဲ့အတွက်စကားလမ်းကြောင်းပြောင်းလိုက်တာအမှန်တိုင်းပြောရမယ်ဆိုရင်တော့
Leyen Gwema ate the Yako Dazura. Topia, the new penny day. Tony Yamali go in it. Ate lo de young lime day. To Tony Yambuari. She, Patule. Sensatili. Mengalila. Do what Katia Pilin at Kauni Jari. So you, Miss Surala. How day. Do what you, young Navy Ball. Do ye piali terine canelli? Delula like yalai babby. Saint Pierre Dorabo. Pau Levia. Shampoya Dorabelli. Dua Galiba. Maho Bau. Abuse Olivano. Tano do Matai Bau. Tano a yantai de me madia yenema shidi. Longatoa. Do mamma namatibi. Cado do ye yo de. Tuni. Come ya na limila. Summane a tedakua. Bava labi sui. Do piacibu. Pia pia pua malu. Do long out things and think talu yame. Shene a be tabio. You take tons and talu yame. Do, Dito Luaro, do Padoma Tramadoa. Zano did a tesure gawa, imatango kamari. Do madu on sweaty day, do yet the sali, lima mialu, sanse canari. Zanoaro do a deed and lasho capuri. Do yet gong that deal at Zotown, Tommy and Mammy. Pure me soye, every teha, Zano yet no long dao, a thali warm you to a capuri. Nalama to our lame baby or Kanzaki ara. By Sayari Ayada. Balelo Matiake, do what to know? A show day, Aribe, can be Kerali. A show lamb, mamma, shakiari. No lenta drink, game a bure. A tessura, now Badoma limited allow. Say, Tayari, biggie. That's all too, meta game ya. There are some pots along, pickera. Every tegaku, to know you, do the ate, Diana Lavia, mavi. A mamma te, you know, do Pianwen Lavia me. To know Blue Loma, le duni. To know Palo Dele. Do one that I had so swami attaining you lemma hopu. That's on to no so you need ah. She said, Pio lemma do ye yamu. Didaka, now go say you know, to no bella lammy, shanzo we be, be unbeer nana to mamma hodo. That's out, shangue bella ma pipa, say you know. Come ya na mavi, tatalo negre bulai babia. No ga, pumabio ye da nyari, shaniave down down in me ah. Do mane quayame attingu, but doma yamala say to no. A coolota da dalo, maquemaqua ado shinny tenny. Do mam yanaligo, metemaye, swam at Timianuswa, a thali coebio delide. Shredonia da so diao, nene nene sensani a bonsa nune, nyetania mahobala. Gango tatari hambalio, swellen netai swanning any midi. Jimigli ha dubawa, do yet no long dao, a thali ting bayutara, jagi babi. Nya mandoli, la tanguile shiedra. တဲ့တောင်လွင်ပြင်ကိုတမျောတကောလှမ်းသိမိတယ်တိုက်ခတ်နေတဲ့လေရတဟူဟူနဲ့တစားတတစားပို့ပြီးတော့အေးလာပြီဝရဏာအနေကောင်းငင်ပေါ်မော့ကျင်းနေမိတယ်ကောင်းငင်နဲ့ပင်လေးပြင်ကိုရှုစားရတာတဘာဝရဲ့ငြိမ်းချမ်းနဲ့ဒုက္ခရတာတမျိုးဖြစ်ပြီးဝရဏာမှာညနေကျဖန်မီလေးဝိုင်းလေးနဲ့အလေးအောင်ကရှိနေတာလုံခါကျွမ်းလက်ထင်းရတပ်ပုံကိုမိအောင်မှာတစ်ချက်ပြန်ကြည့်မိတယ်လက်ကောက်ရွယ်လောက်ရှိမဲ့န
ြင်မိသလားမပြောတတ်။အဲ့ဒီညကလေးကကားပေါ်မှာမထားတော့ဘဲနဲ့ပြန်သိမ်းလာတာ။ဒါပေမဲ့သူ့ရဲ့အတွေ့တနေရာမှာဒေတာပုံလေးရရှိနေတာ။အခုစင်ကာပူကိုရောက်တော့အမတ်တရထုတ်ကြည့်မိချင်တာဖြစ်ပေတယ်။အခုကမ်းခြေလေးကိုအတူတူရွှေသူနေနဲ့ရောက်နေပြီ။ဒါကကိုရုတ်အတွက်အိမ်မမဟုတ်ပါဘူး။မြမပြေမပန်းခင်မှာအပန်းပြေအနားယူအောင်ဆိုပြီးတော့ဒေဒီစီစဉ်ပေးခဲ့တာကျေးဇူးတင်စရာကောင်းလာတယ်။သူဟာသူ့နေပုံလေးကိုကြည့်ရင်းနဲ့တဆိုင်မမတ်နမ်ပလိုက်ချန်စိတ်တွေရန်ထဲမှာတဖွာဖွာပေါ်လာမိတယ်။ဘသူမှမရှိတော့ဘူးထင်ပြီးတော့နှက်ခမ်းနဲ့ဖွားဖွားလေးတယုတ်တရထိကပ်မိတယ်။မင်းအိပ်ပျော်နေပြီလား။ဘာပဲဖြစ်ဖြစ်ကိုနန်းလေးမင်းစီရောက်သွားပါစေ။ပြီးရင်ကိုချစ်နေတော့မယ်ဆိုတာနားလည်နိုင်ပါစေ။အပြစ်မမြင်မဲနဲ့အသေးမှပြုတ်နိုင်ပါစေကွာ။ညလုံးနေမှိတ်ပြီးတော့အလေးနဲ့ဆန္ဒပြုမိတယ်။အဲ့ဒီချိန်မှာပါလွားတဲ့ညာဝက်ကဝင်ဖြူလန်းလာလေးနဲ့နုံညံ့တိမ်မွေးတဲ့တံတားလေးတစ်ခုသုတ်ထန်နီးကပ်စွာရောက်လာတာသူမသိ။မွေးပြန်းတဲ့ကိုသိန်းရနဲ့တမျိုးကိုရှုပ်ရှိုင်းပြီးတော့မှသူ့မျက်လုံးပြန်ပွင့်လာတယ်။ဟဲ့ဘာရင်ငဲနေရလဲ။ရုတ်တရက်အနားကပ်မိလိုက်တဲ့အတန်းထဲတူသူ့လက်ထရာဓပ်ပုံလေးကိုတစုံတစ်ယောက်ကဖြတ်ခနဲလှုပ်ယူသွားတယ်။ဟာသူနေမလုံနဲ့ရှိစားပုံကြည့်နေရပေါ့လေမဟုတ်ဘူးပြန်ပေးပါသူမလက်ထရာနေပြန်လုံးမိတယ်သူ့ပုံစံကအလန့်တကြားနေမလို့သူ့မိရလဲလက်ကိုဝက်ကမပေးသူကအတင်းအကျပ်ပြန်ဆွဲယူတာမို့
နှစ်ယောက်သားလုံးလုံးထွေထွေရှောက်ရှက်ခတ်သွားတယ်။ကြည့်မလို့ခဏခဏလေးပါ။ရှေ့ကဘာဖြစ်တာလဲ။အာကျမလက်ကိုလှုပ်ဆမ်းမှညှက်ထားတာနာနေပြီရှင်။ဆောက်ကင်ထားတဲ့လက်ကောက်ဝက်ကိုရောင်မပြီးတော့ဖြေလွှမ်းလိုက်တာနဲ့သူမကဓာတ်ပုံကိုယူကန်းချီစီကိုပြေးဆန်းသွားတာ။လုံခကျော်ကဦးရဖိုင်ရနဲ့ထက်ချက်မကွာပြေးလိုက်တယ်။ဓာတ်ပုံကြောင့်သူရှက်နေတာ။သူမသဘောဘလို့မှမသိပဲသူရဲ့လင်းဝတ်ချက်ကိုမသိစေချင်ဘူး။လာရောက်ရှိတဲ့တဲတောင်ဖွားဖွားလေးပေါ့ကောင်လေးတယောက်နဲ့ကောင်မလေးတယောက်ရှေ့ဆန်းနောက်ဆက်ပြေးလာတယ်။ဟိတ်မပြေးနဲ့သူမကရေတံလေးနဲ့နောက်ဖက်ကိုတချမ်းလှဲကပြောင်းဆက်ဆက်မျက်နှာရှုံ့ပြတယ်။သူနေမင်းချက်တော့ပြန်လာနေဦးမေ။အေးဟုတ်သားပဲ။သူတရီပေးရနေကွက်တီပဲ။ရွှေသူနေခြေတစ်ဖက်သဲတဲ့ကျွန်နေပြီးတော့ဟန်ချက်ပြတ်ပြီးတော့ရင်းရိုက်သွားတယ်။လိုင်းလုံးကြီးတစ်ခုကဝုန်းကနေလာရိုက်မှသူမကိုစိုးရိမ်တကြီးလာပြေးထူတဲ့လုံခကြော်ရော။ရွှေသူနေရောလုံထွေးပြီးတော့လဲကျသွားတာ။အမမထင်ပင်လဲရည်တွေဆိုရွှဲသွားတယ်။ဒါပေမဲ့ပျော်စရာကောင်းနေ။နာသွားလား။ပွေးထုတ်လျက်သားကနေတယောက်ကိုတယောက်နီနီကက်ကက်ကြည့်မိတယ်။လောင်ခကျော်ကရေဆူနေတဲ့သူမရဲ့ပခုံးလေးနှစ်ဖက်ကိုဖြတ်ကနေဆုပ်ကင်ထားလိုက်တယ်။ဝတ်ထားတဲ့ကောင်ဝင်အင်ဂျီလီကရေဆူကတ်သွားတဲ့အတွက်ကိုမကတ်နေတဲ့အင်ဂျီလီကိုအောက်ဖက်ဆွဲချရင်းနဲ့သူ့နေတယောက်မနေတတ်သလိုမလုံမလဲရှက်သွားတယ်။ရွှေရင်မုံမုံနဲ့သေးသွဲတဲ့ခါချင်းချင်းလေးကအသက်ရှူမှချင်စရာသူမရဲ့ရှက်စနှုန်းအမှုရလေးကြောင့်လောင်ခကျော်ရဲ့ရင်ခုန်နှောင်းတွေကမြန်ဆန်ကြမ်းတမ်းစွာခုန်ပေါက်လှောက်ရှားလာတယ်။ဒုတ်တုံနဲ့မြည်တမ်းအကျယ်ကြီးတောင်ကြားရတယ်။သူနေညံဝန်းနှဆောင်ကအရှိန်ပြင်းပြင်းနဲ့ဆေးကပ်တွင်နေနေတယ်။သူနေကိုကျွန်တော်ချစ်တယ်။ပျော်ပျော်ဆူဆူလောင်ခကျော်ကသူ့မကိုမြုံကနေရင်ကနေဆဲသွင်းလိုက်တယ်။ချစ်တယ်ဗျအရင်ချစ်တယ်။ရေဆိုးကုန်းလုံးလေးကိုတင်းတင်းကြပ်ကြပ်တိမ်ဖက်ကပါချင်းအပ်လိုက်တယ်။โอ้กลองค่ะตุ้มาหาเลยลงค้าจုံเยอปิ้วหมู่จอกอไงไม่ပြီးတော့အားအသင်ကငြိမ့်သက်နေမိတာလွတ်ပါအောင်ဓာတ်ပုံကြသွားပြီမလို့တော့ဒီကောင်မလေးကိုရင်ွယ်နဲ့ကိုရောက်နေပြီလေရှင်ဘာပြောတာလဲกลองค่ะသူ့နေကိုချက်တယ်လို့ပြောတာဖက်กว่าဘာတွေပြောနေရလဲလှိုင်းလုံးကြီးပြန်ဆန်းသွားတဲ့အခိုက်မှာตุ้มาပါကိုအတင်းချက်နားလိုက်တယ်ဒီနောက်နှက်ခမ်းလေးစီမုတ်သိမ့်စွာနေသူနေချမ်းနေပြီမလားရေဆူရယောလေတဟူဟူတိုက်တာတွေအတွက်ကြောင့်မှမချမ်းမဲနဲ့ခံနိုင်မှာမလားနော်အဲ့ဒါကြောင့်ဖတ်ထားမယ်လို့ပြောတာကိုရင်ခွင်ထဲမှာကပ်ပြီးတော့ပုံးနေလိုက်အိုးခုမှလှိုင်းလုံးကြီးတွေလာနေပြီညံ့ညံ့ညံ့ဘန်ဂလိုဘက်ကိုပြန်ပြေးကြမယ်သူ့အနေနဲ့သူလက်ချင်းတွဲကလှိုင်းနေနဲ့ဝင်းအောင်ပြေးကြတယ်ဝူဝောဆိုတဲ့အတန်ကြီးကနောက်ကနေကပ်ပါလာတာတရိုနီယောအတကောင်ဆုတ်ပြေးတယ်လိုင်းတန်ကကပ်ပါလာနေစေလိုင်းကောင်းဖြူကြီးတလုံးကသူတို့နောက်ကနေအုပ်ပြီးတော့လွှမ်းလိုက်တယ်။သူမရဲ့အလံတကြားအသေးတထိတ်တဲ့အတန်လေးကိုကြားရပြီးရင်တော့ရုတ်တရက်တွေးထားတဲ့လက်ချင်းအမတ်မထင်ပြုတ်ကျသွားတယ်။သူ့နေဆိုပြီးတော့သူ့ဘလုံးပထွေးနဲ့စိုးရိမ်တကြီးအော်ခေါ်မိတယ်။လိုင်းပြန်စင်းသွားတဲ့ကတဲတောင်ပြန်ဆူဆူမှသူနဲ့သူ့နေရတနေရစီလုံခကျုံထပြီးသူမစီကိုပြေးသွားလိုက်တယ်။သူမကလက်ကလေးကိုဆက်ပြီးတော့ကြိုးဆိုတဲ့အတွက်တူနဲ့တူကြက်ကြက်ပါဖတ်ထားလိုက်တယ်။မကြောက်နဲ့တော့သူနေလိုင်းတွေဘလောက်ကြမ်းကြမ်းကိုရှိရသိလား။နောက်တစ်ချိန်မှာတော့လိုင်းစီယာနေလွတ်အောင်နောက်လက်မကြည့်တဲ့အတူတူပြေးလာတယ်။ကြမ်းတမ်းနဲ့ပုတ်ခတ်တန်နဲ့တူလိုင်းဖြူဖြူဖူဖူရနောက်မှကျင်းရခဲ့ပြီ။သူတို့နှစ်ဦးသားပျော်ရွှင်စွာရေးနေအော်ဟင်းမိကြတယ်။ဟဲ့ကောင်လုံးခထထလေတိုက်ထဲမှာအိပ်ပျော်သွားတာထင်တယ်။ဗဇက်ကလည်းပွားစီပွားစီနဲ့။ဗျာ။ဟာဒေဒီဘင်္ဂလိုအပြင်ဘက်ကဒရင်ဘက်မှာသူလက်ကနေအိပ်ပျော်သွားတာပါလားအိမ်မက်တောက်မှတ်နေသေးတယ်အေးမိမယ်နော်မစ္စတာထူထူဝင်လာအောင်ကျွန်တော်အိမ်မက်ကောင်းနေတာဗျဘာတွေကောင်းနေရလဲဘသူပါလဲရွှေသူ့နေလေရောပိုင်းရလားဟာတရရလေအိမ်မက်မက်နေုံနဲ့မပြီးဘူးကွာအခုနသူတို့သားမီကိုဝရဏာမှာတွေ့လိုက်တယ်ကန်းချီမှာလမ်းလျှောက်ရအောင်လို့တွားခေါ်ပါလားရွှေသူ့နေကိုပဲလားတည်းဒီအနေခံတော့မပအောင်လားဒီကောင်နောက်တိနောက်တောက်နေဒေဒီလမ်းလျှောက်ချင်တာဒေဒီခေါ်ပေါ့ဗျမိခေါ်ရင်လည်းရတာပဲလေရှာမရှိနဲ့တွားခေါ်ဒေဒီကလည်းသူ့ရဲ့စကားပြောပေါ့အန်တီကိုတန်းတနေတယ်ထင်ပါတယ်ဒေဒီမျက်နာကတော့အနေငယ်ရှက်ကိုရှက်ကန်နေသူ့နေအော်ကိုလုံခလာလေရွှေသူ့နေကမင်းလျာအောင်မှာဖက်ရှင်မဂဇင်းတအုပ်ကိုလှမ်းလို့ဖတ်ရှုနေရင်ကနေသူ့ကိုခေါင်းမကြည့်အောင်ခေါ်လိုက်တယ်ဘာရီဖက်နေရလေဒီလိုပါပဲပြင်းတာနေသူ့နေရဲ့ကန်းချိန်လာပြီးတော့မှစာဖက်နေရတယ်လို့ဗျ
လမ်းတော့ရှောက်ချင်တာပဲကိုလုံကအိတ်နေပြီလားဆိုပြီးတော့မခေါ်တာမေးသေးပါဘူးဗျာအန်နီရောခုနပဲကန်းဆက်မှာဆင်းထိုင်ပဲဆိုပြီးတော့ထွက်သွားတာပဲပင်လယ်စာရီကြီးစားပြီးတော့သွေးတိုးနေပြီလားတော့မသိပါဘူးခေါင်းထဲမှာညှိစီစီနဲ့ပင်လယ်လေးရှိုးမယ်ဆိုပြီးတော့ဆင်းသွားတာဒါဆိုကျွန်တော်တို့ခဏလောက်လမ်းရှောက်မကောင်းဘူးလားကောင်းသားပဲလေသူ့နေအနည်းရဲ့အင်ကြီးယူုံလေလေယာအရန်ကိုတိုက်နေတာဗျာသူမကအခန်းထဲဝင်ပြီးစွဲတာအင်ကြီးအဖြူရောင်လေးကိုယူလာတယ်ဂျင်းမောင်မီနဲ့ပြမောင်မောင်နဲ့တီရှပ်ပန်းရောင်လေးဝတ်ထားတာကိုကြည့်ရင်နဲ့အခုနအိမ်မက်ထင်ကခေါင်းဝင်ဖြူနဲ့ရေဆိုးရွှဲနေတဲ့တံတားလေးကိုပြန်ပြီးတော့မြင်အောင်မိတယ်စတိုင်မိုင်းမိုင်းနဲ့နေရံမှာခအေးအေးမိပြီးသူမထံဆူဆူငေငေကြည့်နေတဲ့ပုံကြောင့်သူ့နေမျက်နှာလေးနှွေးသွားတယ်ဘာလို့ကြည့်ရလဲသူ့နေရလှလို့ပါမသိပါဘူးကျမလမ်းလျှောက်ပုံတစ်မျိုးများဖြစ်နေသလားလို့မဖြစ်ပါဘူးရဲရဲသာလျှောက်သူဟာတွဲနေကြတိုင်းသူမလက်ကလေးကိုစုပ်ကပ်ပြီးတော့တွဲခေါ်လိုက်တယ်။လုံခကျော်ဟာဒယ်ရီကိုစားချင်တဲ့အတွက်ဘာမပြောညာမပြောနဲ့သူ့အနေနဲ့တောင်းမြင်အေးအေးပေါ်လမ်းလျှောက်ထွက်ခဲ့တာ။လေပြင်းညင်းလေးကတသုံးသုံးတိုက်ခတ်လျက်ရှိတယ်။လောကကြီးကဒါလိုကြတော့လေအလုံးကိုစိတ်ချမ်းသာကြည်နိုးပြီးချုံမြေတရားနေပါရောလား။လုံခကျော်ဟာတဲပြင်းမောင်ခက်ဖြည်းဖြည်းလေးရှောင်ရင်းနဲ့သူမဘက်ကိုခဏခဏပြုံးပြီးတော့ကြည့်မိတယ်။သူမကလည်းလက်ကနေလက်ကနေမော့ကြည့်ညလုံးချင်းညစ်တွယ်နေကြတယ်။သူ့နေရဲ့ဆန်ရွယ်ပျော့ပျော့လေးတွေလေမာလွင်မြောင်းနေတဲ့ပုံကသူ့ကိုမချင်မရဖြစ်စေတယ်။သူမလက်ချောင်းလေးတွေလည်းအေးဆန်လာတယ်။လောက်ခါကသူ့ဆုပ်ထားတဲ့လက်ကင်မော်လေးကိုနှွေးသွားအောင်စုပ်နေပေးမိတယ်။သူကသူ့နေလက်ကလေးကိုတယိုတယစုပ်နေပုတ်တန်နေတော့ရင်ထဲမှာတမျိုးကြီးလွလွန့်လှောက်ရှားလာတယ်။တဖြည်းဖြည်းနဲ့ဘန်ဂလိုနဲ့ရလဲဝေးလာပြီ။ကိုလုံကသူ့နေရာတိတ်ဝင်းမလျှောက်နိုင်သေးဘူး။ဟုတ်တာပဲ။ဒါဆိုဟိုကခေါင်းတန်းလေးမှာတွားထိုင်ကြရအောင်နော်။အတူတူလာထိုင်ရင်းနဲ့ကောင်းငင်ကြီးကိုလည်းမော့ကြည့်မိတယ်။ပြာမောင်နဲ့ကောင်းငင်နဲ့တိတ်ဆိတ်တဲ့ညင်ရဟာလှိုင်းတန်တွေကြားထဲမှာစွန့်ပြန့်တဲ့တာယာမမောဝေးရကောင်းလာတယ်။ကိုလုံခဘေးမှာထိုင်နေရတာလုံကြုံတွေထွေးမှုအရသာတစ်မျိုးကိုသူ့နေခံစားမိတယ်။ကိုဩစာလိုပဲသူ့ကိုဘာမဆိုအာကိုးချန်စိဖြစ်နေမိတာကိုလည်းကိုဝတာကိုတတိပြုံးမိတယ်။ကျွန်တော်ခုနအိမ်မက်တစ်ခုမက်တယ်ဗျ။ဟုတ်လား။သူ့နေနဲ့ကန်းဆက်မှာလမ်းလျှောက်နေတာတဲ့။မမေးတော့ရောပါလား။မပေါင်းနှစ်ယောက်ထဲပဲဘာတွေပြောနေကြရလဲလုံခကျော်ကလဲချောင်းတစ်ချက်ရှင်လိုက်တယ်အိမ်မက်ထဲရလို့ပုံမှန်လင်းလေးပြောချင်ရင်ကောင်းပါပဲအခုတော့သူ့ရဲ့နှုတ်ကမရေဘူးမမှတ်မိတော့ဘူးလားမှတ်မိပါတယ်တသက်လုံးတော့မိနိုင်မှာမဟုတ်ဘူးဘာပြောနေလို့လဲရီစားစကားဘာရေသူ့နေကိုချစ်တယ်လို့ပြောနေတာသူမရုပ်ချေတိတ်ဆိတ်ငြိမ်ကြသွားလေတယ်အရင်တော့ကလေရင်နဲ့မဆက်အောင်ယူယူမမူတဲတဲမဲမဲနဲ့အရောက်ချက်ခဲ့တာအခုလဲချက်တယ်နောက်လဲအမြဲကိုချက်သွားမယ်အဲ့ဒါအိမ်မက်ထဲမှာပဲလေအပြင်မှာမှမဟုတ်တာကိစ္စမရှိပါဘူးအပြင်မှာပြောနေတာဗျဟုတ်တော့ဘာလို့လဲမယုံဘူးလားသူ့နေတရားဘာပြန်ပြောရမှမသိအောင်ဖြစ်သွားတယ်သူ့ရဲ့အမှုရာတွေကြည့်ပြီးတော့အစကတည်းကလဲရှင်းမိနေပြီသားပဲလေဒါပေမဲ့အခုလို့ဖွင့်ပြောတော့ရင်တုံသွားမိသေးတာပဲရွှေသူ့နေရသူ့ဘက်ကိုမကြည့်ပဲအဝေးရောက်လိုင်းတွေကိုသာငင်းနေတာသူ့နေအကြောင်းတွေရှင်းသိနေတာပဲဒီဇလန်ကိုဆက်ချက်သေးတယ်ဟုတ်လားအချက်ဆိုတာအိုသွားတာဟောင်းသွားတယ်လို့မှရှိတာဗျသူ့နေငင်းနေတော့သူကပခုံးလေးကိုမရေတရေဖောပဖရင်နေဘာရီအားငယ်နေရလဲကျွန်တော်သူ့နေနဲ့ခွဲပြီးတော့မနေနိုင်တော့ဘူးဒီလိုပဲနီးနီးကက်ကက်အမြင်နေနေကျွန်တော်ကျွန်တော်လက်ထပ်ခွင့်ပေးပါဗျာနော်သူခွန်တောင်းနေပုံလေးကြောင့်သူ့နေရင်ထဲမှာတုံတုံကြီးလှောက်ရှားလာမိပြီဘလို့ကဘလို့ကောင်းကြီးပြပြသွားလဲမသိတော့ဘူးကျွန်တော်ချစ်တယ်နော်ဟုတ်လားထပ်ပြီးတော့ကောင်းကြီးပြတာမို့လုံခကျော်ကဝမ်းသာအားရသူ့မကိုတအားထိုးဖန်လိုက်တယ်ပြီးတော့သူ့နေလေတန်းလေးကိုနှက်ခါဖွားဖွားနှွေးနှွေးနဲ့ထိကက်နန်းရှိုင်းလိုက်တယ်ပြောင်းလိုက်တာသူ့နေရဲ့ဒါကျွန်တော်လိုချင်အမမောဆုံးဘဝနဲ့အချစ်ဖေးပြသိရလားရွှေသူ့နေဟာလုံကြုံလေးထွေးတဲ့ရင်ခွင်တစ်ခုမှမိကက်ထားရင်းနဲ့စိတ်ထင်းရနေကိုဩစာထံကိုခွင့်ပြုပါလို့တောင်းပန်မိရဲ့သူမကိုယ်တိုင်လေကိုလုံခကိုတစားတစားတို့လို့နှောင်ဖွဲ့နေပြီမဟုတ်ပါလားကိုလုံခရဲ့ဖေပေါင်းမဖေချင်ပါဘူးဗျာရှင်အဲ့လိုမလုံးနဲ့လေဟိုမှာလူတွေဒီဘက်ကိုရှောက်လာနေပြီလုံခကျော်ကလေတိုင်နုနုလေးပေါ်မှာသူ့နှက်ခံခွာလိုက်တယ်ဘာမှလဲသူကြည့်တော့ကန်းကြီးအတိုင်းဒီဘက်ကိုရှောက်လာနေတဲ့စုံတွေတွေအမျိုးသမီးကလေမာဘဝပတ်ထားတဲ့ထမင်းစကတ်ပုံစံလုံကြီးခက်ရှိရှိရဲ့အနားစာလေးမှာတဖက်ဖက်နဲ့လွတ်နေတာကောက်ချမ်းကိုကြည့်ရတာလေခလာလာနဲ့နွဲ့နွဲ့နောင်နောင်ပါပဲဘေးကလူကြီးကတော့ဟာဝေယံရှမ်းနဲ့သရီကာတာဘောင်းမီတကားကားနဲ့အမျိုးသမီးက
အမျိုးသားလမောင်ကိုမိတွေ့ပြီးခက်ဖြည်းဖြည်းလမ်းလျှောက်လာတာ။ဟင်?မမေထင်နေ။ဟာ?ဒယ်ရီပဲ။သူတို့အဲ့လိုပြိုင်တူလူလူတအံ့တော့အလန်တကြားရေရွတ်ကြတယ်။သူနေကြည်စမ်းမအောင်။အန်တီကဒယ်ရီလမောင်ကိုတွဲမိထားပါလား။အိုး?မမေကောင်းမွန်နေလို့ဖြစ်မှာပေါ့။သူ့နေရာကမန်ကရန်ဖဖတီတီဖုံးဖိကာကွယ်လိုက်ပါတယ်။အေးလေ?အဲ့ဒါဆိုလေရှေ့ရှာပုံမှုရခတ်မှာပေါ့။စေပေမင်းယူလေတော့အဖို့ပြရမှာပေါ့ကွာ။မဟုတ်ဘူးလား။ကဲပါရှောက်ပြောမနေနဲ့တို့တို့ဒီဘက်ရောက်လာလို့သူ့နေတော့မြင်သွားရှက်နေအောင်မေโอเคဒါဆိုလဲအသားလေးမသိကြအောင်ဆောင်းလိုက်မေမိဘနှစ်ပါးကိုထိတ်ထိတ်ရင်မဆိုင်မိစေဖို့အတွက်တို့ကြိုတင်ပြေးရှာပုံမှဖြစ်မှာပေါ့နှစ်ဦးသားပြုံးစိစိလေးတွေနဲ့ပဲဘန်ဂလိုဘက်ကိုအသားခြေဖားလို့ပြန်ပြေးလာမိကြပါတယ်ရှင်ထဲမှာရဲချဲမျိုးတူးနေကတော်တော်ဝေးကိုရောက်တော့မှမအောင်နိုင်မယ်နဲ့ကြိတ်ပြီးတော့ရဲလိုက်မိကြပါတော့တယ်